เตเรมะไทยแม่น่ะเนาะอะยุ่มแม่นี่ล่ะไม่ติดเท่ามันไม่ล่ะลูกเกว่าอารมณ์มิงลาပါရှင်มิงลาป้องเนี่ยที่ส่งจ้าบาสิရှင်ทีนี้ก็รอชวยวงอ่ะนี่ชูสุบาเลยเนาะชวยวงอ่ะ ชื่อเสียอะไรดีมามาแท้ดาลีชื่อเนี่ยชื่อเสียอะไรที่ชื่อเสียอะไรปุ๊สิอะไรดีมาดาลีสุดแล้วชื่อเสียอะไรดีเนาะชื่อยี่วงอ่ะเลลี่ละกาปีเดเนี่ยสุดแล้วเยตนาลีดิอ้าลงโหสีเหลืองตะตะตาลีเนี่ยละละลีดิตุยมาชื่อเสียยังก็มาแท้ดาลีดิชื่อลูกไก่จีเนี่ยที่ว่าชื่อเสียอะไรดิเนาะเชฟีทาเลยเฮาแกมาชื่อจีซุตะมาเนาะเชฟีทาเลยเฮาแกชื่อเพียวหันนี่มอ thank you อ่ะရှင်แน่ๆมามาเลยบ่ายเลลูกแน่ๆมามาสวัสดีกูอยู่ไล่จุลิบ่ายเยมาเลยไม่ติดแน่ๆมามาเลยบ่ายเลลูกแน่ๆมามาสวัสดีอ๋อตาวน่ะย่อๆๆไปได้ไปได้แน่ๆมามาสวัสดีบ่าเปล่าอ่ะเลลูกตาวน่ะไปแม่กูမျိုးไล่ออกใส่เลสอเกจีไปแม่อยู่มาล่ะไปแม่เนาะใส่เลสจีไปแม่อยู่แม่อยู่มาล่ะไปแม่อะยังล่ะเลสติชื่อเลยอยากจะเลสติแล้วชื่อเลยเบงกะลีเลสติแล้วชื่อเลยฉิไล่ตาฉิมาแม่เมียนมาสิเด้อมลีผู้หันนี่มอ orange ลีเมียนนาบ่ရှင်orange ลีเมียนมาเลยရှင်เนาะฉิไล่ตาเด้โอเคบ่าရှင် ติ้งติ้งซันล่ะก็မျိုးไล่อย่างล่าลูกจีนั่นนี่แหละเฮาเตะก็မျိုးไล่อ่ะเป็นมั้นขันมีแทรกก็ซูนี่ไดนี่ไดสัวลีทีนี้ชื่อทีนี้ชื่อสลอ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 สัวไส้ใต้จักเนี่ยน่ะหลบไปเนาะก็မျိုးไล่อ่ะแทรกก็มาหมดกว่าอูดูก็ไม่ซูไส้ใต้จักฉุบไปเนาะดังกังมาสิเด้ ยินดูเลยค่ะลิยินดูเลยเปียวอ่ะล่ะดียินดูเลยเปียวอ่ะล่ะเปยินดูเลยดาลีอ่ะ200จ่อเปียวท้าเลยเนาะ200จ่อเลี้ยวมาช่อเปียวมาตัวจับยังก้าวเนี่ยจับอีกยังละเนาะดาลีอ่ะ200เนี่ย200ตะสักของก็ช่อเปียวมาเนาะดาลีอ่ะจ่อเลย160มาถ้าใส่พ้นอจีอผุอตันดีเอฟนี่น่ะหลุดท้าลูกถ้าจังไม่รู้ดีซีผิดตาเนาะพอรู้မျိုးพั่วๆเล้เนี่ยต่อยงเล้หลุดท้าได้ใส่นี่ไม่เข้าป่าวရှင် อ๋อใส่ยินดูเลยเข้าตาโบดาลีต้องพวกอะไรตะช้าใส่ใส่นี่ไปซวยตีดิอะไรเนี่ยปะไปไล่มั้ยเนาะปะไปเมซาจีชัดดีชื่อเอ้ยตึ้งๆซันโอเคป่ะရှင်เนาะဒီมาดีเยอุษาเลียเลยดีเอสเนี่ยหลุดทาโลดิยังละอะกูยินดูဟုတ်တယ်ဖြုတ်လို့ဖြုတ်လိုက်တော့လည်းပြည့်ပြည့်လေးมาละเลยยาได้บ่มาဖြစ်ยา ยาโอเคပါရှင်แชร์ไปจ้าเจซูมายติมาเลยนอกแท้ๆไปเอามาแชร์ไปบ่อ๋อแชร์ไปเนาะอะคือแม่พอไปแม่แชร์ไปบ่าวရှင်ติชูปูเล่หลุจินไล่จ้าติ๊งๆๆครับครับ
ဒီမှာအများကြီးရှိရဲ့ကြိုက်တဲ့ရှင်တို့ပြောဒါလေးကြိုက်ရင်လည်းဒါလေးရောင်းပေးမယ်ဒါလေးက196နဲ့6သိန်းပါနော်196သိန်းကိုအမထနာလေးစီးနေတော့196သိန်းကိုဒီရဲ့ဥစ္စာကကြိုက်တယ်ဆိုပြောတော့အနီးကပ်ကြည့်လို့ရှိရင်လေကြည့်ပြီးတော့ပြန်လွတ်မချခြင်းတော့အဲ့လိုမျိုးဖြစ်လာအောင်လှတာနော်ကြည့်ပြီးတော့လို့ရှိရင်ဒီမှာဒါလေးတွေကြိုက်ရင်လည်းပြောပေးပါဒီဘက်ကနေအတိတ်ကနေစာလိုက်နော်ဒီသေးလေးကနေစာလိုက်ချစ်စရာလေးတွေဒီမှာဒီဟာလေးဆိုလဲစိန်ကနစ်နေရပဲသူကအကြီးကြီးပဲစိန်အပွင့်ကြီးတွေဒီမှာလေအပွင့်အကြီးတွေလောက်ထားတာဒီတစ်ကနေစလိုက်နော်တစ်ကနေဒီမှာ1 2 3 4 5 6ခွန်ဖေးကြိုက်လဲကြည့်ကြည့်လိုက်နော်စာကြည့်လားဟုတ်စာကြည့်ကြည့်ပေးပါနော်ကြည့်ပေးပါရှင်စိန်လက်စွပ်လေးတွေပြပေးမယ်နော်စိန်လက်စွပ်လေးချစ်စရာလေးပြပေးမယ်ဒီမှာตวยล้างป่าล่ะลิเด้ဟုတ်แก่116ဟုတ်ดาลีอ่ะ126ตึงมาดาลีอ่ะเนาะ126ตึงมาဟုတ်ซาจีกายโทตะชาลูกริยอลิทีนี้ลิโหวิทเอาဆိုလို့ရှင်လဲงามู3มัดติไก่အဲ့ဒါမျိုးလေးလည်းအများရှိရယ်เนาะ GIA လည်းရှိပါတယ် GIA အသန့်လည်းရှိရယ်เนาะဒီမှာဒီဟာလေးပြောရလားဒါလေးက126သိန်းပါရှင်ဒီဘန်လေးပေးပါလားဟုတ်ဒါလေးကြိုက်လားရွှေကလစ်ရှိလားတဲ့ရွှေကလတ်ရှိလားလားရွှေကလစ်လားရွှေကလစ်ဟုတ်ဟုတ်ရှိရနော်ဒါလေးကြိုက်တယ်ဆိုပြောပေးနော်ဒီမှာဒါလေးဆိုတဲ့အပွင့်အသေးလေးတွေရှိမယ်ဒီမှာဒါလေးဆိုလို့ရှင်တယ်ဒီမှာဒါလေးတွေလည်းသုံးမှတ်တစ်ကြိုက်တွေရှိတယ်ဒီမှာဒီလိုမျိုးလေးတွေရှိရဲ့ဒီတလုံးနဲ့လေးဒါလေးတွေကဝက်တောက်လေးတွေပါဒါလေးတွေကြိုက်ရင်လည်းပြောပေးနော်တရားဝန်းကျင်လည်းရှိရဲ့တရားအောက်လည်းရှိရဲ့50ကျော်လည်းရှိရဲ့နော်တရားကျော်လည်းရှိရဲ့150 130 180အဲ့လိုမျိုးအစားစားပေါ့နော်အစုံရှိရဲ့ကြိုက်တယ်ဆိုပြောပေးနော်ဒီမှာအဆုံရှိပါတယ်ရှင်ချစ်လိုက်တာဤချောကဤချောလည်းချစ်ပါတယ်ရှင်ဟုတ်ကဲ့ပါလိုက်ရဲ့ share လေးတွေလုပ်ပေးပါနော်ဒီနေ့ကမန္တလေးကရွှေရည်ဝန်းမှာပါရှင်ရွှေရည်ဝန်းကတော့လက်လီလက်ကဖြန့်ပေးတဲ့အတွက်အားလုံးသိပြီးသားဖြစ်ပါလိမ့်မယ်နော်ဟုတ်ကဲကျိုးလေးတွေဒီမှာပါရှင်ဒီမှာကျိုးလေးတွေရှိရနော်ကျိုးလေးတွေရှိပါတယ်စိန်ကျိုးလေးတွေဒီအောက်ဆုံးကကျိုးလေးလာဒါလေးတွေလည်းရှိရနော်ဒီမှာ1 2 3 4ကြိုက်တာပြောပေးနော်ရှယ်ထားပေးကြလားအဲ့အင်ဂျီလေးနဲ့လာတယ်တဲ့ဟုတ်ကဲ့ပါရှင့်ဒီမှာစိန်ကျိုးမထပ်တော့ပဲရတော့ဟုတ်ပရက်လေးကပဲပရက်လေးလို့ကျင်တာလေဒီအခုဝတ်ထားတဲ့ပရက်လေးလားအခုဒါလေးကပလဲရဲ့စိန်ရဲ့ပရက်များရဲ့အရန်လာတာရောက်ရောက်ချင်းဒါလေးဆွဲမယ်ဆိုပြီးတော့ဆွဲလိုက်တာလာလုံးတော့ဒါလေးက200နဲ့290ပါနော်ဒါလေးက290ပါဒီနကက်လေးကတက်တက်ပါ50ကျော်ပါနော်အရန်လာတာရွှေရလဲလေအရန်အထူကြီးနဲ့လောက်ထားတာနော်ရွှေလဲများတယ်ရွှေချိန်များတယ်ตัวสิ่งจริงอ๋อปะเลยอ๋อยังละบาเนาะอเปญมายังโหละဟုတ်ဆွဲတီးနှလုံးသားပဲတဲ့အဲ58သိန်းเนาะဒီမှာပလဲလက်ကောက်လည်းရှိပါတယ်ပလဲလက်စွပ်လေးလည်းยังလာဒီမှာဒါယောက်ျားလေးနီလာလက်စွပ်လေးยังလာတယ်စိန်လက်စွပ်လေးဒါလေးဆိုလည်းတအားလာဒါလေးကတော့မမထက်ကြိုက်လို့ဝတ်ထားဒါလေးဆိုဈေးလေးဘယ်လောက်ရှိရလဲမသိဘူးဒီမှာပါဒါလေးက164သိန်းလား194သိန်းလား164သိန်းလှလိုက်တာဒါလေးကဒီဟာလေးအရန်လှရသေးလားဒါလေးကြိုက်လိုက်တာ164သိန်းနဲ့ဒါလေးပဲစဉ်းစားလိုက်ကောင်းမဲ့တယ်ဒါလေးတအားလှရချစ်ချစ်ရှမ်းကိုလှရနော်ဒါလေးဒါ164သိန်းအလဲကတိတ်ကြိုက်လား
နံပါတ်4ကအောက်ဆုံးကဘယ်လောက်လေးတဲ့အဲ့ကျိုးလေးနံပါတ်4 63ဟုတ်နံပါတ်4 63သိန်းမှာတဲ့ဟုတ်လားသမီးပြ20ကျော်ဒါ30ဟုတ်ဟုတ်60ကျော်လေးဖြုတ်ကြည့်ရအောင်60ကျော်ဖြုတ်ပြတယ်ဟုတ်ကဲ့ရှင်ဟုတ်ပြပေးမယ်နော်ဒီမှာ60ကျော်လေးကပြပေးမယ်နော်ချစ်စရာလေးဒီမှာ60ကျော်ကျူလေးပပရေဒီမှာပါရှင်ဒီမှာပါရှင်ပပရေဒါလေးလှရနော်ဒါလေးက60ကျော်ဆို60နဲ့ဗနဲ့သိန်းနဲ့သမီးကြည့်လိုက်ဒါလေးက63သိန်းပါရှင်ဟုတ်63သိန်းမှာဒါလေး63သိန်းမှာနော်ဟုတ်ဒါလေးက63သိန်းမှာဟုတ်ဟမ်ခုနက95ပါရှင်သူကဒီလိုလေးဒီမှာဒါလေးက95ပါနော်ဒါစိန်ကျုံးလေးသူကစိန်ဆွဲတိလိနဲ့ဆွဲရတာမှာပါရှင်ဒါလေးက95ပါနော်ဒါလေးက95ပါရှင်ကြိုက်ပြီလားအဲ့လေးမကြိုက်ဘူးအော်နေကြောက်ဒီမှာစိန်ဆွဲသီးလေးတွေအသေးလေးတွေเนาะဒါလေးတွေက14 5သိန်းဝန်းကျင်လေးပေါ့10သိန်းအောက်လဲဒီဘက်မှာရှိရဲဒီဘက်က10သိန်းအထက်တီလဲရှိရဲเนาะ13သိန်း15သိန်း10သိန်း9သိန်းအဲ့လိုမျိုးလေးအစားစားပေါ့ချစ်စရာလေးတွေเนาะဘယ်ဟာကြိုက်လဲ screenshot ရိုက်ပြီးချက်ပေါက်တယ်လို့လဲသွားမေးလို့ရရယ်เนาะ screenshot ရိုက်ပြီးတော့ချက်ပေါက်တယ်လို့သွားမေးလို့ရပါတယ်ရှင်ဟုတ်ပြပေးမယ်နော်လက်စွပ်ပြလေးဟုတ်လက်စွပ်အပြလေးဒီမှာပါဒီရဲ့ဥစ္စာလေးပြပေးမယ်နော်ဒါလေးကဈေးလေးကကြည့်ပေးမယ်83သိန်းနဲ့4000မှာဒါလေးက83သိန်းနဲ့4000မှာ तू ကစိတ်အပြစ်ပါဟုတ်ပဲဒီပဲလေးနော်ဒါလေးက83သိန်းနဲ့4000မှာရှင်ဒီနီလာလက်စွပ်လေးရလဲဒါဟာလေယောက်ျားလေးလဲဝတ်လို့ရမိန်းကလေးလဲဝတ်လို့ရချစ်စရာအရန်ကောင်းတယ်နော်ဒီဥစ္စာလေးကဒါလေးက54သိန်းနဲ့9000မှာဒါလေးက54သိန်းနဲ့9000တပည့်ဒီရဲ့ဥစ္စာကျိုးပါလားအကောကျိုးလားလုံးကျော်လားလုံးကျော်ရှင်ဟုတ်လားဟုတ်ဒါလေးကကျိုးမပါပါဘူးနော်လုံးကျော်လေးပါ50နဲ့မှာ54သိန်းနဲ့9000မှာရှင်ဒါလေး54သိန်းနဲ့9000ပါနော်အဲ့ဒါဆိုလို့ရှင်ရင်ထက်သူတို့ကိုဈေးလေးမှန်ခိုင်းပြီးတော့မှဈေးလေးမှန်ခိုင်းပြီးတော့မှမဲလေးအရင်ဖောက်ပေးလိုက်မယ်နော်ကဲဒါလေးကိုဈေးလေးမှန်ပေးလိုက်ပါနော်ရွေးပေးလိုက်မယ်ဟုတ်ဒါလေးကိုဈေးလေးမှန်ပေးလိုက်ပါနော်နှစ်ယောက်ရွေးလိုက်မယ်နော်နှစ်ယောက်ရွေးလိုက်မယ်ดูเท่าแก่แล้วเนี่ยดาลีดาลีซีลิขั้นมันไล่เนาะ2รอบยวยบามั้ยตะตอง2รอบยวยบามั้ยเนาะตะตอง2รอบยวยมั้ยยังล่ะดาลีมามาแต่ละไจ้ลูกดาลีโอ้ดาลีขั้นมันไล่ซีลิตะอ้าตันน่ะเนาะดาลีอ่ะวิตอกลีบาดาตะผักกูตะกะละชื่ออ่ะล่ะ25ใบชื่อตะผักตะกะละล่ะ3มั้ยသုံးမှတ်ရှင့်သုံးမှတ်ကြည့်အောင်ဒိတ်သုံးမှတ်ကတကလက်လောက်ထင်ရတယ်နော်ဒီဥစ္စာလေးတော်တော်လာတဲ့စိတ်နှက်ကလေးပဲတစ်လုံးနဲ့နှက်ကလေးတစ်ဖက်ကိုသုံးမှတ်ပဲရှိတယ်ဒါပေမဲ့တကလက်လောက်ထင်ရတယ်အရန်လာတယ်နော်ဒါလေးစီဥလီဖောက်လိုက်တော့ဒါလေးစီဖောက်လိုက်ခဲဝတ်ထားရ58သိန်းပါနော်ပလဲနှက်ကလေးရွှေလေးကအထူးကြီးပဲစိန်ရောဒါလေးက58သိန်းပါရှင်မဟုတ်ဘူးဆက်ဆံမသိနေဘလောက်ရှော့လို့ဟုတ်ပါဘူးတရားအောင်မဟုတ်ဘူး52သိန်းမဟုတ်72သိန်းလည်းမဟုတ်အဲ2ရောက်2ရောက်2ရောက်နော်2ရောက်ပါရှင်ဒါလေးက69တရားမရှိဟုတ်ဒါလေးစေးစစ်နေရလားဟုတ်ဒါလေးက68သိန်းနဲ့ပေးမယ်တဲ့ခုနကတော့82သိန်းလားမသိပြောထားဟုတ်ဒီသားဝင်85သိန်း85ပြောတော့69ပေးမယ်နော်ဟုတ်ရှော့ပေးထားတယ်တဲ့ဒီသားဝင်လေးကြီးဒါလေးကမမထက်ဟုတ်တယ်ဈေးဥဖောက်ပြီးတော့မမထက်တာလေးကို
ชอบใครไปอ่ะชอบไปท่าเลยเด้60เนี่ย9เนี่ยไปไล่ตาเนาะ90จอ69เนี่ยไปมั้ยแชร์พอมายามั้ยเนาะไอ้34ตึง48ตึงหมดตึง100เนี่ยออกมาไม่ถูกปูเนาะดีอ่ะนี่อ่ะตึง100เนี่ยอัตถะมาบาดาลีดาลีไฉ่เตซุอยู่ท่ายันตันน่ะเนาะดาลีอ่ะตะพัดกู3หมัดเป็ดชื่อแต่แม้เออถ้าแม้ตะยะติไกลောက်မျက်နှာပြင်ဖြစ်နေရနော်ဒါตะยะติไกลောက်ကိုလှနေရသိလားသုံးမှတ်နဲ့ကိုမတူဘူးအရန်လှတာပဲအရန်လှပါလေရှင်တင်းနေငါဟုတ်သေးပါဘူးရှင်ရှယ်နေမပေါ်ကြဘူးတဲ့ဘာဖြစ်လို့မရှယ်ကြရလဲရှယ်ပြီးကြပါအုပ်ရှင်เจ็บใจมาอุ๋ยရှင်ရှယ်นี่ปอยามาลิบาลูแชร์ไม่ปออ่ะแหละแชร์ไลค์ป่ะရှင่แชร์ใจมาอุ๋ยเนาะဒီမှာခုနကနီလာလက်စွပ်လေးတွေမီးလို့လေ1 2 3 4 5 6เนาะ1 2 3 4 5 6ဟုတ်ဒီမှာဒီကနေစလိုက်1ကြိုက်လား2ကြိုက်လား3ကြိုက်လား4ကြိုက်လား5ကြိုက်လား6ကြိုက်လားကြိုက်တာပြောပြီเนาะဒီမှာနီလာလက်စွပ်လေးတွေမီးထားတဲ့သူအင်း59တဲ့မှန်တက်လာတဲ့ဘာပီလေးကတက်ပါတယ်ရှင်160တဲ့လာတယ်เนาะဒီအကောင်တော့ကြောက်ရည်အကောင်လုံးလာပါတယ်ရှင်ကြောက်ရည်ဒီအကောင်လုံးလာတယ်เนาะဒီဟာလေးတွေဘယ်ဟာကြိုက်လဲကြိုက်တာပြောလို့ရတာเนาะ129သိန်းနဲ့မှာဦးကတယောက်ပဲလို့တော့နော်တယောက်ကမှန်သွားပြီနှစ်ယောက်ရွေးမှာမို့လို့နည်းနည်းလေးကြာသွားတာနော်ဒီမှာဒါလေးဆိုဘလောက်လှလဲချစ်စရာလေးနော်နီလာလေးလှလှလေးနံပါတ်2လေးပါဒါလေးကပွတ်ပြပေးရ132တဲ့မမဟုတ်ပါဘူးရှင်နီးဆက်တယ်နီးဆက်တယ်เนาะခုနကတော့နီလာလေးကြည့်ကျင်တယ်လို့ပြောတဲ့ညီမလေးတယောက်ဒီမှာပါเนาะတစ်ကနေ6ထိပြထားတယ်ဗျာလေးကြိုက်လေ135တဲ့ဟုတ်သေးပါဘူးရှင်မှန်သွားပြီနောက်တယောက်ဟုတ်လားမသိဟုတ်တယ်တဲ့ခုနကတရားကလည်းပြောထားဆိုတော့လေဟုတ်တယ်ဟမ်ပါလည်းမသိတရားနာမည်ဖတ်လိုက်မမမဖတ်တတ်လို့ပေါ့ပြေစီမေမေမှန်လားနော်ဟုတ်ပြေစီမေမေပြေစီမေမေတဲ့ပြေစီမေမေရတရားနောက်တရားကไข่ลีเนี่ยนอกเดียวกับไข่ลีเนี่ยปีสีเมเมียมั่นทวบีเนาะดีนักแก่ลีอ่ะ330บาทถ้าลีอ่ะวิตอกลีบาเนาะยังล่ะได้วิตอกลีบาถ้าลีอ่ะ100เนี่ย30บาเนาะ300เนี่ย30บาถ้าลียังล่ะแกมั่นทวบีเนาะนอกแทมั่นลงไม่ย่าတော့ပါဘူးရှင်มั่นทวบีเนาะมะแทถ้าลีปั่นจาไปมุเนาะဒါလေးက130ပါအရန်လာတဲ့ငကက်ကလေးပါ push လေးဟုတ်တယ် push လေးဆိုတော့ပိုင်ရလွယ်တယ်နော်ဟိုဝဲလဲဆိုတော့လွယ်ဒီမှာဒါလေးချစ်စရာလေးတွေ့လားအခုမှ share ပြီးသွားကြရတယ်ဟုတ်တယ်နော်သဘက်လေးပါဒီမှာဒါလေးက130ပါเนาะ130ပါငကက်လေးချစ်စရာလေးကြည့်အောင်ဘိန်းကလေးတွေကဒီလိုသလုံးနဲ့ငကက်လေးဝတ်ထားလိုက်လို့ရှင်เนาะဒီမှာမျက်နှာအလိုလိုတစ်မျိုးပြောင်းသွားအဖို့
အလိုလိုတစ်မျိုးပြောင်းသွားခဲ့ဘာပြောင်းသွားလဲတော့မသိပြောင်းတော့ပြောင်းသွားပဲဒီမှာဒါလေးနော်130ပါကြိုက်တယ်ဆိုချက်ပေါက်ထဲကိုလာခဲ့ပြီပါအောက်မှာပင်ထောက်ထားပါတယ်ရှင်ရွှေရည်ဝန်းဆိုတော့ပင်ထောက်ထားတဲ့ထဲဝင်ပြီနော်တဲ့ရဲ့ message ပေါက်ထဲကိုမလာပါနဲ့ရွှေရည်ဝန်းထဲကိုသွားပေးပါရှင်ဘယ်ဟာလေးလဲတပင်းဩနီလာနံပါတ်3လေးချိပေးမယ်နော်ရောက်ပါတယ်တလုံးစိတ်26သိန်းတန်လေးဘလောက်ထားပေးမှာလဲတဲ့ချက်ပေါက်မှာပုံလေးတစ်ချက်မိုးမိုးတက်ပိုင်ချက်ပေါက်မှာတဲ့ပုံလေးတစ်ချက်ပြပေးပါတဲ့28တောင်းနံပါတ်328တောင်းမှာ13 28တောင်းမှာရှင်28တောင်းကိုနည်းနည်းလေးရှော့ပေးမင်းစနိုးနေကြီးတဲ့สนูณีจีแยกแกช่อไปมั้ยเนาะปรุแลนั่นมั้ยชุนณีจีชุนณีจีอ๋อชุนณีจีโหลเปอสนูณีจีทําไมสายกว่าก็ต้วยเนี่ยตะเมียวบ่ต้วยเนี่ยแล้วสรแล้วดิไอ้นักแก้วก็เบเบ้ละปั่นกาวมะเล่นลุต้วยဒီမှာဒီငကက်လေးကိုလေလာလို့ဘဘဲလက်ပံကောင်းလဲဆိုစဉ်းစားနေလာတယ်ဒီငကက်လေးဒါလေးကလေဘာလို့ဈေးလေးကဒီလိုမြင့်မြင့်နေဖြစ်နေရလဲဆိုတော့သူကဒီမှာဓာတ်နဲ့လိမ်မော်လေးကလည်းဈေးကြီးလို့ဒီပန်းရည်လေးတွေကလည်းဈေးကြီးလို့เนาะအဲ့ဒါကြောင့်မို့လို့200ကျော်ဖြစ်300ကျော်ဖြစ်နေရပါเนาะဘယ်များလဲဆိုရှိရပေါ့အော်များနဲ့လောက်ထားတဲ့နှက်ကက်ကလေးတဲ့ဘယ်ဟာလေးဟုတ်လဲနှက်ကက်လေးဟုတ်တယ်ဟုတ်တာလေးဟုတ်တေစာတေစာရေချက်ပေါက်ကိုတစ်ချက်လာခဲ့ပေးပါလားဟင်ဖာလုံးမလို့လဲမမထက်ကချိန်လိုက်တာတေစာလေးဟုတ်အခုပြလေမဟုတ်ဘူးလားအဲ့အတချာဒီမှာစိတ်နဲ့ရှင်ပြတာဟုတ်တယ်ကိုကြိုက်တယ်လို့မျိုးပဲကြီးများပြီးတော့ပြပိုင်ရှင်ကဒါပြဆိုကိုကမပြချင်ဘူးဆိုကိုကြိုက်တာပဲရေးပြနေတာနီလာကုန်းလေးမလားနီလာကုန်းလေးပဲဟာလေးလဲဒါလားဩဒါလေးက80ကျော်ပါဒါလေးက80နဲ့ခုနှစ်တော့မြင်နောက်ကမမြင်တော့69သိန်း6တောင်းခုနဆက်ကိုတင်း6တောင်းမှာတဲ့အရန်လာရနော်တလုံးနဲ့စိန်ကတလုံးနဲ့စိန်ဆိုခုနနှက်ကက်ကလေးကိုပြောရမလားခုနနှက်ကက်လေးကတင်း130ပါတမိတာလေးရောစိန်နှုန်းလေးတစ်ချီချီနီလာကုန်းလေးက84သိန်းဟလားတမိဖတ်တာဘလား89သိန်း6တောင်း59သိန်း5သိန်းရောရောမလား89သိန်း6တောင်းခုနဆက်ကเออมาสาไลท์อ่ะคือดูย้ายเต็มมาเลยถ้าใส่ลุชาเนี่ยเนาะยังจองยาจินเนี่ยตุเก๋ว่ะนามแม่บดุเลยมัตติราวินมัตติราวินจีซุชิญญญ่อเจี๊ยอุ๊ผอกไปอ่ะจีซุย้ายเต็มมาเลยมัตติราวินเยจ้ํามาชันดาบาสิရှင်ยตนาชื่ออ่ะยตนาลายตนาโมรี่ยัวบาสิเนาะကဲယတနာတွေအများကြီးစုဆောင်မိပါစေဆုတောင်းပေးပါရရှင်စမ်းမချမ်းသာပါစေရှင်ဈေးဥဖောက်နေတဲ့အတွက်ကြီးစုအထုအထုကိုတင်ပါရနော်ရှိရပေါ်တလုံးနဲ့နှက်ကက်လတ်လတ်လေးရှိတယ်တမီးအဲ့လိုပုံလောက်ထားတာလေးအော်ဟုတ်ကြပါမယ်တမီးဒါကြီးတဖတ်တရတီနှက်ကက်စီတယ်တမီးဒါတဖတ်တရတီအဝယ်ရှိပြီမရှိဟုတ်ဒါရတဲ့ဖတ်တဲ့ရည်ရှိပါလားရှင်။အော်ဒါတဖတ်တဲ့ရည်ရှိရတဲ့ပြင်းတိမှန်နီး။ဘယ်လဲတည်။တလုံးနဲ့နှက်ကဟုတ်နာမည်ဘယ်လိုလဲ။ဝေဝေအောင်ရေဒါလေးလက်ရှိရနော်တမင်းဒါလေးဈေးလေးဖတ်ပြ။ဒီမှာဗရမားနဲ့လက်စွပ်လေး180ပါရှင်။ဒါတဖတ်တဲ့ရည်ဒါလေးက180ပါနော်တဖတ်တဲ့ရည်ပါရှင်။အရန်လာတဲ့အပြင်မှာဒါလေးကြီးရတယ်ဟုတ်တယ်
ဒါလေ GI ရကကျတော့300ကျော်ပါเนาะ300ကျော်ဒါကတော့ without body ဥစ္စာနှစ်ခုကဈေးမတူဘူးเนาะဒါလေးကwithout ဒါလေးက GI ပါเนาะဒါ300ကျော်ပါရှင်เนาะဒါလေးကတေးချတွက်ပေးမယ်เนาะဒါလေးကြိုက်တယ်ဆိုတေးချတွက်ပေးမယ် GI ဒါဘာလေးနာမည်ဖတ်ပြပေးရမလဲ JVS 2ဟုတ် JVS 2တဲ့เนาะ JVS 2တာ G color ဟုတ် G color G color လေးပါเนาะ G color လေးပါဒီဟာလေးကတော့ without လေးပါ180ပါเนาะwithout တခြားဟာလေးလည်းရှိသေးရဲ့ပြပေးမယ်သမီးခုနကင်ဟာတော့လေနော်ဒါက3000လေးဟုတ်ဒါခုနတော့ချက်ပေါက်ထဲမှာ120လို့ဘယ်သူလည်းမသိဘူးလားပြောတာဩတေစာဟုတ်တေစာရေချက်ပေါက်ကိုသွားပေးပါနော်ဟောဒီကူးကြီးရေချက်ရတယ်တင်ကောင်းစစ်တယ်အော်50တန်လောက်ရှိရဲ့စိတ်ငက်ရှိရဲ့တမိချဲတွေရှိချဲတွေရှိရဲ့အော်ဦးရဲ့ကြီးကလည်းတလုံးနဲ့တဲ့ဦးရဲ့ကြီးကတလုံးနဲ့လားအပေါ်ဆုံးလက်စလေးသေးတဲ့တမိခိုးကခုနအနီလေးဘယ်ရောဟုတ်ကူအနီလေးပြထားဘယ်ရောပါအော်အပေါ်ဆုံးကစီဆိုတော့38သိန်းနဲ့6ပေါင်းဟုတ်ဒါလေးက38သိန်းနဲ့6000မှာရှော့ပေးအောင်မယ်เนาะဒါလေးက38သိန်းနဲ့6000မှာအရန်ချစ်စရာကောင်းပါရဲ့ရှင်ဘာယူလို့လဲမဟုတ်ဘူးစကားပြောလိုက်ရတယ်ဒါလေးပြောလိုက်အေးအော်ဒါပြောလိုက်ကဲဒီမှာ36သိန်းနဲ့38သိန်းနဲ့6000ခွဲပါเนาะ38သိန်းနဲ့6000ခွဲပါရှင်ဟုတ်ဒါလေးက50ကျော်လားဟုတ်လားဩဒါ42သိန်းကျော်ပဲရှိရဲ့ဦးရဲ့ကြီး50ဝန်းကျင်လို့မေးထားတာလေဟုတ်စိန်တလုံးလက်ဆွတ်ရှိရပေါ့ဒီမှာချစ်ချေပဲအရန်ကြိုက်နေတဲ့တောင်ဝယ်မှုစဉ်းစားနေဟုတ်တယ်အရန်လာပဲတပွင့်လက်ဆွတ်တွေရှိသေးရမလားတပွင့်လက်ဆွတ်တွေဟောဒီနားလေးနေတယ်တော်မှမရှိဒီမှာရှိဟုတ်ဟုတ်ကဲ့ဒီမှာ3ရက်တည်ဒီမှာလည်းရှိရယ်เนาะဒီမှာကြည့်ပြီးတော့လက်ညောမှာစစလက်စလေးဘယ်လောက်လဲအဲဒီကပြောရလားအဓိကပြောရလားမသိဘူးတီတာချမ်းမြေဒါလေးပြောရထင်တယ်เนาะချစ်စရာလေးဒါလေးလည်းလာ128သိန်းမှာဒါ3လုံးစည်းကြီးเนาะ128သိန်း9000မှာเนาะ128သိန်းနဲ့9000မှာဒါလေးကကျတော့80ကျော်ပါဒါလေးကကျတော့ဒါလေးကကြတော့ဒါ54သိန်းနဲ့9000မှာဒါလေးက54သိန်း9000เนาะဒီမှာလက်ညိုးကလက်စွပ်လေးတွေเนาะဒါ54သိန်းနဲ့9000ဒါလေးကကြတော့128သိန်းเนาะဒါ3လုံးစီအကြီးတွေနဲ့လောက်ထားလို့เนาะအော်ရန်ရှင်းတက်ခုနကလေပရမများလေးကိုပြောอ่ะ35ရောက်ပါဟုတ်နေုံတော့မေးပေးမယ်เนาะရန်ရှင်းတက်ရေဟုတ်ရန်ရှင်းတန်ရေ35သိန်းနဲ့ပေးလိုက်မယ်35ယူလို့ရေးပေးနော်မှတ်ထက်ကုန်နော်ရန်ရှင်းတန်ရေပြီးရင်လေးဒီမှာရွှေရင်မွေးရဲ့ချက်ပေါက်တယ်ကိုခုချက်ချင်းလာခဲ့ပေးနော်ခုချက်ချင်းမလာလို့ရှင်းမလာလို့ရှင်းခါလဲကျင်းလိုက်မယ်ရန်ရှင်းတန်35သိန်းပလဲလက်ဆွတ်လက်ညှိုးဟပြားလေးက80နဲ့မှ93သိန်း4000မှာ93သိန်း4000เนาะတီတာချမ်းမြေဟုတ်ပလဲလက်စွတ်လေးကြည့်ပေးမယ်เนาะပလဲလက်စွတ်လေးอ่ะ43သိန်းပါ43သိန်းเนี่ยချစ်เสียยังกองเนี่ยအကြီးပဲဆွဲသီးလောက်ကြီးရှိရယ်เนาะအကြီးပဲဒီမှာမမထက်လက်ကြီးอ่ะဒီလက်ချောင်းရှိရတာမှာအပြည့်ပဲဖြစ်သွားတာဒီမှာဆန့်တော့မဆန့်တော့เนาะပြန်ရှင်းတန့်ရေ35သိန်းယူလို့ပြောပေးเนาะမမတပ်ပိုင်ရေမမတပ်ပိုင်ကလေဟိုဗာလဲ page မှာတင်ထားတဲ့ဥစ္စာလေး26သိန်းဘယ်လောက်ရမလဲလို့မေးတဲ့ဥစ္စာလေးကို24သိန်းနဲ့ပေးလိုက်မယ်เนาะဒါလေး24သိန်းနဲ့ပေးလိုက်ပါတယ်မမတပ်ပိုင်ရေဒါလေးယူမလားဟုတ်ပြပေးမယ်เนาะဂျာဝတ်စိန်လဲဆိုတော့ဒီမှာဒီဟာလေးတွေကလေတလုံးနဲ့စိန်3ကလတ်ကျော်ဟုတ်လားဟုတ်လားဟုတ်ပါဘူးဗာလဲမသိဩ3မတ်ကိုက်ဒါကတော့ติจ่อเนาะถ้าจะတော့ติจ่อเลยถ้า3มะไก่ยันละดาลีไจ่ไล่ตายันมั้ยดีอ่ะล่ะถ้า80จ่อป่ะ69ติ้ง6000เนี่ย
ဒါလေး24တိတ်နဲ့ယူမယ်ဆိုညီမလေး6ဘောက်ကိုပြန်လာခဲ့ပြီเนาะဟုတ်ဒါလေးက50ဘောက်ဘူး54တိတ်နဲ့9000မှာ54တိတ်နဲ့9000မှာရှင်ဒါလေးရန်ရှင်းလာခဲ့ပြီเนาะ6ဘောက်ကိုဒါလေး35တိတ်ယူလို့ရေးပေးပါเนาะနီလာဂုံးခွင်းကဘယ်လောက်အော်ဒါလေးကလားဒါလေးကကျတော့ဟိုဟာတဲ့ဟိုဟာတဲ့ဒီဟာတဲ့83သိန်းနဲ့4000 83သိန်းနဲ့4000 तू ကဘာပဲဆိုဒီဘက်ဘေးကစိတ်နှစ်ဖက်စလုံးပါွားလို့အဲ့ဈေးဖြစ်သွားတာเนาะရွှေလက်အထူးဝီးပဲဒီမှာဝင်းညို့ကြည့်အောင်ကြီးကြီးပဲဟုတ်ဒါလေးကကျတော့89သိန်းနဲ့6000မှာเนาะဒါလေးက89သိန်းနဲ့6000မှာအနီးကပ်လေးပြပေးမယ်เนาะဟုတ်မရှိပါဘူးရှင်ဆက်ကလတ်တော့မရှိဘူးเนาะဆက်ကလတ်တော့မရှိပါဘူးရှင်ဒါလေးကြာတယ်ဟုတ်တယ်ဟေးဒါမလားလေးဟာဒါမှမမတီးอ่ะနော်လာတက်ကြော်อืมဒါလေးအရန်လာရယ်เนาะဒါလေးအရန်လာလေဘင်းကကြိုရအရန်တန်နေ290အခါလည်းမထားတာ तू ကဗရမားပါတယ်ဒီမှာစိန်ရယ်ဗရမားရယ်ဒီမှာနီးကပ်လေးပြပေးရနော်စိန်ရယ်ဗရမားရယ်ပလဲစိန်လေးကအများကြီးပါတယ်ဒါလေးက290ပဲနော်လိုချင်တယ်ဆိုလို့ရှိရင် short ပေးအောင်ပါနော်ယူပြတဲ့ဆို short ပေးမှာအရန်လာတယ်ဒီမှာဒီဗရမားလေးတွေပါတယ်ဥစားလေးတွေအားလာတယ်ချစ်စရာလေးဆွဲသီးလေးကပါဆွဲသီးလေးလိုချင်တာလေဘာလေးလိုချင်တာလဲဘာဆွဲသီးလေးလိုချင်လဲနဂါလက်စွပ်လေးလည်းရှိရနော်ဒီမှာနဂါလက်စွပ်လေးတွေရှိပါတယ်နဂါလက်စွပ်လေးလိုချင်တဲ့သူတွေလည်းပြောပါနော်နဂါလက်စွပ်လေးတွေလိုချင်တဲ့သူပြောပါရှင်ซีไลชาดอ๋อ73ตังค์3000เนี่ยซีเนี่ยไม่ตู่ท่านตะคง35ปัดเลยจ้าแล้วสุดตะตะนี่สั่งไจล่ะเปรเมียไจล่ะนี่ล่ะไจล่ะไตตาเผาะปุ๊ดจ้ะโอ้ดีมา15ตังค์ปัดชาเลยละสุดเลย15ตังค์วนจินเลยปอนเนาะนะกาဟုတ်တလီဘလောက်လဲတဲ့ဒါလေး6000လေးဘလဲလဲဆိုဘသူကမီးဘလဲနဂါလက်စကအမျိုးမျိုးရှိရဲ့သူက73သိန်းကျော်ရှိရဲ့ဟုတ်လားဒါပေမဲ့တတိလေးခေါင်ကတော့တန်းတူ73သိန်း8000ဩဒါကတော့73သိန်း8000နဲ့သူကဖင်မီးရစိတ်မပေါဘူးตัว73ตังค์เนี่ย8000มาดี4กล่องอ่ะเนาะดี4กล่องอ่ะ73ตังค์เนี่ย8000มาရှင်ဟုတ်ละตันละสุ4อ่ะ3แมตดาเลียตะยาเนี่ย2ตังค์เนี่ย4000มาดาตะยา2ตังค์เนี่ย4000มาดา164ตังค์มาเนาะดาเลีย3แมตดาเลียติไก่จ่อบาရှင်ดาเลียจ่อတော့42ตังค์ดา90จ่อဟုတ်ရင်တို့လေးကဒါ196သိန်းမှာဒါလေးကတော့900နဲ့ဘယ်လောက်လဲမသိ900နဲ့219 219 လာရဲ့ဒီမှာပြဒီမှာအရင်လာပေါ်လီကျိုးလေးဖုံးထားကြီးကြီးလေးဟုတ်တယ်တစ်ဖက်တည်းရည်တည်ဘယ်ရောက်ပါလဲခုနဒီဟာလေးခုနတော့စစ်တယ်ဆိုဘာလို့လဲမသိဘူးเนาะ120ရမလားဆိုဒါလေးကလေ130ပါเนาะတစ်ဖက်ကို3မှတ်ပါတစ်ဖက်ကို3မှတ်ပါတစ်ဖက်တရည်တည်ရှိရဲ့เนาะဒါเนาะဟုတ်ဘူးဟုတ်ဘူးလားဘယ်ရောက်ပါလဲမသိဟုတ်လားဩဒီမှာဒါလားဟုတ်တယ်ဒါလေးကတစ်ဖက်တရည်တည်ပါရှင်ဒါလေးကတစ်ဖက်တရည်တည်เนาะဘယ်နီလာလေးလဲ
ဒီဟာအရန်လှတယ်ဒါလေးယူတဲ့နဲ့တိတာဒါတော်တော်လှတယ်ဒါလေးပန်ပြပေးမယ်တအားလှတာပါဆိုနော်ရှင်မိလာလုံးကျော်ဩဒါလေးက50ကျော်ဘယ်လောက်လျှော့มาလဲတဲ့ရောဟုတ်ဟုတ်သူက50နဲ့4သိန်းနဲ့9000ကို50အတိထားပေးမယ်တဲ့သူကနီလာလုံးကျော်လေးပါရှင်လှတယ်နီလာလုံးကျော်လေးပြပေးမယ်ဒီမှာပုံဆန်းဆန်းလေးလောက်ထားချစ်စရာလေး54သိန်းနဲ့9000ကို50အတိနဲ့ထားပေးမယ်တဲ့နော်50အတိနဲ့ထားပေးမှာလှတယ်လက်စွပ်လေးတွေပြပေးအောင်မှာဒီမှာလဲဒါကားကြတော့100နဲ့2သိန်းဒါလေးက100နဲ့2သိန်းမှာချစ်စရာလေးဒါလေးပုံစံလေးသူကလည်းအလဲ3မှတ်သူကလည်းအလဲ3မှတ်ပါရှင်သူကလည်းအလဲ3မှတ်ပါရှင်ဟုတ်မင်းကလေးလက်စွပ်လေးတွေလေးချစ်စရာလေးတွေเนาะဒီမှာခုံးလက်စွပ်ဆိုလဲဒါလေးဆိုလဲဈေးတက်တက်တာလေးဒါလေးက48,200ဒါလေး48,200မှာဘာပဲဥစ္စာလဲဒီဘယက်290ပါရှင့်290ပါเนาะဒါလေးက48,200ဒါ48,200အရန်လာတာပဲဒီမှာပို့ပေးပါတယ်ရှင်ယောက်ျားလေးစိန်တစ်လုံးနဲ့ကြိုက်ရင်လည်းပြောပေးပါနော်ယောက်ျားလေးလက်စွပ်စိန်တစ်လုံးနဲ့လှတယ်ခုံးလက်စွပ်လေးချစ်စရာလေးနော်ဒီမှာခုံးလက်စွပ်လေးတွေချစ်စရာလေးတွေပါရှင်ဒါလေးက48သိန်းဒါလေးကကြာတော့50နဲ့56သိန်း900ဒါ56သိန်း900ဒါ48သိန်းဒီဥစ္စာ83သိန်း600ဒါလေးချစ်စရာလေးတန်တယ်လေး48သိန်းကိုရှော့ပေးအောင်မဒါလေးယူပါလားလို့ဒါလေးတန်တယ်48သိန်းကိုရှော့ပေးမဒီမှာဟန်ချင်းလေးတွေလေးမထက်ချစ်လို့ဝတ်ထားတအားချစ်ဖို့ကောင်းတယ်တိတာဒါလေးတွေဆိုဈေးလေးလည်းတက်တာတယ်အရင်လည်းချစ်ဖို့ကောင်းတာပဲဒီမှာကြည့်အောင်ချစ်စရာလေးတွေဒါလေးဆိုပရမညာလေးနဲ့လှုပ်ထားတာနော်ပရမညာလေးနဲ့လှုပ်ထားတဲ့ဥစ္စာလေးကဈေးလေးက20နဲ့ဘယ်လောက်လဲမသိဘူးဒါဒါလေးရှင်ပရမညာလေး26သိန်း600ပါရှင်အော်26သိန်း600နဲ့ဒီပရမညာလေးကလည်းကြည့်အောင်ချစ်စရာအရန်ကောင်းတယ်မလေးရှားပို့ပေးမလေးရှားလည်းပို့ပေးပါတယ်နော်ပို့ပေးပါတယ်ရှင်နီလာလုံးချောကဘယ်နဲ့ကလက်လဲခုနကနီလာလုံးချောလီလာရောဒါလေး live မှာပြနေရဆိုဒါလေးကငါးကလက်ခွဲပါရှင်လုံးချောဟုတ်ငါးကလက်ခွဲရှိပါတယ်နော်ငါးကလက်ခွဲပါဝိုးကုတ်นีลาลงจ้อลิงาคลัดคว่ชื่อเนาะยังหล่าบาเดงาคลัดคว่ชื่อตองใส่นี่แหละอมยาจี้ป่าเดตะชานีลาลีนี่แหละป่าเดไอ้เรามา50อติเนี่ยเว้ยไปท่าอ่ะยังโหตันนี่บาอีเนาะที่มายังโหตันนี่บาพี่ရှင်50อติเนี่ยไปท่าบาရှင်ท้ายปุ๊บไปบาရှင်ဟုတ်ปุ๊บไปอ่ะเนาะท้ายโหแล้วปุ๊บไปเดဒီမာလေးလက်စွပ်လေးလားဒါလေးဆို48သိန်းဒါလေးဆို90ကျော်ဒီဥစ္စာလေးက50ကျော်ဒီ48သိန်းကျော်လေးကတန်းနေ48သိန်းနဲ့2000ဒါလေးကိုထပ်လျှော့ပေးအောင်မနော်ဘူးသားဟုတ်တဆယ်ရင်းချင်ပြပြပါခုနော်က15သိန်း3လေးခွင်းပြလိုက်သေးရနော်ယောက်ျားလေးဗောအေးဟုတ်တယ်ဒီမာ15သိန်းဝန်းကျင်လေးတွေယောက်ျားလေးဗောတင်နော်စိတ်လက်စွပ်လေးတွေကြိုက်တယ်ဆိုပြောပြပါဟုတ်ဒါလေးလားဒါလေးကဈေးလေးက135သိန်းမှာဒါလေးက135သိန်းမှာရှင်ဟုတ်နောက်ထပ်တစ်ပွင့်လည်းပြပေးမယ်နော်ဟုတ်ဒါလေးက50တကွင်း53,900တကွင်းနော်ဒါလေးက350
ဒီဟာလေးကကျတော့53သိန်းနဲ့9000မှာဒါလေးကကျတော့3100ကျော်ရယ်နော်ဘယ်သူလဲနာမည်ဟုတ်မဆုမြတ်ရေဒါလေးတန်တယ်နော်40နဲ့6ကျန်ငေါးပင်းလက်ပတ်လေးရတယ်ဟုတ်ကြည့်လိုက်သမီးဟုတ်ကဲ့ဒါလေးက9000ဩပြောင်းကောင်းစိတ်ရ18သိန်းနဲ့9000မှာ18သိန်းနဲ့9000မှာအချက်စရာလေးတန်တယ်ဒီဥစ္စာရွှေလေးလဲထူထူလေးဒါလေးက18သိန်းနဲ့9000တန်တယ်နော်ဒါလေးက46သိန်းနဲ့ဘယ်သူလဲမသိဘူးစက်တာမဆုမြတ်ရေဒါလေး46သိန်းနဲ့ပေးပါရဲ့ရှင်ပေးပါရဲ့ရှင်မမဆုမြတ်ကို56သိန်းနဲ့ပေးလိုက်ပြီနော်ဟိုမောင်မချစ်ချော်လူချစ်လိုက်တာချစ်စီရလေမမညညာဆွဲသီးလေးတွေပြတယ်ဟုတ်ဆွဲသီးလေးတွေလည်းပြပေးမယ်နော်အခုပြပေးပါမယ်ရှင်ပြပေးပါမယ်ရှင်ကျောင်းဘုကလည်းတိုင်းဆက်35သိန်းချင်းဟုတ်ဒီဟာလေးပေါ့ဟုတ်53မဟုတ်အဲ့လက်တိုင်းကပြင်ပေးလို့ရတယ်ဒါလေးဘယ်လောက်လဲတဲ့ဒီ22သိန်းရှိပါ။အော်22သိန်း။လက်တိုင်း73ဘယ်လိုတော့မဆုံးအော်တရားလေးရော။ဟုတ်အဲ့ဒီတော့မှလည်းရှိရမယ်။လက်တိုင်းလေးရောဒီ။ဟုတ်တယ်။ဒါလေးက16သိန်းတန်း။ဟုတ်။လက်တိုင်းက16ပတိရယ်။ဟုတ်။ဟုတ်哦哎哈 ,hello, 好。哦好好好对吧阿妈你来了你啊呵呵这样算比门哦好好好 ,OK 吧继续吧好好。好。นักคู่ลงอ่ะเลตไทร์15จ่อเลย तू อ่ะเลตไทร์15บอกอ่ะเนาะเลตไทร์73อ๋อ73โหดาลีสุโลษิ่งยามั้ยทะเนดาลีอ่ะซีลีอ่ะบลาวเนี่ยไปมาแล้วตัวอ่ะลีดาลีอ่ะลี50เนี่ยไปซ่าอ่ะတော့ตมิตาทัชช็อปไปโลยาดีล่ะ6บอกกูลาแกไปมาไม่ดีตู่ဟုတ်တကားရီရောဒါလေးကလေထပ်ပြီးရှော့ပေးမယ်နော်ထပ်ပြီးရှော့ပေးမယ်ဆိုတော့ချက်ပေါက်ကိုတစ်ချက်ဟိုင်းပေးပါလားလို့ချက်ပေါက်မှာလေနီလာလုံးကျော်လို့လာပြီးတော့ဟိုင်းပေးပါလားအဲ့ဒါဆိုလေဒီကနေပြန်ရှာစရာမလိုတော့ဘူးလိုချင်တဲ့သူတွေလေအကယ်၍ဒီကနေပဲကွန်မန့်ကနေပဲပြောနေမယ်ဆိုလို့ရှင်ဒီဘက်တစ်ဖက်ကလေနည်းနည်းလေးရှာရမှာအဲ့ဒါကြောင့်မလို့ဒီရဲ့ရွှေရည်ဝန်းရဲ့ချက်ပေါက်ထဲမှာတစ်ချက်လာဟိုင်းပေးနော်ဆံမအရန်ဆိုးဝဲသွားချင်းအောင်လုပ်တယ်တပီချက်တီးခုဒီသွားချင်းနီလာလေးက84သိန်းနဲ့9000မှာ86သိန်းနဲ့4000အော်600086သိန်းနဲ့6000မှာသူကအထူကြီးပဲရွှေကြီးရအလေးကြီးပဲဒီမှာဖူကြီးပဲဟုတ်ဟုတ်ဒီမှာ ruby ဆွဲသီးလေးတွေရှိပါတယ်ရှင်ဒါလေးကလေဂျင်ဒိုးလည်းရတယ်ဂျင်ဒိုးလည်းရတယ်ဆွဲသီးလုတ်လို့လည်းရတယ်เนาะသူက174လည်းရှိရယ်เนาะဒီမှာသူကဒီလိုလေးပါရှင်ဆန်းဆန်းဝယ်ပျောက်ကောင်းစင်းကြောက်လာပျောက်ကောင်းစင်းကြောက်ကအရန်လာတယ်ဘာမှပြောစရာမလိုဘူးလာတာမှတကယ်ကိုခိုင်လဲခိုင်တယ် तू ကလာလဲလာတယ်ဒီဥစ္စာလေးซีลีแลไม่ซูเลยเนาะซีลีแลตันเนี่ยตัวอ่ะ18ตังค์เนี่ย9000ไม่ใช่อ่ะสู้ช็อปไปออกมาตะมิดา18ตังค์9000บลาช็อปไปเลยอ่ะช็อปไปมั้ยอะคู่ตะคาเด้หูช็อปไปจ้ะ16ตังค์ทาไปมั้ยเด้เนาะดาลี16ตังค์เนี่ยทาไปบ่มั้ยที่มาชวยแลถูยีเว้ยอีมาซะซั้นวยีดาลียังละบ่เนาะดาลีอ่ะဒီမှာဒီရဲ့ LV လေး LV ဟန်းချိန်လေးရမ်းချစ်ဖို့ကောင်းတဲ့စိတ်လေးလည်းပါတယ်ချစ်စရာကောင်းလိုက်တော့ကြည့်အောင်ဒီဟာလေးရောမထက်ထားလေးကြိုက်နေချစ်ဖို့ကောင်းလို့နော်ဒါလေးစလိုက်တာရမ်းမယ်ဒါလေးကဈေးနှုန်းလေးဖောက်တယ်ဟုတ်ကဲ့ရှင်ဒါလေးက23,900ပါရှင်ဩ23,900နဲ့ LV logo လေး LV logo လေးမထက်လေးဘင်းကကျိုးလေးပဲလောက်ပါ
ဒါလေးက290ပါဒါလေးကချက်ပေါက်ရောက်လာပါတယ်ဩကြောက်ကြောက်ဩကျူရယ်ဆိုင်ကလေးပြပြီးတော့ခုနကတော့လေ48သိန်းကို48သိန်းကျော်ကို46နဲ့စစ်တဲ့ညီမလေးစုမြတ်ရေးလာခဲ့ပါအောင်နော်ရောက်ပြီလားမသိဘူးနော်တမီးစုမြတ်ရောက်ပြီလားရောက်သေးဘူးစုမြတ်မရောက်သေးဘူးရဲ့နော်စုမြတ်မရောက်သေးဘူးရဲ့ဟုတ်135ကို122ဟုတ်122နဲ့ပေးမယ်နော်ဟုတ်တယ်မလား122သိန်းနဲ့ပေးပါမယ်တဲ့ဒါလေးကိုနော်ဒါလေးကို122သိန်းနဲ့ပေးပါမယ်ရှင်ဒါလေး122သိန်းနဲ့ပေးပါမယ်နော်ယောက်ျားလေးလက်စွပ်ဒါလေးယူပါလားယူလားအများကြီးစစ်လို့မရောက်လားဩမရောက်လားဟောဟုတ်ဒါလေးက122နဲ့ပေးပါမယ်ရှင်ဟုတ်အစွဲကျိုးလေး20တန်းလောက်ရှိလာတယ်ကိုလွန်ရဒီမှာဒါလေးပြပေးမယ်ပြတယ်များကျိုးလေးတားချစ်စရာကောင်းတာပဲเนาะဒါလေးကိုဒီမှာကြည့်အောင်ဒီပြတယ်များကျိုးလေးအရန်ချက်ဖို့ကောင်းတယ်ဈေးလေးက48သိန်းနဲ့48သိန်းကိုရှော့ပေးအောင်မှာဒါလေးဆိုเนาะဒီမှာချစ်စရာလေးဆွဲလိုက်လို့ရှင်ဆိုသူဆွဲသီးလည်းမလို့တော့အရန်ချက်ဖို့ကောင်းတယ်ဒါလေးက48သိန်းကိုထပ်လျှော့ပေးမယ်เนาะပြမြဟန်ချင်းလေးကခုနကတော့ကြည်ထားသေးတယ်။လာတယ်။ဒီမှာချစ်စရာလေးဒါလေးရှော့ပေးဦးမှာ။ဟုတ်26သိန်းနဲ့6000မှာဒီဟာလေးဝယ်ကြပါလားလို့တအားချစ်ဖို့ကောင်းလို့ပါဒါလေးဒါလေး26အဲ့ဒီလိုပြောလေ။ဘယ်ဟာလေးလဲ16အပြောင်းကောင်းသိန်းဟန်ချင်း။ဩဟုတ်ဒီမှာပါရှင့်ပြောင်းကောင်းသိန်းဟန်ချင်းလေးပြပြီနော်။20ကျော်ကျူးဟုတ်20ကျော်ကျူးအောက်ကအောက်ကကျတော့28သိန်းတောင်းပါရှင့်39နဲ့28 32နဲ့28 32နဲ့28ပါကြိုက်တာယူလို့ရတယ်နော်32နဲ့28ဒါမျိုးယူမလားအခြေလက်စွပ်အသေးတွေယူမလားဆွဲသီးပဲယူမလားဒါဆိုအနည်းလေးလား90ပါရှင့်90ပါเนาะ90ပါအပွင့်အကြီးတွေမို့လို့ပါเนาะဟုတ်ဒီမှာပါရှင့်ချစ်စရာလေးတွေဟဲ့နှားလိုက်တာဒီမှာကြည့်အောင်ချစ်စရာလေးတွေเนาะအရန်ချက်ဖို့ပေါ့လား46ယူတယ်ပြဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဆက်ပါဘူးချုပ်ပေးလိုက်ပါရှင့်ဟုတ်အဲ့လားဒီမှာချစ်စရာလေးလာလေပြောင်ကောင်းသိန်းကျိုးလေးလာဒီမှာတာမျိုးလဲရှိရယ်ပြောင်ကောင်းသိန်းကျိုးလေးရတာလေးရှိရယ်ဒီလိုအသေးလေးရှိလာတယ်ဒါနဲ့ကိုက်ညီတဲ့ကျိုးလေးရှိလားအော်ဒါနဲ့ကိုက်ညီတဲ့ကျိုးတော့မရှိဘူးဒီမှာဒီပြောင်ကောင်းသိန်းကျိုးဒီကျိုးလေးတော့ရှိရယ်ဒီနောက်ကျိုးလေးချက်ပေါက်မှလာမေးပါဘူးဒီမှာဟုတ်ကဲ့ဟုတ်ကဲ့ဒီမှာပါဒီလိုမျိုးကျိုးလေးရှိရယ်ဒါလေးကဈေးလေးဘယ်လောက်လဲ။ဟုတ်ရှင့်ဒါလေးကကြာ154သိန်း9000ပါရှင့်။ဟုတ်ဒါလေးက154သိန်း9000ပါ။ဒါလေးချစ်စရာလေးနော်154သိန်း9000ပါရှင့်။154သိန်း9000ပါဒါလေးကြိုက်ရင်ပြောပေးနော်။ဒီမှာဒါလေးကချက်ပေါက်ကိုသွားပေးနော်။ရှီဝန်းချက်ပေါက်ကိုသွားပေးပါရှင့်။ဟုတ်ဒါလေးယူမဲ့သူချက်ပေါက်ကိုသွားပြီးနော်နကက်ကဘာနကက်လေးပြပေးရမှာအီဖြူရေအီဖြူရေတစ်ချက်လောက်ပြောပေးပါလားနန်းဆိုင်ရေရင်ထဲမှာအချစ်တွေရှိရဲ့တဲ့ကျေးဇူးပါရှင်လက်တကျွဲလက်ဆွစီနှုံဒါလေးပြောရလားမသိဘူးနော်ဒါလေးကကျတော့390ပါဒါဒီပရမညာလေးဆို390ဒါလေးဆို50နဲ့6သိန်းမှာ58လား56လား56သိန်း9000ပါရှင့်56သိန်းနဲ့9000ပါလက်တကြွယ်လေးဆိုဒါလေးက90ပါဒါလေး46သိန်းနဲ့ပေးထားတာနော်ခုနကဘလူးမမယူလားချစ်စရာလေးတွေဩစိတ်နှကတ်လေးစိတ်နှကတ်လေးကလေအဖြူကတစ်လုံးနဲ့ကြိုက်တာလား
အလိုမျိုးချဲ့ကြိုက်တာလားဘယ်လိုမျိုးလေးကြိုက်လဲဒါလေးပြပေးမယ်နော်တစ်လုံးနဲ့ဒါလေးဆိုအရန်တန်နဲ့42သိန်းနဲ့4000မှာဒါလေးဆိုအရန်တန်နဲ့42သိန်းနဲ့4000မှာရှင်ဒီဟာလေးက290ပြောထားရနော်ဒီမှာဟိုပြောင်းကောင်းစိတ်ဟန့်ချင်းနေထက်လိုချင်သေးရဆိုရှိသေးရနော်ဒီမှာဒါလေးတွေကတော့ပြောင်းကောင်းစိမ်းဟန်ချင်းလေးတွေပါရှင်ဒါလေးတွေကတစ်ခု40ကျော်เนาะ43သိန်းဒါလေးတွေကတော့40ကျော်ွားပြီစိမ်းနေပါလို့ခုနကတော့ဥစားစိမ်းမပါဘူးဒီမှာဒီကျိုးလေးချက်စရာလေး48သိန်းနဲ့ကြိုက်လာဒါလေးချက်စရာလေးเนาะ48သိန်းအခြေလက်ဆိုအသေးလေးတွေရှိရလေဒီမှာအခြေလက်ဆိုအသေးလေးတွေကြိုက်ရင်လည်းပြောပြပါနော်ဒီမှာအကြီးတွေလည်းရှိရဲ့အသေးတွေလည်းရှိရဲ့နော်အခြေလက်ဆိုဒီမှာဗရံများလေးတွေရောချက်ဖို့ဘယ်လောက်ကောင်းလဲဗရံများလေးတွေဝတ်ကြည့်လိုက်ပါဟုတ်哦變好的好啦。巴菲洛。哦好。大家在 Messenger 的單元哇咧。那姐好。看看打壓他。ဒီဟာလေးတွေကြိုက်ရင်ပြောပေးနော်အသေးရဲ့အကြီးရဲ့အသေးလေးတွေကဘယ်လောက်လဲဆိုတော့44သိန်းခွဲဒါလေးဆို44သိန်းခွဲနော်ဒီဟာအသေးလေးဆိုလို့ရှင်ဒီဘက်အစွန်ဆုံးကဥစ္စာလေးဒါလေးကကျတော့28သိန်းနဲ့3000မှာဒီအခြေလက်ဆိုလေးဆိုဒါလေးဆို28သိန်းနဲ့3000ဒါလေးဆို40ကျော်ဒါလေးဆို28သိန်းနဲ့3000မှာဒါလေးကြိုက်ရင်လည်းပြောပေးပါနော်ဟုတ်ဟန်ချိန်နီလေးက28သိန်းနဲ့26သိန်းနဲ့6000မှာဒီမှာမထက်ကြိုက်တဲ့ဥစ္စာလေးဒီဆွန်သုံးဟာဥစ္စာလေးတအားကြိုက်တာပဲချစ်ဖို့ကောင်းလို့ရမ်းရမ်းချစ်ဖို့ကောင်းရမ်းရမ်းချစ်ဖို့ကောင်းဒါလေးက196သိန်းမှာဒါလေးက218သိန်းမှာနော်ဒါလေးက196သိန်းဒါလေးက218သိန်းအဲ့ဒါဒါလေးက196သိန်းဆိုဒီမှာသာထပ်ဝင်းဝါဝင်းဝါအခြေသေးလေးကလေဈေးအမျိုးမျိုးရှိရတော့ဒီလားဒီအခြေသေးလေးတွေကလေဒီဈေးလေးတွေဖတ်ပြပေးမယ်နော်ဒီလိုလေးဖတ်လိုက်ဖို့လွယ်တယ်28သိန်း26သိန်း42သိန်း43သိန်းဒါလေးကကျတော့44သိန်းဟုတ်ဒီဟာလေးဒီအကြီးတွေကကျတော့၃လုံးစီးတွေနဲ့လောက်ထားတာเนาะဒီဥစ္စာလေးတွေက28သိန်း20နဲ့6သိန်း6000အဲ့လိုမျိုးလေးကွာတယ်ဒါလေးတွေက20ကျော်လေးတွေကြိုက်လားပြောင်းကောင်းစိမ့်မှာဖြစ်လဲပြောင်းကောင်းစိမ့်ကျိုးလေးတိတိလေးအော်ဟန်ချင်းလေးခုနကဟုတ်ဒီရဥစား40ကျော်တယ်အဲ့မယူလားအော်ဟုတ်26နဲ့စစ်ထားတဲ့26အော်26သိန်းနဲ့စစ်ထားတဲ့ညီမလေးတဲ့အောင်မလာသေးလို့နော်မလာသေးလို့လာလာအော်နော်ဝရလက်စွတ်လေးပြပေးမှာပေါ့နော်ဝရလက်စွတ်တွေသသိန်းလောက်ရှိရယ်4000ကြိုက်လားအဝိုင်းကြိုက်လားเออไอ้เทียอล่าซုံးนี่ย้วยไปมั้ยแกดาลียွေไปไล่มั้ยนัมเบอร์รู้แหละมอมๆมอมๆอี32ตะไถเนี่ย3000มาดีหาลีปะระญ้าลีอ่ะแหละลงจ้อลีล่าไล่ตายังมั้ยอีเลยล่าเนาะ30ตะไถเนี่ย3000มาดีอธีซုံးลีหลูจินน่ะสมมุติเนาะ24ไถเนี่ย9000มาดาลีสู24ไถเนี่ย9000ดีอเลอ่ะอุษาลีสู้ยิง20ดับละ
26သိန်းနဲ့4တောင်းပါရှင်ဒီရဲ့ဥစ္စာလေးဆိုเนาะဒါလေးနဲ့ဒါလေးနဲ့ဒါ30ကျော်ဒါ26သိန်းကျော်ကဲဘယ်ဟာကြိုက်လဲကြိုက်တဲ့ဥစ္စာပြောပြပါ screenshot လေးရိုက်ပြီးတော့ချက်ဖောက်ကိုသွားလို့ရရယ်เนาะဟုတ်သူရောင်လေးတွေပြပေးပါဆိုတော့ချစ်စရာကောင်းလိုက်တာကြည့်ပါအောင်ဒါလေးက50ကျော်ပါ50နဲ့6သိန်းနဲ့9တောင်း56သိန်းနဲ့9တောင်းသူကသေးတာသေးရစိတ်ကအရန်ကောင်းတဲ့ဥစ္စာလေးလက်တန်းဥစ္စာလေးက15သိန်း8တောင်း15သိန်း8တောင်းရန်ရှင်းတာဗရမားလက်စွပ်လေးသူ့အတိမမိရနော်ဟွကောင်းမမိရနော်ဟွရန်ရှင်းတက်ရန်ရှင်းတက်ရေဒီမှာရန်ရှင်းတက်ကလေ36သိန်းစစ်ထားတာ35သိန်းလားမသိဘူးသူ35သိန်းစစ်ထားနော်35သိန်းနဲ့ပေးထားပါတယ်ရန်ရှင်းတက်ရေချက်ပေါက်တဲ့ဟိုအမြန်လေးလာလိုက်ပါနော်ချပောက်တယ်ကိုအမြန်လေးလာလိုက်ပါရှင်ရန်ရှင်းတန့်ရေဒီမှာကြံတဲ့နီလာလေးတွေကြိုက်တယ်ဆိုရင်လည်းပြောပြပါအောင်ရှင်လှလိုက်တာဒီဟာလေးတွေရန်ရှင်းတန့်ရေဒါလေးဟိုဟာလေး screen shot ရိုက်ပြီးချပောက်လာပြီးနော်ဒီမှာဒါလေးကကျတော့တဆက်စာတွက်ပြီးွားလာဘလောက်လဲတဲ့ဒါလေးတဆက်စာလေးအခြေလက်စွပ်လေးဝတ်ပြအောင်လို့ဈေးလိုက်ရှာစစ်စစ်တင်ပါရှင်သူကကြည့်ရရေးပါရှင်ရောဟုတ်လားအဲ့ကြောင့်ကြည်တောက်ညာပဲနော်ငမ်းမှုကအင်္ဂါလာငမ်းမှုကအင်္ဂါလာလေးပါနော်ငမ်းမှုက59ဒင်းတောက်ပါရှင်ဒီဟာအကုန်လုံးဟုတ်လားဟုတ်ဒါလေးက59ဒင်းနဲ့100ပါဒါလေးက59ဒင်းနဲ့100ပါနော်အကုန်လုံးကိုနှက်ခဲရဲလက်ဆွေရဲဆွဲတီးရဲအကြီးကြီးပဲအပြင်မှာနော်59ဒိန်းနဲ့100မှာ screen shot လေးရိုက်ထားပြီးတော့လာခဲ့ပြီပါနော်ဟိုသူက32ဒိန်းလေးကို27ထားပြီးပါလားဘယ်ဟာပြောရတော့လားစိန်ချိုးဟောဒီအလေးရလေအလဲကငမ်းမှုကြိုက်လေဒါ GIA လေးပါနော်ဖြူဖွေးတန့်နေရပဲအလဲကဥစ္စာလေးဒါ88သိန်းပါရှင်ဘာလဲကျိုးနည်းနည်းရအောင်နော်ဒါလေး88သိန်းတအားချက်ဖို့ကောင်းတယ်နော်တအားချက်ဖို့ကောင်းပါတယ်ရှင်မတော်ဘူးရှင်တော့အဲကျေးတမဒါလာပြောပြရမအပေါ်လေးက32အောက်က28တယ်နော်32နဲ့28ပါရှင်32နဲ့28ပါရှင်ကောင်းဆိုဒီမှာအခြေလက်စွပ်လေးချစ်စရာလေးတွေအရင်ချစ်ဖို့ကောင်းတယ်50ကျော်နော်50ကျော်တွေပဲဒီ3ခွင်းလုံးက50ကျော်ကြီးပဲချစ်စရာအရင်ကောင်းတယ်ကြည့်ကြည့်လိုက်50ကျော်တွေပြီးပါပဲရှင်50ကျော်တွေပဲနော်ဒီဟာလေးက88သိန်းအလဲကငမ်းမှုကြိုက်ချိုင်းကြီးလေးပါလာရုပ်စာလေးပြအောင်လို့ဒီဟာလေးဒီမှာစိတ်ပတ်ကတ်တော့အဲ့ဒီလေးတော့ဒါအသေးစိတ်လေးရှင်အခြေအသေးလေးဒီမှာချစ်စရာအရန်ကောင်းတာပဲကြီးကြီးပါအောင်ဒီမှာအခြေအသေးလေးတဲ့ချစ်စရာလေး28သိန်းမှာနော်ဒါလေး28သိန်းမှာချစ်စရာလေးအခြေလက်စွပ်အသေးလေးဒါလေး28သိန်းမှာဒီရဲ့ပန်းရည်လေးလည်းအရန်ချစ်ဖို့ကောင်းဒီပေါ်ကြီးက32ရှူတယ်ဟုတ်လား33ဘယ်ဟာလေးလဲဩချက်ပေါက်ကိုလာပြီလားဒီမှာတော့ရှိတယ်32ရှူဟုတ်ကဲ့ပါချက်ပေါက်ထဲကိုလာခဲ့ပြီပါနော်ချက်ပေါက်ထဲကိုလာပြီးတော့ဟိုင်းပေးပါရှင်ရွှေရည်ဝန်းဆိုင်လေးကိုလာခဲ့ပြီနော်ချက်ပေါက်ထဲတယ်
ရွှေယူဝန်း6ပေါက်ကိုလာခဲ့ပေးပါနော်လက်ကရူဘီ4တွေလက်ကရူဘီ4တွေကဒါလေးတွေကဘယ်လောက်လဲ73,800ဒီကကျတော့73,800ဒါက73,800ဒါက73,800ဒါလေးထပ်လျှော့ပေးမှလားမသိဘူးเนาะမေးပေးမှာเนาะကျောင်းဆောင်ဟန်းချိန်ကျောင်းဆောင်ဟန်းချိန်ဆိုတာဘယ်ဟာပြောရလဲဒါကရောင်းဆောင်လက်ကောက်တန်းမျိုးဆွဲသိရှိလာတယ်ဒီဟာတော့ရှိဟုတ်လားအသေးဟုတ်လားအကြီးဟုတ်လားအကြီးကိုပြောရလားရှင်မေမေယူအကြီးကိုပြောရလားဆွဲသီးလေးပြပေးတဲ့သမီးဒါက50ကျော်သေးပဲ53နေပဲ50ကျော်နေပဲเนาะဒါကကျတော့88သိန်းကိုနည်းနည်းလျှော့ပေးမယ်ဒါက15သိန်းကျော်တယ်ဒီဟာလေးကကျတော့88သိန်းကိုဒါကအလဲရကြီးရရင်ငန်းမှုကိုက်ဖြစ်နေတော့เนาะဖြူဖွေးတန့်对吧就不会办你啊呗啊这样子好第一第一要让那些口嘛先第二第一其实要打高那我来有些喏其实要一样高那第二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 那个哈塞地里的路径那都是不要变喏要家里撇撇门个里撇撇那个哈塞地里的我路亚的地嘛其实要里的吧ဒါကဆွဲသီးလေးတွေက22သိန်းမှာเนาะဒါလေးဆို22သိန်းမှာချစ်စရာလေးငကားဆွဲသီးတွေရှိပါတယ်ရှင်24အဲ့ဒါလေးပြေတာဟုတ်လားဩ24သိန်းခွဲကဲ24သိန်းခွဲပါတဲ့ဒီမှာချစ်စရာလေးတွေငကားဆွဲသီးဒီလိုမျိုးအဝိုင်းလေးကြိုက်လဲရတယ်ဒီလိုမျိုးလေးလည်းကြိုက်ရဒီလိုအဝိုင်းလေးလည်းလာဒါလေးလာလိုက်တာတန်း50နဲ့တိတ်ဒီလို how much ဒီရင်တို့လေးလာဒါလေးက196သိန်းမှာ196သိန်းဒါက219ဘယ်ဟာလေးလဲဒီဟာပြောရထနဲ့သမီးဒါကဘာဘာဖြစ်တာဒါလေးကမဟာနေလူဖေးလားအော်မသိဒီနားမှာတွေ့လို့ကောက်ပြလာဒါလေးဒီမှာငွေလက်ကျန်နေပါသေးပါတခြင်းနဲ့လုံးကြောက်ပြောင်းကြောက်啊我们ငွေလက်ချက်နေပါလေထဲလိုက်လေဟုတ်လားအဲ့ဒါဆိုပါဘယ်ပြောရလဲမသိဒီမှာပါရှင်းဒီမှာငကားလေးကဒီဟာလေးက50ကျော်တယ်ယောက်ျားလေးဝတ်တဲ့ဟာလေးတွေဆိုရင် तू อ่ะဈေးလေးက24,500 तू က24,500ပါရှင်းဒီဟာလေးတွေเนาะယောက်ျားလေးတွေဝတ်လို့ရပါတယ်ဟုတ်ပါတယ်ဒါမင်းကလေးတွေလည်းဝတ်တယ်ယောက်ျားလေးတွေလည်းဝတ်တယ်24,500ပါရှင်ကျောင်းနကသွဲလေးလေးတဲ့ဟုတ်လားကျောင်းနကသွဲလေးလေးပြပေးမယ်เนาะခုနတော့ဟိုထရက်ပထမပန်နဲ့ဟာထတယ်เนาะဟုတ်လားဒီဟာမျိုးလေးပြောရလားယင်ဒီကြောင့်နှက်ကတန်းတန်းဒီပြောရလားဒီဟာလေးတအားလာတရားကြော်ပဲเนาะဒါလေးဆိုတယ်ဟုတ်တယ်ဒီမှာ share ပြပြီးတော့မှတအားချစ်ဖို့ကောင်းတယ်เนาะဒီမှာဒါလေးချစ်စရာလေးပါเนาะဒါလေးကိုဈေးလေးဖတ်ပြပေးမယ်လက်ညူးလီလာလက်စော့9,200ဟုတ်ဘူး9,200ပြောပါချက်ပြောနေ9,200ဘာပြောလဲလက်ညူးလက်ညူးနီလာလက်စော့ဩဒါလေးလာ96,600ပါရှင်96,600ပါเนาะဒါလေးက9,200ပါလည်းလဲစစ်ဒီဟာပြောရလားခုနတော့ဗရမားလက်စွပ်လေးရှိသေးတယ်เนาะဒီမှာမင်းကလေးဘွက်လေးတန်းစီပြီးရှိသေးတယ်ဟိုထဲဝင်ပါခုနတော့လေဟိုဘာလဲအဲနော်ရက်လက်စွပ်မီးတဲ့တယောက်ပဲရောက်အောင်73,000ဆိုဒါလေးပေါ့တရုတ်ပြည်ပို့ပေးလို့ရလားတဲ့တရုတ်ပြည်ကဘယ်လိုပို့ရမှာလဲမူဆယ်မူဆယ်ဘက်ကိုပြောရလားဖယ်ဘက်ကိုပြောရလဲရှင်ဘင်းရှင်ဘင်းပြောရတယ်တင်းပတ်ပါ
ပြောတဲ့တစ်ချက်တိုင်းရင်းကြည့်ချက်ပေါက်မှာတစ်ချက်လာပြောပေးပါလားအောက်မှာလေအဲရွှေရည်ဝန်းချက်ပေါက်ကိုတစ်ချက်အခုချက်ချင်းသွားပေးပါနော်အဲ့မှာတစ်ချက်ဟိုင်းပြီးတော့ပြောပေးပါလားအဲ့ဒါဆိုလို့ရှင်ဆွေးနွေးလို့ရဘယ်နာဘယ်နာဘလို့ပို့ရမလဲဆိုတော့ဥစားနော်အော်ဟုတ်ဒီဟာလေးလားခုနတမီရူဘီလက်ဆက်တည်ပဲမထက်ပြလိုက်တဲ့တန်းအေးဘယ်လိုလဲတင်မထက်ဝတ်ထားတာဟုတ်ဗာလေးလက်အော်ဟုတ်ဒီဟာလေးက73သိန်း9000နဲ့73သိန်း8000နှစ်ခုဝတ်ထားတာလေနော်ဒီနှစ်ခုဝတ်ထားတာလေးပါဟုတ်တယ်တအားချက်ဖို့ကောင်းတာတိလာဒီရဲ့ဥစ္စာလေးက LV 400ဈေးလေးကသူက LV 22သိန်းနဲ့4000မှာဒါလေးဆိုရင်22သိန်းနဲ့4000သူကစိန်လဲပါ LV မှာလေသူကကျတော့ရွှေရွယ်ပေါ့သူဥစ္စာလေးကကျတော့ဒီဇိုင်းတစ်မျိုးလေးချစ်စရာလေး23သိန်းနဲ့9000မှာရှင်သူက24သိန်းကျော်သူက23သိန်းကျော်သူကကျတော့26သိန်းလို့ထင်တာပဲဘယ်မှာလဲလို့ရောက်စောခန်းချင်းရောက်စောခန်းချင်းပြပါอ๋อไอ้คุณน่ะเราอ่ะเราไม่รู้ไก่นี่เตยอ่ะดิ4 5วันน่ะครับดีมาคันซ้วยนักแกกลีเนาะนัมเบอร์1กลีจีป่ะเนาะโอ้ดาลีอ่ะ218มาเนาะ218ตังค์มาရှင်ดาลีဟုတ်เตยตะมิดีอ่ะตะผัดกลีอ๋อไม่ดีရှင်哦ဒါ73သိန်းနဲ့9000ပါเนาะဒါ73သိန်း8000ဒီချော်ရီဒါလေးက73သိန်း9000ဒါလေးက73သိန်း8000ဘယ်လောက်လျှောက်ပေးမှာလဲတဲ့73ဟုတ်73သိန်း9000လျှောက်ပေးလို့ရှိရင်12သိန်းထည့်ပေးထားပေးမယ်တဲ့เนาะဒါလေးက12သိန်းထားပေးမယ်တဲ့12သိန်းပါရှင်12သိန်းထားပေးမယ်တဲ့ဒီမှာချစ်စရာလေးတွေဟန်ချင်းလေးတွေနော်ဟိုချင်းလေးစီကဟိုင်းထားရေချင်းလေးစီကဟိုင်းထားရေရူဘီလက်ဆွအနီလေးပြပေးပါရူဘီလက်ဆွအနီရေတူတာလက်ခလေကလက်ခလေကုံလေးလားလက်ခလေကုံလေးကသူက104သိန်းနဲ့8000တထာဘုရှိလေးပါဖြစ်နေဘုရှိလေးကလာချင်းပိတ်ထားတယ်ဘေးဝင်လိုက်ပါဒီမှာရူဘီလေးလေဒီမှာရူဘီလက်ဆွတ်လေးချစ်စရာလေးနော်ရူဘီလက်ဆွတ်လေးဟုတ်ရှိပါတယ်ပြပေးမယ်နော်ဩအဲ့ဆို12သိန်း12သိန်းနဲ့ပြီးလိုက်မယ်နော်ဒါလေးကဒီနှစ်ကွင်းလုံးတစ်ကွင်းကို12သိန်းနဲ့ပြီးလိုက်ပါမယ်ရှင်ဟုတ်ရပါတယ်2သိန်း2သိန်းအပေါ့ဘာပြောတော့12သိန်းဆန်ဖို့ကိုကတကားစိတ်ကအယူရောက်ခေါင်းလေးတော့ခိုင်း12သိန်း12သိန်း24သိန်းပြီးလိုက်မယ်နော်ဘုံမိုးဆန်ဟုတ်ကဲ့ပြီးလိုက်ပါမယ်ရှင်အချိန်လက်စက29သိန်းဒီဘက်က88သိန်းဘုမလေးမထိုင်လေ16ကနေ15ထားပြီးလို့ရတာမရတော့ပါဘူးရှင်မိုင်းကုံသွားပါပြီရှင်မိုင်းကုံသွားပြီနော်ဒါလေးက29သိန်းဒါလေးက88သိန်း88သိန်းဟိုမှာ55သိန်းတန်လေးလည်းရှိသေးရဲ့ဟုတ်ဒါလေးတွေက55ဒါလေးဒါလေးတွေက6သိန်းခွဲပါရှင်နှစ်ခုရမဟုတ်အများကြီးရှိသေးတယ်တမီးအများကြီးရှိသေးတယ်ဟုတ်ကြပေးအောင်သူကအေးအကြီးသေးတော့ရှိလိုက်သေးရဲ့ကြည့်အောင်အကြီးသေးတော့လာသေးရဲ့နော်ဘုဘကအကျက်ရှာမရှိဘူးဩတရားကျတော့ဒီလိုမျိုးလေးလှုပ်လို့ရတယ်တဲ့ဒါလေးကွင်းသေးလိုက်ပါဟုတ်ကဲ့ရှင်ဒါလေးအဖြူနဲ့အပြာရောဘလောက်ဘယ်အဖြူနဲ့အပြာရောอีหยังคอนเซ็ปต์6ติง9000คอนเซ็ปต์9000ติง6000ตาเนี่ยละสุดนี้นักวิ่ง6รอบยောက်ล่ะพี่ครับๆเนาะตรีเกเนาะๆตรีเก
ဒီမှာချစ်စရာလေးတွေကြည့်အောင်ကြောင်းစုံလေးဒါအချစ်ဖို့ကောင်းတဲ့ကိုသိန်းခွဲလားတမင်ဟုတ်ခုနှစ်ခုလုံးနည်းနည်းရောပေါ့အော်ဆက်လေးပါဘာမဆက်လေးနက်ကူရောအာဟိုမှာပဲစင်မာရမှာဒီမှာစစ်လို့မရတော့ဘူးဟုတ်ဒါလေးကတော့73သိန်းမှာတဲ့ဒါလေးက adjust လုပ်လို့ရ73သိန်းမှာနော်ချစ်စရာလေးဒါလေးက73သိန်းဒါကိုသိန်းခွဲစီပါလက်ညိုးကဥစ္စာလေးက89သိန်းနဲ့6တောင်းဖိုင်းကိုရတယ်ဖိုင်းကိုရပါတယ်နော်ဒါလေးတွေက73သိန်းအကြီးက73သိန်းအသေးက9သိန်းခွဲဒီမှာပြည်များလက်စွပ်လေးချစ်စရာလေးနော်ဒါလေးကကြတော့ဒါလေးက60ပါဒါလေးက60ပါရှင်ချစ်စရာလေးရှင်ဟင်မလေးလာပြီလားဒါလေးတက်အေးဟုတ်တယ်ဟင်မလေးလာပြီဆိုလို့ရှင်ရင်ခုနတော့ကဒီမှာကြည့်အောင်ချစ်စရာအရင်ကောင်းတယ်ဒါကလေသုံးကုန်းစလုံးဝယ်ပန်မှာချစ်ဖို့ပူကောင်းတာသူကတကုံးနဲ့ဆိုကျဲကျဲဖြစ်နေမှာဒီလိုသုံးကုန်းလေးပန်တအားချစ်စရာကောင်းတယ်เนาะတကုံးကဘလောက်လဲတဲ့19,900ဟုတ်တယ်ရောင်စုံလေးတွေချစ်စရာလေးဟင်19,900 22,900 28,900ဟုတ်19,920 28,900ဟုတ်ကဲ့ရှင့်19,920 28,900ဟုတ်ကျောင်းဆောင်ပင်လေးရောင်စီတူတူပဲလားပေါင်းချစ်ဟောပေါင်းလို့ဆိုဆောင်ဟင်ပင်လေးရောင်စီတူတူပဲလားလက်ကောက်အော်လက်ကောက်ကသူကလေကိုသိန်းခွဲကိုသိန်းခွဲနော်ဟုတ်ကဲ့ရှင်ကိုသိန်းခွဲလေးတွေပါဒီရလေးတွေကကိုသိန်းခွဲလေးတွေ89ဒီရလေးကိုပြောတာဒါလေးကို89,000 adjust ပါလေးဒါလေးက9သိန်းထားပေးတယ်73သိန်းกว่าๆမိမ့်မိမ့်မိမ့်နာမိမ့်မိမ့်နဲ့กว่าတော့กว่าလေရှင်ဒီမှာလေးဒီမှာကြောက်ကိုကြည့်လာအောင်เนาะကြည့်ပဲပြောရမယ်ဆိုရင်ဖြင့်เนาะဒါ89,000 39,000အဲ့တဝက်ဈေးနဲ့ချော်လိုက်ချော်ပေးကြည့်ပါလားဒူဘိုင်းဘိုးလို့ရလာတဲ့ချော်ပေးကြည့်ပါလားအသက်နိုင်ဆုံးအများကြီးショပေးရမှာ60ထားပေးမယ်ရှင်အတက်နိုင်ကုန်အဲ့ဒါဟဲ့50ထားလိုက်လေအဲ့တော့ကြီးမကွာဘူးမှာ50ထားလိုက်မှာတန်မှာနော်ဟုတ်တယ်ဒီမှာလေးတရဲ့ဥစ္စာကြိုက်လားသူတို့ကလေ90ကျော်ကြတာကို60ထားပေးမယ်တဲ့မမတက်ကချစ်စုံအတွက်50စစ်ပေးနေရယူမလားမရဘူးလေချစ်စုံလေး50မဟုတ်ကြီးသုံးကုန်းစလုံးပန်တော့တအားချစ်ဖို့ကောင်းမှာမျက်လုံးနဲ့မြင်ကြည့်နေရသီလား तू ကဘာလေးတွေချစ်ဖို့ကောင်းလဲဆိုဒီထဲကလေပန်းရောင်လေးတွေတအားချစ်ဖို့ကောင်းတယ်ဒီမှာဒီပန်းရောင်လေးတွေစိတ်တအားချစ်ဖို့ကောင်းတယ်သုံးကုန်းလုံးပန်မှာလာမှာ तू ကကိုသိန်းထားပေးတဲ့မရပါဘူးရှာဘူးတဲ့ဒီမှာဒါလေးကို तू က360ထားပေးမယ်ဆို50ပေးလိုက်လို့ပြောနေ30ပဲရတယ်ဖြစ်เสียလေတကုံးစီယူရင်တော့ရမနော်19,900 22,900 28,900 ကဲကြိုက်တာယူပါရှင်မိမိန်းဒါလေးက13,000ရမှာကဲမိမိန်းရေဒါလေးက13,000ဆိုတန်တယ်နော်တပွင့်ကိုဆိုလို့ရှင့်5,000 6,000 လောက်ပဲပြန်များရွှေနဲ့တွက်လိုက်လို့ရှင့်ဆိုဘာမှဈေးမရှိတော့ဒီဟာလေးတွေကတပွင့်ကိုဒီရဲ့အညာဒါညာစိန်တာဟုတ်လားဟုတ်တယ်နော်ဒီဟာလေးတွေဆိုဈေးကြီးရယ်ဒီပန်းရည်လေးတွေဆိုဈေးကြီးရယ်နော်ဒါကကလတ်ချိန်နှစ်ကလတ်သုံးကလတ်ဆိုသိန်းကြီးပိုင်းသိန်းကြီးပိုင်းကြောက်နော်လက်တိုင်းအတိုးလျှော့မပါဘူးဒီဟာလေးတွေကကြောက်ကိုသိန်းခွဲနဲ့ပေးထားဆက်တသိန်းယူလဲဘောပန်းထည့်ဟုတ်ကျေးဇူးတင်ပါတယ်မိုးပန်းသေးရေနော်တကယ်တန်ပါတယ်ဒီမှာဒီရတပွင့်နဲ့နဲ့ဟိုတန်တယ်နော်ဒီဟာ73သိန်းဆိုဒီရတပွင့်နဲ့နဲ့ဟို73သိန်းတန်နေပြီဒီမှာလေဒီရတပွင့်နဲ့ဒီမှာတအားလာတာပဲဒီကြောင်
အတန်နဲ့ဒါလေးက73ရာเนาะကျေးဇူးများတင်ပါတယ်ရှင်အဗီယာနှစ်ခုရှိတယ်ဘယ်ဟာလေးယူမလဲသမီးဒါတကူစီပြောရှင်23တင်လေးဒါ73 89တင်6တာမေးလူရမ်းများမေးတဲ့လူရမ်းများနေอยู่ว้าบีเมมิงเยตะชาเตียวก็อยู่ว้าบาบีရှင်ชาเตียวก็อยู่ว้าเนี่ย22ตัง4ตัง23 9ตังจ้า22ตัง4ตัง23 9ตังเนี่ยยาลีอะแชนล่ะ22ตัง4ตัง22ตัง10เนี่ยไปไล่ป่ะไปไล่ป่ะเออလက်ကောက်လေးဘယ်တော့ထားပေးလို့လဲရှင်နေနားမှာလက်ကောက်လေးကလေသူကရွှေသူကတော့လေရွှေကတော့ဒီနေ့ပေါက်ဈေးနဲ့ပဲတွက်ထားပေးရပဲအဲ့ဒါတော့လေအဲ22သိန်း4000ဘယ်လောက်ထားပေးလို့ရလဲဒီမှာသူကလေစိန်လေးတွေပါတယ်သမီးတို့ရဲ့ဒီမှာဒီဟာစိန်လေးတွေလေဒီမှာအော်ပေါက်ဒီမှာစကိုလည်းမမြင်အောင်ဒီမှာဒါလေးတွေအေး20အတိနဲ့ရမယ်တဲ့ဒီမှာ20အတိနဲ့ရမယ်။ तू ကစိတ်လေးတွေပါရယ်နော်။ဒါလေးက20အတိနဲ့ရမယ်တဲ့။လှရယ်ဒီဥစ္စာလေးချစ်ဖို့အရန်ကောင်။ဒီမှာဗရမ ्या ဟန်ချိန်လေးရလဲပုစီလေးရတအားချစ်ဖို့ကောင်းနေနော်ဒီမှာဗရမ ्या ဟန်ချိန်လေးရချစ်ဖို့ကောင်းနေတာ။ तू ကပန်းရည်လေးချစ်စရာလေးနာရည်လေးနဲ့ပဲရောဝော။ तू ကလည်း तू ပဲဝော်နော်ချစ်စရာတအားကောင်းတယ်ဒီမှာเสียอะไรดาลีไฉ่เตซูอยู่เนาะดาลีอ่ะช็อตทาไปเหโหปันที่อ่ะบาลีแหละอ๋อตะมี้รู้ยะล่ะดาลีอ่ะตะกวยอ่ะยาวถั่วไปဟုတ်တကွင်းတကွင်းမဲကြံတော့တယ်တဲ့ဟိုဟာလေးကရောင်းထွက်သွားပြီစနစ်နဲ့နော်ဒါလေးလဲစနစ်နဲ့ပဲယူလိုက်နော်မိုးပန်းသေးရေတကွင်းမဲရှိတော့တယ်တဲ့ तू ကနှစ်ကွင်းလို့ကျင်တာတဲ့တကွင်းမဲရှိတော့တယ်နော်ညီမလေးနော်တကွင်းမဲရှိတော့တယ်ပြိုချင်းယူပါနော်28သိန်းမှာ28ပါရှင်အဲ့လေ24နဲ့ရပါဟလာဒါလေး24သိန်းနဲ့ပေးမယ်တဲ့ဒီမှာပါရှင်24သိန်းနဲ့ပေးပါမယ်နော်24သိန်းနဲ့ပေးပါမယ်ချစ်စရာလေးတွေပါကဲဒါလေးတွေနော်တစ်ခုတည်းကဲကျမချမ်းသာပါစေရှင်အဆင်ပြေချောမွေ့ပါစေနော်အလုတ်ကိုင်းနေဒီထက်မကအောင်မြင်ပါစေရှင်ကဲနောက်ထပ်ထပ်ပြပေးအောင်မနော်နီလာနက်ကလေးတအားချက်ဖို့ကောင်းတဲ့နီလာနက်ကလေးပြပေးအောင်မဟုတ်ဟုတ်ဒီမှာဒီနက်ကဆိုလဲတအားချက်ဖို့ကောင်းတဲ့စိတ်နက်ကဒီဟာလေးဆိုလို့ရှိရင်သူက134သိန်းကလေးဆို134သိန်းမှာအဲ့ဒါလေးတွေကဟုတ်ဒါလေးဆိုရင်ဈေးပူရောမယ်ရှင်ဟုတ်ဒါလေးတွေကလေ7သိန်းခွဲဟုတ်7သိန်း5000နဲ့ပေးမယ်တဲ့7သိန်း5000နဲ့ဒီမှာဒါလေးချစ်စရာလေးရောင်စုံလေးနော်ဒီဟာလေးလဲလိုက်မယ်အဲ့ဒါဆိုပရမားနက်ကစိတ်ပတ်ထားပေး။ဦးအရေးတအားလကြောက်ရည်ရင်လ55သိန်းနဲ့6000ဒီမှာလေးတအားလတာတီးနေတာပဲအရေးက55သိန်းနဲ့6000ဒါလေးနော်ဒါလေးကကြာတော့89သိန်းနဲ့3000ဒါကတော့ပန်းရည်အထက်ခါးရည်အထက်ဦးလှလိုက်တာရံမယ်ရန်လာရန်လာဆက်ဆံမှုဒီမှာဒါလေးတွေရန်လာပါတယ်သမီးဂျင်းနှုတ်ဖတ်ပြီ55သိန်း6000ဒါ55သိန်း6000 89သိန်း3000เนาะ55သိန်း6000 89 3000มาရှင်ရှင်ဟုတ်ရောင်စုံလက်ကောက်လေးဒီမှာလေးဈေးလေးပြောပြမယ်เนาะ55သိန်း1000 2300
ဒီဘက်ကြံသေးရဲ့ဟုတ်ကဲ့ဟုတ်ပါမယ်ရှင်ဟမ်နှစ်တောင်းလို့နှစ်နှစ်သိန်း22သိန်းနဲ့သားဟုတ်လားတန်လို့လေပြန်မေးညာ22သိန်းနဲ့2000နဲ့ဒီဟာလေးနော်ဒီလက်ကောက်လေးက22သိန်းနဲ့2000နဲ့အရန်ချစ်စရာကောင်းမှာနော်ဘုံမရေညာအချင်းလေးတော့လေဘယ်မှာအော်ဒီဟာလေးလာဘုံမရေဘုံမရေဘုံမရေ26သိန်းနဲ့6000နဲ့မမထက်ကဒါလေးယူစေချင်တာမယူကြဘူးလားတအားချစ်ဖို့ကောင်းလို့ဒါလေးကအပြင်မှာအရန်လာတာဒါလေးဒီမှာဒါလေးကအရှမ်းလာကျောင်းဆုံးရင်တို့ရဲ့ဟုတ်ဟင်းမောလည်းကျောင်းဆုံးလက်ကောက်နေတယ်အဲ့ဒါတန်မှမသိကျောင်းဆုံးလက်ကောက်ဒီမှာ22သိန်းနဲ့2000နဲ့2222 22သိန်းတော့တော့ညမကျုပ်တယ်နော်ဟုတ်တယ်တော်တော့ချက်တယ်ဒါမလောက်ဒီမှာဒါလေးရဲ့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 ဒီမှာ130အကုန်လုံးရင်တိုးလေးတွေရောင်စုံရင်တိုးလေးတွေဟောလေးမဆာလေးချက်စရာမှတ်ထားစမ်းဩ20လားဟုတ်တပိ20လေးရ36သိန်း4000ပါရှင့်ဒါလေးက16သိန်းနဲ့4000နဲ့ချစ်စာချစ်စာကိုထထတာလေးဝယ်စီခြင်းနဲ့ဒါလေးပြပေးမယ်ချစ်စာကိုလေနေုံဘယ်ရောက်ွားလဲသလုံးနဲ့လက်စွပ်လေးဘယ်ရောက်ွားခုနကမမထက်ဆွေးထားအဲ့ထက်မှာဥမအင်းချစ်စာထပ်ပြောပြမယ်ဒီဟာလေးလှတယ်ဒီလားဒါလေးကလေတရေတီခိုက်တရေတီခိုက်ကြော်တယ်နော်တရေတီခိုက်ကြော်တယ်ဒါလေးကိုတရာနဲ့164သိန်းနဲ့ပေးတာဒါ short ပေးအောင်မနော်ဒါလေးက164သိန်းနဲ့ပဲတရတီကိုအပွင့်အကြီးပဲလှတယ်အဲ့ဟာလေးချစ်စာဒါလေးယူလိုက်ချစ်စာချစ်စာမမထက်ပြောပြမယ်ဒါလေးယူလိုက်ဒီဟာ3ကုန်းလုံးပန်အရန်ချစ်စရာကောင်းတာပဲဒါလေး3ကုန်းကို60နဲ့ပေးမနော်ကဲ3ကုန်းလုံးကို60နဲ့ပေးလိုက်မှ तू က82သိန်းရောင်းမှာအဲ့တော့မမထက်ကဈေးစစ်ထားတာဒါတရောင်ရောင်ရအောင်လို့ဆိုတအားချစ်ဖို့ကောင်းလို့ချစ်စာဒါလေးယူလိုက်60နဲ့ပဲဆိုအရန်တန်တယ်ဟိုငကတ်တွေလက်စွပ်တွေထက်ကိုအများကြီးတန်တယ်နော်ချစ်စာနော်ချစ်စာကိုဒါလေးရစီခြင်းနဲ့တအားလှလို့ဒီမှာလက်ရလည်းအရန်ကောင်းတယ်နော်ဘယ်ဆန်နဲ့လဲရွှေမွန်းတဲ့ဘူးခြင်းပါတယ်ကဲတဲ့ဘူးခြင်းနဲ့တဲ့ရွှေယူရောနဲ့တဲ့ချစ်စာဒါလေးယူလိုက်ဒါလေး60နဲ့ဘယ်ရောက်ပါဘောဘယ်သူကလဲကဲဝင်းဝင်းရေဒါလေးကကြတော့38သိန်းနဲ့9000ဒါလေးက38သိန်းနဲ့9000မှာဒါ38သိန်းနဲ့9000မှာရှင်ဒါ38သိန်းနဲ့9000မှာဂုံးဝင်းမှာဖြစ်တာလားမသိဒီမှာဒါလေးလှတယ်နော်အရန်လှပါတယ်ရှင်ရှိရပေါ့ဘာပဲတော့မဆာပြီးလိုက်ပါ3ကုန်းလုံးယူပါပဲเนาะတကုန်းစီယူပါမှာမဟုတ်လားဟီးချစ်စာကြီးချစ်စာကြီးချစ်စာကြီးချစ်စာလေးတိလာခုနကငါရဲ့အဲ့လိမ္မော်ရောင်လေးကိုကြည့်နေတဲ့ကလေးကဲပြီးလိုက်ပါတော့တိတ်တိတ်လေးတွေပဲဆာချစ်စရာလေးကဲပေးလိုက်မယ်ချစ်စရာအရင်ကတည်းကတော့ချစ်စရာကြီးလာလုံးလို့ချစ်စရာဝင့်လေးသေးတာတအားချစ်ဖို့ကောင်းမှာတော့ဒါလေးသူကလေမြန်မာအင်းကြီးလေးအမြဲတမ်းဝတ်တတ်တော့ခါကျတော့သူ့ပုံစံလေးနဲ့အရင်လိုက်တာမမြတ်ဘူးတဲ့ချစ်စရာကိုလေဒါဒီမှာမိတ်ရအောင်လို့တော့ပထမဦးဆုံးချစ်စရာကိုလည်းချစ်လို့တဲ့ပေးလိုက်တာနော်ချစ်စရာအရင်ချစ်ဖို့ကောင်းတယ်ဟုတ်တယ်ထက်ကလည်းချစ်စရာကိုချစ်တယ်နော်ချစ်စရာပေးထားတဲ့ဇက်ဇက်ကဒီနေ့ချမ်းလေးတော့တောက်ရအောင်မှာအမောပြေလေးနော်ချစ်လိုက်တာချစ်စာရေးကြီး55ယူရကဲကျေးဇူးများကြီးတက်ပါလေချစ်စာရေးကျေးဇူးများကြီးတက်တယ်နော်ချစ်စာရေးကျမ်းမှချမ်းသာပါစေချစ်စာရဲ့အလုတ်ကင်နေအားလို့အဆင်ပြေပါစေဒီထက်မှကအစာပေါင်းမြောက်များစွာ
ကြီးပွားပါစေတိုးတက်ပါစေစိတ်ချမ်းသာပါစေเนาะနှလုံးစိတ်ဝမ်းအေးချမ်းပါစေရှင်ကဲပေးလိုက်ပါပြီတဲ့ရှင်ရှင်ဒီမှာဒီမှာတပီးလေးอ่ะ55တိတ်တဲ့เนาะတန်နေချစ်စရာလေးဒီမှာဗရမားနှက်ကက်လေးတွေချစ်စရာလေးပါကွယ်ဈေးလိကဘလောက်လဲကွယ်ဒါလေး29တိန်6တောင်ဗရမားအနီဟန်ချင်းလေးရဘလောက်လဲ26အော်အေး26တိန်ကျော်လေးဒီမှာလေး24ရက်နေ့ဟုတ်တယ်ချစ်စာနဲ့တွေ့မှာနော်ချစ်စာလာအားပေးမှာတက်က24ရက်နေ့ lucky diamond နဲ့မင်္ဂလာမန်တလေးမှာရှိမှာချစ်စာလာအားပေးမှာအဲ့ဒီကြလို့ရှင်26တိန်ရှိတယ်ခင်ရဆွဲဆွဲတီးတဲ့အပြဆိုတော့အသေးဆုံးအကနဲ့အကိတ်ဆုံးတီးအသေးဆုံးကနေအကြီးဆုံးတီးရှိရဲ့เนาะအများကြီးရှိပါတယ်ရှင်ချစ်စာရေးကျေးဇူးများတင်ပါတယ်ရှင်ဒါလေးဆို83သိန်းမှာချစ်စရာလေးเนาะဒါလေးက83သိန်းမှာရှင်အရင်ချစ်စရာဟုတ်လားဒီမှာဒါလေးက8သိန်းတောင်းမှာတဲ့သူရောင်ပြရှိလေးဒီမှာသူရောင်ပြရှိလေးဆက်လဲပြန်ဟာလေးဘလောက်လဲမီဟုတ်ကဲ့ရှင်အဲ့ဒါလေးရအောင်ပါရှင်385သိန်းနဲ့ဒါလေးကအမားရောင်စုံလေးအဲ့ဆိုလက်ကောက်လေးပဲယူလိုက်တော့22သိန်းလက်ကောက်လေးပဲယူလိုက်တော့22သိန်းချစ်စရာလေးဒါလေးချက်ဖို့ကောင်းဒါဒီပြနုလေးချက်တာနော်20အတိထားမယ်လုံးဝမကြောက်ရအောင်ရှင်။အေးဟုတ်တယ်ကြေညာထားပြီးလိုက်ပြီနော်ဒါ22သိန်းနဲ့ဆိုင်ရှင်ကမလျှော့တော့ဘူး။အော်20နဲ့ပေးလိုက်မှာတဲ့အတိတဲ့ထပ်မစစ်ပါနဲ့တော့တဲ့။ဒါကြောက်ဖို့တော့မရှိဘူးတဲ့။နော်ဒါလေးကဟုတ်နီလာနဲ့စိတ်နဲ့စိန်ပတ်လက်စော့ဘယ်ဟာဒီလားနီလာစိန်ပတ်လက်စော့တဲ့ဒီမှာခရမ်းစွဲပစ္စည်းလေးချစ်စရာလေးနော်ခရမ်းစွဲနှက်ကက်လေးတအားချစ်ဖို့ကောင်းနေချစ်စာခရမ်းစွဲနှက်ကက်ကလေးလို့သေးလားဒါလေးကကြာတော့14သိန်းနဲ့8000နဲ့ချစ်စရာကောင်းလိုက်တာနော်ဒါလေး14သိန်း8000မှာရှင်ဒါလေးက14သိန်း8000မှာဘယ်များလက်စော့စိန်မပါမရှိပါဘူးရှင်ဒီမှာဟုတ်ပြပေးမယ်เนาะခဏနေအောင်ဒီဟာလေးရင်ပြလိုက်အောင်မယ်เนาะဒီမှာ1ကနေ6 ठी ကြည့်ထားလို့ရတယ်1ကနေ6 ठी ဘယ်ဟာလေးကြိုက်လဲခရမ်းဆွဲနှက်ကက်လေးက15သိန်းကျော်ပါတယ်เนาะ15သိန်းနဲ့ဘယ်လောက်လဲ14သိန်းဩ14သိန်းကိုသား message ယူခဲ့တော့ဘူး message ယူခဲ့ပေးရလဲသမီးလက်ကကဲမိုးပန်းသေးသေးစွတ်တင်มาတယ်မိုးပန်းသေးလေးအရန်တန်တယ်နော်20ဆိုတော့ဥစား तू ကရွှေဘိုးပဲရှိရဲ့နော်20ဆိုတော့ဥစားရှုံးတယ်တဲ့ဒီဟာလေးမာတမီကဒီမှာနီလာလေးဆိုအရန်လာတာဒီထဲကနီလာလေးတွေပန်းရည်လေးတွေနော်တယောက်ကကွန်ဖမ်းပေးထားတဲ့နံပါတ်မခေါ်နဲ့တဲ့ဟိုဟာစိန်ရောင်ဝင်တဲ့လူပေးမယ်ရှင့်မိုးပန်းသေးလေးဟုတ်ဟိုနီနီပါ30ထားသေးပါလားခဲ့ပါလေကျူဝိုင်းလေခရမ်းဆွဲလေးကိုပြောတာ။အော်ခရမ်းဆွဲလေးကိုရောက်သမီးကြည့်လိုက်ပါအောင်။ပေးနိုင်လား။အော်ဟိုကနမ်တူ။ဆက်ပြီးပို့ဆက်နေတယ်။ပေးလိုက်လေ။အဲ့မှာရောင်းအောင်ပါ။ပြည့်ချစ်ရပါ။ပေးလိုက်ပါ။နကယ်ဆက်တဲ့ဒါလေးဆိုလို့ရှင်73သိန်း2000ကိုဘယ်လောက်ရှော့လို့ရလဲ။ဟုတ်တယ်ဒါလေးတော့လာပါရှင်။70သိန်းနဲ့ဆိုအဲ့ဒါယူလိုက်လို့ပြောလိုက်တယ်။နော်5000လေးပို့ပေးပါရှင်မကိုက်လို့တကယ်ဟုတ်5000လေးတော့ပို့ပေးလိုက်ပါတဲ့မကိုက်လို့ပါတဲ့เนาะတမိတော်လေးချုပ်လိုက်နည်းနည်းကြက်နေတော့ဟုတ်ကဲ့ဟုတ်ဒါလေးက12သိန်းခွဲနဲ့နောက်ဆုံးပေးလိုက်မယ်เนาะဒါလေးကတော့9သိန်းခွဲနဲ့ပေးလိုက်မယ်9သိန်းခွဲကြိုက်တယ်ဆိုလို့ရှင်လေယူဒါလေးက9သိန်းခွဲနဲ့ပေးမယ်ဒါလေးက12သိန်းခွဲနဲ့ပေးမယ်ဒါကជីပြီးတော့9သိန်းခွဲဘာဖြစ်လို့လဲဆိုကြောက်ရည်လေးနည်းနည်းလေးกว่าလို့မတိမတာလေးကြောက်ရည်လေးกว่าဒါကြတော့လုံးဝစိန်ကလည်းအပွင့်အကြီးနဲ့လောက်ခါလို့เนาะ
ဟုတ်ပြပေးပါမယ်ရှင်ခရမ်းဆွဲသီးလေခုနတော့ပြထားသေးသေးလေးရနေကြီးထိဒီဘက်က9သိန်းခွဲပေးမှာအပွင့်အကြီးက9သိန်းခွဲအပွင့်အသေးက12သိန်းခွဲ12သိန်း5000နဲ့ပေးမှာနော်အချိန်ကြာသွားမှာဆိုလို့ကဲဒီမှာခရမ်းဆွဲဆွဲသီးလေးတွေပြောပေးမယ်1 2 3 4 5 6ဘယ်ဟာကြိုက်လဲကြိုက်တဲ့ဟာပြောပေးမယ်နော်1 2 3 4 5 6ကဲပြောပါရှင်နီလာကုန်းကွင်းလေးက89သိန်းနဲ့6000မှာသူကစိန်အတန့်နေနဲ့လောက်ထားလို့နော်ဖရက်လက်တကြွေရဝတ်ထားတဲ့က28သိန်းကို24သိန်းနဲ့ပေးမှာသမီးရေနွေးချားလိုက်ကတော့အော်ဒါနဲ့အဟုတ်ကဲ့မဆက်အားလေးထောက်လိုက်အော်ထိတ်ဆုံးပါအော်ထိတ်ဆုံးလေးတဲ့သမီးဈေးလေးဒါလေးက23သိန်း200မှာရှိသူကလက်တိုင်း56လက်တိုင်း56ပြင်ပေးလို့မရဘူးတဲ့သူကအရန်လာတဲ့ဒီဇိုင်းလေးလောက်ထားလို့နော်အော်အေးတော့ပြီမတောက်တော့အဖြူဖြစ်ရတယ်ရဒါပြင်ဖိမတောက်လိုက်တော့မယ်ရတယ်ရတယ်ရဒီမှာဒီရဥစ္စာလေးတရားလေးပြင်လို့မရတော့ဘူးတဲ့လက်တိုင်ဈေးလေးရအောင်ဈေးလေးရမှာထက်ဒါလေးက23သိန်း200ဟုတ်ဒါလေးက23သိန်း200နဲ့ तू ကပြင်လို့မရတော့ဆိုတော့ तू ဒီဇိုင်းပြတ်သွားမှာဆိုလို့ तू ကဒီဇိုင်းလေးလောက်ခါတကွင်းလုံးကိုသူဒီဇိုင်းလေးနဲ့လောက်ထားလို့နော်ဟုတ်လားအော်ဟုတ်ကဲ့ကျေးဇူးပါရှင်ယူပါမယ်နော်ဘာသူကလက်ကောက်ယူပါမလားဘယ်လက်ကောက်အော်ဟုတ်ကဲ့ပါနုနုပန်ရေးကျေးဇူးအများကြီးတင်ပါတယ်ဒါပြောရမလား32,000လေးအောက်ခင်းဝင်းစနစ်ကိုနူးပန်32ခွဲပဲတဲ့ဒူနူးပန်အရင်စစ်တာလေးနော်ကျေးဇူးတင်ပါတယ်ဒါဘယ်လိုရမှလဲမသိဘူးချက်ပေါက်ခဲလို့သွားပေးတော့ချက်ပေါက်ကလည်းလူရပါဟာကဲကျေးဇူးတင်ပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်ရှင်ခရမ်းဆွဲလေးကိုဒါလေးက9သိန်းခွဲနဲ့ပေးထားတာအရန်တန်နဲ့ယူထားတော့ဒါလေး9သိန်းခွဲနဲ့ပေးထားတာအရန်တန်ပါတယ်လက်ကအနီလေးဖြစ်ပါတယ်အော်အေးဟုတ်တယ်လက်ကအနီလေးအထက်လက်ကအနီလေး19သိန်းပါရှိခင်ဒါလေးဟဲ့တန်တာဟဲ့ဒီလက်ဆွဲလေး19သိန်းနဲ့ဒါလေးက19သိန်းပါတယ်ရှင်မမအေးရေ19သိန်းပါတယ်ရှင်ရမ်းလာရနော်ခင်ဆက်နံပါတ်3234ဟုတ်ကဲ၄၄က23သိန်း9000သမီးရှော့ကြည့်လိုက်ပါအောင်ခင်ဆက်လက်ကောက်ရှိပါတယ်ရှင်23သိန်း9000အော်အေးဒီမှာတော့ဆက်လက်6000ဒါလေးက20သိန်း20နဲ့6000နဲ့ပေးမယ်နော်ဒီအနီလက်ဆွတ်လေးရကြတော့ဘယ်လောက်နဲ့ပေးမှလဲတဲ့သူက19သိန်းအောက်မှာလေးရွှေယူဝန်းလို့ဆိုပြီးတော့အင်္ဂလိပ်လိုရေးထား m.me လေးမြင်းဆောင်အဲ့မှာရွှေယူဝန်းဟုတ်ဒီလက်ဆွတ်လေး19သိန်းနဲ့ရပါမယ်တဲ့ရှင်ဒီလက်ဆွတ်လေး18သိန်းရမယ်သမီးနံပါတ်5ကြည့်လိုက်ဒီမှာခရမ်းဆွတ်လက်ကောက်တွေ90ကျော်တကွင်းအဲတကွင်းကကျတော့ဘယ်လောက်လဲအဲ43သိန်း53000ရှစ်စရာလေးကဲဟုတ်တယ်ရင်းနေကြလေးဟုတ်ဒါလေးကကျတော့18သိန်းခွဲတဲ့ရှစ်စရာလေးနော်18သိန်းခွဲပါတယ်ရှင်ဒါလေးက18သိန်းခွဲ ဒါလေးက38သိန်းနဲ့ဘယ်လောက်ဆိုလား38သိန်းနဲ့မှ9000မှာ38သိန်းနဲ့9000မှာတဲ့ तू ကလက်ကောက်တောင်20နဲ့ပေးရဒါ38သိန်းနဲ့ short ပေးလားမထက်ကမှာပူတည်ပြီးမေးလိုက်တယ်မှာအနည်းဆုံး
ကဲဒီမှာပါဒါ38သိန်းကျော်လက်ကောက်ကကျွန်မရလာပါရှင်လက်ကောက်ကဘယ်သူရလဲအချမ်းတယောက်ပါစက်ရံလွဲလိုက်သူများရသွားတာစက်ရံလွဲလိုက်ပြီတဲ့သူများအယံမြင်တယ်နော်ခဏဖြစ်နာလို့ထားကဲဒီမှာပါဒါလေးက20ကျော်ဒါလေးက19သိန်ခန်းဆွဲလက်ဆွတ်အနေတော်လေးတဲ့ဟုတ်တယ်ပြပေးမယ်လက်ခအနေလေး18သိန်းနဲ့ပေးထားဦးတဲ့သူယူနော်အဲ့မျိုးဖြစ်ချင်တာအဲ့မျိုးဖြစ်ချင်တာဦးတဲ့သူယူ18သိန်း18သိန်းနဲ့ပေးလိုက်တာဩဒီဟာကိုပြောရလားမသိဒါဒါ22သိန်းကိုတောင်းကို19သိန်းပေးလိုက်တာဒါကြတော့18ကျွဲကိုဒါ19သိန်းကျွဲနဲ့ပေးလိုက်တာလေ22သိန်းကျော်မချောက်တာဟုတ်ဒါလေးရကြတော့ပါပါရှင်38ဒါလေး18သိန်းဦးတဲ့သူယူနော်38သိန်းလေးတာ18သိန်းဒါလေးဟုတ်တယ်နောက်တင်ချပါ22 22ဟုတ်တယ်လေးလေးတင်းနဲ့တောင်းလေး22ပရမညာလက်စွပ်ကားတဲ့အတိုင်းဘလောက်လဲတဲ့ဆိုတော့ဒါ15 16လောက်ဖြစ်မယ်15လောက်ဖြစ်မယ်ဟုတ်ပါတယ်15 15 Alia လက်တိုင်း15ပါပိတ်ဆုံးဖြစ်ဒါလေး18ခွဲပေး18ခွဲပေးပါ20တော့မဟုတ်ဘူး18ခွဲအပိတ်ပါ18ခွဲတကားပိတ်လိုက်ပြီတဲ့ဟုတ်ထမစင်းနေတာဒါလက်စွပ်နံပါတ်တက်ပြီးပြပါဟုတ်ကဲ့ဒါလေး38သိန်းကျော်ကိုဘယ်လောက်နဲ့ပေးလို့ရလဲ35သိန်းပေါ့ဟုတ်ကဲ့ဟုတ်တယ်တန်ပါဆက်တော့လက်တိုင်းကတော့15 16လက်တိုင်းကတော့15 16ပဲပြန်ပြင်လို့မရတော့ဘူးလေ तू อ่ะဒီဇိုင်းนี่ပြတ်ကုန်มาဆိုလို့လေ तू อ่ะအကုန်ဒီဇိုင်းနဲ့လောက်ထားလို့เนาะဒါလေးက35သိန်းနဲ့ပေးလို့ရပါတယ်နံပါတ်7ပေါ့เนาะအဲ့ဒါလေးอ่ะဒီထဲကနေလဲချစ်စရာလေးတွေပါကျန်တာမကြိုက်ကြအောင်လားပွင့်နေတာပဲဒီ ਆ ရည်ရဲ့ဒီ ਆ လေးတွေလှတယ်ပွင့်တယ်သီလာဒီနီလာလေးတွေချစ်စရာလေးနံပါတ်ဒီအောက်ကအောက်ကလေးဆိုပွင့်195သိန်းနဲ့အသေးလေးရောတဲ့အသေးလေးဒီကနံပါတ်နဲ့15သိန်းနဲ့ရှင်ဖေဟာရှော့ပေးရမှာလဲမူမမပရမညာလက်စွပ်လက်တိုင်15လို့ဆိုဒါလေးတဲ့ဝါမိရှင်အေးကျေးဇူးတင်ပါတယ်ရှင်တင်းနဲ့3456ဒါ38သိန်းနဲ့4000ပါအဲ့ဒါလေးရပါပါရှင်34ခွဲနဲ့ရပါရှင်ဒါနဲ့တူတူရောင်းလိုက်မယ်ဟုတ်ဒါ40ကျော်ဒါ80ကျော်ဟုတ်啊ခင်ဗျားဆွဲလက်ကောက်ကြိုက်ရင်ပြောပေးနော်18နဲ့5000မှရမှာနော်တန်လေးလေးဟုတ်တယ်အရန်လားဒါလေးယူကြပါလားလို့ချစ်စီဒါလေးဆို22သိန်းနဲ့တန်တယ်ဒါလေးဆိုတန်တယ်22သိန်းနဲ့တအားချစ်စရာကောင်းတယ်တကယ်ပြောတာဒီမှာ20နဲ့4နဲ့ပေးထားလက်တိုင်းက15 16ပါဟိုလက်တိုင်းပြင်ချင်တယ်ဆိုပြင်ပေးလို့ရတယ်เนาะ15 16ပါအလဲရောင်းကလာဟိုဟာစိန်တယ်တွေကို36ပါကြောက်ထယ်က5တန်းကြောက်ထယ်က5တန်းစိန်တယ်က36ပါရှင်ဟဲ့လုံးလေးရဲ့နော်ဟုတ်ဒီဟာလားရှင်ဒီမှာနော်အသေးလေးက15သိန်းဒီမှာအသေးလေးက15သိန်းပါရှင်73သိန်းခွဲနဲ့ပေးမယ်တဲ့ထပ်စစ်လို့မရတော့တဲ့ဈေးကြီးပြောလိုက်ပြီနော်နော်ဒီမှာလေးစိန်ပတ်ထားတဲ့ဥစ္စာလေးမူလာလေးဟုတ်တော့78ခွဲဟုတ်ပြီအဲ့ဆိုစစမော်ဒါလီရောဆက်ယူလိုက်တော့
ဒါလေးလည်းဆက်ယူမလားဒါလေးဆက်ယူမလားချစ်စရာအရန်ကောင်းတာပဲဒီမှာဒါလေးဆိုလေမမတက်ပြောပြမယ်စိန်လဲလှတယ်ခရမ်းဆွဲခရက်ကြောက်လဲကောင်းတယ်သိလားဒီနှစ်ခုပဲယူမလဲစိုက်တာယူ73ဝင်းရေမိုးပန်းသေးရအများအားနောက်ကျတယ်မရတော့မိုးပန်းသေးရလေအများအားနောက်ကျတယ်မိုးပန်းသေးရဒါလေးယူလိုက်ပါလားလို့73ခွဲ73ခွဲရဒါလေးပြောတာသမီးဖြုတ်ကို73ခွဲရဒါလေးပြောရနော်ဒီမှာချစ်စရာလေး73ခွဲอ่ะဒါလေး73ခွဲပေးတာပါเนาะမိုးပန်းသေး73ခွဲယူနေတယ်အေးကဲမိုးပန်းသေးอ่ะနောက်ကျနေလို့ဒီမှာငကတ်ကလေးတွေဒါလေးတွေရှိမယ်ဟုတ်တယ်ဒီမှာချစ်စရာလေးတွေဒီမှာခရမ်းဆွဲငကတ်ကလေးချစ်ဖို့အရန်ကောင်းဒီမှာဒီငကတ်လေးလာအိုင်နကကလေးကိုဟုတ်တယ်တဲတဲ့သမီးဒီအနကလေးတန်ချီတပ်ဖက်ဖက်ပန်လာတပ်ဖက်ဖက်ပန်လာအဲ့ပြီးသွားလေလေခင်ဗျာလက်ဆွတ်တွေပြပါမယ်ဆိုခင်ဗျာလက်ဆွတ်တွေပြပါမယ်ဆိုအင်းစံခင်ဗျာအေးထိုးခက်ပါအေးလေးဖြစ်နေလို့ဟုတ်တယ်ပြင်မတ်ပါဒီမှာတအားချစ်စရာကောင်းမယ်ကြည်နဲ့နားလေးတော့ညီနေရှာဒီမှာကြည်အောင်ချစ်စရာလေးဈေးလေးဘလောက်လဲတဲ့ချစ်စရာလေး78ခွဲပါရှင့်78ခွဲတဲ့ဘယ်မှာအနီကအနီလက်စုကမရှိတော့ဘူးမဟုတ်ရှိပါတယ်တခြားအနီရှိတယ်ဒီသမီးမမထခုနကတော့အနီလေးကိုင်းရတယ်ဒီမှာတော့ပဲချက်အသေးမရှိတော့ဘူးနော်အသေးလားအသေးကမရှိတော့ဘူးဒါလေးယူလိုက်ပါဟုတ်ရေထက်ရတယ်ရှင်17ခွဲတယ်ဟုတ်ကဲဒီမှာဒီဟာလေးလာတယ်နော်ဒါလေးဆိုဈေးတန်တန်လေးနဲ့ပေးမှာဒါလေးဆို18သိန်းခွဲကိုဘယ်လောက်နဲ့ပေးလို့ရလဲဒါလေးပေးမယ်ချစ်စရာရန်ကောင်းတယ်15သိန်း5000 15သိန်း5000တော့ထပ်မစင်းနဲ့မိတ်ကျက်သွားမယ်နော်ဆက်လို့ရှိမယ်နော်ပါယူမလဲလို့ယူမယ်နော်တဲ့မောင်ဆန်းမောင်ဆန်းကပါယူမလဲဒါလေး15သိန်း5000တော့အရန်ချစ်စရာကုန်းတယ်မိုးပန်းသေးချက်ပေါက်မလာတခြားလူကိုပေးလိုက်ရမှာမို့လို့နော်အဲ့ကြောင့်မို့လို့ဟုတ်သူကဝင်လို့မရလို့လားမသိဘူးဖုန်းနံပါတ်လေးတစ်ချက်ပြောပေးမယ်ဆက်လို့ရရယ်เนาะဖုန်းနံပါတ်လေးတစ်ချက်ပြောပေးမယ်မမတက်ဒီကနေပြော9263000ခွန်ခွန်3ကိုဆက်လိုက်ပါလားမိုးဘူးသူမိုးပန်းသေးမိုးပန်းသေးရေကျောင်းဆောင်ကျိုးလေးပတ်တော့ဟုတ်သူရောင်သေးသေးလေးမမတက်ဒီနာထည့်လိုက်တာကျောင်းဆောင်ကျိုးလေးက300ကျော်ပါဒီရောင်ဆောင်ကျိုးကလေအညံ့ရောင်ဆောင်မဟုတ်ဘူးเนาะဒါကအမာရောင်ဆောင်เนาะဒါလေးတွေကတကယ်ကိုလှတဲ့ဒါပရမြားလိုမျိုးအမာရောင်ဆုံးเนาะစပင်နန်မဟုတ်ပါဘူးเนาะစပင်နန်ဆိုဈေးအလောက်မပေးရအောင်တရားချောလောင်းနဲ့ရတယ်ဒါလေးရေကကျတော့ဟိုဒါလေးတွေကတကယ်ကိုလှစိန်လိုလှက်တဲ့ဥစ္စာမျိုးလေးဒါလေးတွေကเนาะလေးတွေလှတယ်ကဲဒီပရမြားလေးကိုခွဲရောင်းပေးလို့ရတယ်ဒါလေးယူမလားဒါလေးကဈေးလေးရမလားလဲ28သိန်း4000နဲ့ဒါလေးကိုခွဲရောင်းပေးမယ်အကယ်၍ဒီဆက်လိုက်လေးယူခြင်းနဲ့ဆိုလဲဆက်လိုက်လေးယူခြင်းတော့ short ပေးမှာပေါ့ဒီဆွဲသီးလေးအရန်လာပဲယူပါလားဒီဆွဲသီးလေးအရန်လာတယ်ယူပါလားဒီလက်စွပ်လေးကို28သိန်းနဲ့ဘယ်လောက်လဲထေထေဝင်းကဘာလေးယူမှာလဲထေထေဝင်းကြီးဟုတ် USA ပို့လို့ရဟုတ်ကဲ့ပါဒီမှာဟုတ်မိုးပန်းသေးရဝင်နေကြဒီမှာတအားချစ်စရာကောင်းတဲ့ဥစ္စာလေးဒီမှာကြည့်အောင်ချစ်ဖို့ကောင်းလိုက်တာဈေးနှုန်းလေးပြောက်အဲ့ဒါလေးကကျတော့15,900ပါဒါလေးက15,900နဲ့ချစ်စရာကောင်းလိုက်တာနော်ဒါလေးပန်ပြပေးမယ်15,900နဲ့ဒီဘက်ကပန်လိုက်မယ်သမီးအဲ့ဘက်ပန်တယ်နော်ဟုတ်ဒီဘက်ကအဆင်ပြေတယ်ဒီဘက်ဒါလေးက15သိန်း9000ချစ်စရာလေးဒီမှာ15သိန်း9000
ဒါလေးက15သိန်း9000เนาะသူ့ရောင်လေးချစ်เสียလေးချစ်အောင်နှားလိုက်တာချစ်ဖို့ကောင်းတယ်เนาะဒီဟာလေးကလက်တားချစ်เสียကောင်းတယ်ဖျံဆွဲလေးဖျံဆွဲလေးကိုဒါလေးဘယ်လောက်နဲ့ထားပေးရလဲဒီမှာတော့ဒါလေးက18ဒီမှာစိမ်အများကြီးနဲ့တော့ခရမ်းဆိုရအရန်လာတာပဲစိမ်များတဲ့သူက15သိန်း6000နဲ့ဒီမှာစိမ်အကြီးတွေနော်ဒီမှာစိမ်ပွင့်အကြီးတွေပါဒါလေးတွေက15သိန်းနဲ့6000ပါနော်16သိန်းနဲ့ရမယ်ရှင်ဒီရလေးလားဒီဘက်လားဒီဘက်လေးရှင်ပတ်ဆိုင်ဟုတ်ဒီဟာလေးက16သိန်းနဲ့ရမယ်တဲ့ရွှေအများကြီးပါတယ်ဒီနှစ်កောက်လေးကလည်းရွှေထူကြီးပဲလောက်တာချစ်စရာလေးကြည့်ပါအောင်နော်ချစ်ဖို့ကောင်းတာဒါလေးဒါလေး16သိန်းနဲ့ပထမလောက်ကအနည်းဆုံး16သိန်းခွဲလား16သိန်းနဲ့လား16သိန်းဟော16သိန်းအတိနဲ့ရမယ်တဲ့ချစ်စရာကောင်းတဲ့တစ်နှစ်ကလေးလောက်ကအနည်းဆုံး16သိန်းခွဲတယ်တမင်း33ခွဲဒါလေးက33သိန်းနဲ့ဓာတ်စီနိုင်ရနော်ဒါစီနာအော်လမ်းလိုက်တာဒါလေးကတိထားပေးလို့ရှင်ဒါလေးက33သိန်းနဲ့9000ကို30အတိနဲ့ထားပေးမိတဲ့ဒီမှာချစ်စရာလေးဒါသိန်း30အတိကတန့်ပါတယ်နော်ဒါလေးကစိတ်ငြိမ်းအများကြီးပဲဒီမှာ3ဘတ်စိတ်ပွင့်အကြီးတွေမှာစုံလိုက်စုံလိုက်ဒီတက်ပေးလို့ရှင်ဟုတ်ဒီမှာဒီဥစ္စာလေးကိုမသက်သဘောကျနဲ့စိတ်များလို့စိတ်ပွင့်ကြည့်တော့15သိန်း6000ပါ16သိန်း6000အော်16သိန်း6000နဲ့ဘာမှတက်မျက်စိရလေးတိလားတသိန်းกว่าပြီးမြင်နေတသိန်းกว่าပြီးမြင်နေတာအဲ့ဒါလည်းဆက်12သိန်းกว่า12သိန်းกว่าဒါလေးက12သိန်းกว่าဒါလေးက16သိန်းဒီမှာချစ်စရာအရန်ကောင်းလို့ဒါလေးယူကြပါလားစိန်ကြီးလို့လေရစေချင်တာစိန်များလို့စိန်များလို့ဒီမှာချစ်စရာလေးတွေဒါလေး3.5ပါ shopping မှာ shopping မှာစိတ်ချမ်းသာအောင်လုပ်ပေးမှာနော်ဒီကတစင်သာ90ကျော်80နဲ့ပေးဟုတ်သူကတစင်သာလုံးယူလိုက်မယ်ပြောရလားအော်ဟုတ်တဟာကသစင်စာလုံးကို90ကျော်ကြာတယ်အဲ့ဒါကို80နဲ့ပဲပေးလိုက်မယ်နော်ကဲဒီမှာပါဒီဟာလေးပဲယူမယ်ဆိုရင်တော့မ30အတိနဲ့ထားပေးမှာနော်ဒီဟာလေးပဲယူမယ်ဆိုလို့ရှိရင်တော့သူက28သိန်း4000ကို20နဲ့ဘယ်လောက်နဲ့လဲမသိဘူးပေးမှာသမီးငကန်းနဲ့လက်စုပ်ပဲဆိုရောတဲ့ဒါလေးမကြိုက်သေးဘူးဆိုရင်ကဲဒီဟာလေးပြပေးမယ်ကွာဒါလေးတော့မကြိုက်မရှိတော့ဘူးဒါဆိုတော့အတကုံကြိုက်ပြီကြောက်အရန်လာတယ်မမတက်ကတော့မိုးကုတ်တူမိုးလို့လားမသိဘူးကြောက်မြင်လို့ရှင်တော့အရန်မှတ်တာပဲကြောက်ကုန်မြင်လေကြိုက်လိုက်တာကြိုက်လိုက်တာဆိုလို့စိတ်ကဖြစ်တယ်ဒါပေမဲ့အရန်လာတယ်ဆိုတော့နောက်ွယ်မှာ58သိန်းကိုတောင်းချစ်တာအရန်လာလိုက်တာဆိုကြည့်လိုက်တဲ့အချိန်မှာတော့56သိန်းပဲ50အတိရမရှင်ဒီနှစ်မျိုးဆိုဩော်အေးဒီနှစ်ခုဆိုရင်50အတိရမယ်လေဒီနှစ်ခုဆိုနော်လက်စွပ်နဲ့နှက်ကန်းနဲ့ဆို50အတိနဲ့ရပါမယ်လေချစ်စရာအရန်ကောင်းတော့ပဲအဲ့ဒါဒီဟာကြီးပဲတည်တန့်ယူနေရတယ်ဒါလေးဆိုလည်းဈေးအရန်သက်သာတာပဲဒီဥစ္စာလေးက20နဲ့မှ9သိန်းနဲ့6000ဒါလေးက29သိန်း6000ကို2သိန်းလောက်ထပ်လျှော့ပေးမယ်28သိန်း6000နဲ့ပြီးမယ်နော်ဒါအပွင့်အကြီးကြီးပဲအပြင်မှာဒီမှာနိုင်နဲ့အပြည့်ပဲဒီမှာကြီးကြီးပဲဒါလေးယူမလားဒါလေးယူမယ်ဆိုယူလေ28သိန်းနဲ့ပြီးမယ်အရန်တန်နေတာ28သိန်းကတော့ဒီမှာစိန်တရစ်စိန်တရစ်ဗရမ ्या ဗရမ ्या ဒီမှာဒီလိုမျိုးလေးအရန်လှတယ်နောက်ပိတ်ကြီးဆိုလည်းအကြီးပဲတွေ့လားဒီမှာနောက်ပိတ်ကြီးကလည်းကြီးပဲရွှေထူကြီးပဲဒီဥစ္စာလေးကို28သိန်းနဲ့ပဲပေးပါနော်28သိန်းနဲ့ပဲပေးပါခုနကလေးမတ်တက်ပြောတာလေဒါလေးအရန်ချစ်ဖို့ကောင်းတယ်လို့ဒီမှာဒ
ရာလေးဆိုပန်းရည်လေးပြင်းနေရပဲတအားချက်ဖို့ကောင်းမယ်ဈေးနှုန်းလေးကဘယ်လောက်လဲဒါလေးက9,000 to 1,000 မယ်ဒါလေးချက်ဖို့ကောင်းလိုက်တာအဲ့လေဥဒုံဈေးလေးလောက်ပဲမယ်ရှင်9,000 ကျွဲနဲ့ကဲ9,500နဲ့ပေးလိုက်မယ်တဲ့9,500ကဒီမှာเนาะပန်းရည်လေးတွေပြေးနေတာဒီမှာချစ်စရာလေး9,500နဲ့ပေးမယ်တဲ့ဒါလေး28,000နဲ့ယူเนาะဒါလေးတအားချက်ဖို့ကောင်းတယ်ဒီမှာဒီလိုလေးဘလောက်လှလဲဒီမှာကြည့်ဒါလေးဆိုအရန်တန်တယ်လေ18,000ကျွဲကို15,000ကျွဲနဲ့ပေးရเนาะဟုတ်တယ်မလားဒါလေးလှတယ်တပ်ပြီးတပ်ပြီးအာဝက်ဦးနိုးဖဲဟာလဲသူများဖက်ခဏဒါလေးဖြစ်တယ်။အော်အေးဟုတ်တယ်တမီးအဲ့ဟာဘလောက်လဲ။ခဏတမီးပြောထား18လားမသိဘူး။ဟုတ်တယ်15ခုဘလောက်လဲ။14နဲ့ပဲပေးလိုက်တော့ကဲ14သိန်းနဲ့ပေးလိုက်မယ်တဲ့ခုနဒီမှာမမထက်ချစ်တာ။ရမုံရေမမထက်ပြောပြမယ်ဒါလေးကို14သိန်း5000နဲ့ပေးမယ်ဟုတ်ပါ14အတိ14အတိနဲ့ပေးမယ်တဲ့14အတိနဲ့ဆိုအရန်တန်တယ်နော်ဒီမှာအရန်တန်တဲ့ရွှေဘူးတော့မရှိဘူးနော်ဒီမှာ14သိန်းအတိနဲ့ယူပါတဲ့သမီးကြီး14သိန်းအတိနဲ့ယူမယ်ဆိုချက်ပေါက်ကိုလာခဲ့ယူမယ်ဆိုလေဒီကပြောရင်လေလက်စွပ်ယူမယ်နှကက်ယူမယ်ဆိုပြောပေးပါလားယူမယ်ဆိုဘသူ့ကိုယူမှမသိဘူးမမထက်ကိုယူမှာလားလူမမယူတော့မကြွေးနိုင်လို့အစားပုတ်လို့ကဲ။တော်တော်ပြပါမယ်။စနစ်ခွင်းနဲ့16သိန်း6000။အော်စနစ်ခွင်းနဲ့16သိန်း6000ဒီမှာစိန်ခွင်းအကြီးကြီးပါလား။ဟာတွေ့လား။ဘိုးဘန်းတည်းက14ယူပဲ။14ယူပဲဟာလေးလက်။အော်အေးအေးဘိုးဘန်းသေးရေကျေးဇူးများကြီးတင်ပါတယ်။ဘိုးဘန်းသေးရေဟုတ်ကဲ့ပါ။ဒါလေးက16သိန်းခွဲနဲ့12သိန်းနဲ့เนาะဟုတ်ကဲ့12ခွဲနဲ့16သိန်း12ခွဲနဲ့6 16သိန်း6000ဒီနှက်ခက်လေးတေးသေးလေးကဘယ်လောက်လဲတအားချက်ဖို့ကောင်းတယ်အဲ့ဒါလေ18သိန်း3000ပါရှင့်ကဲဒါလေးက18သိန်း3000နဲ့ကိုလံဘီယာနဲ့တူတော့ဟုတ်တယ်အင်းကောင်ဇမ်ဘီယာလာမယ်ဟဲ့အမလေးတကယ်ကိုကိုလံဘီယာပဲထင်ညာတော့တူလိုက်တာဒါလေးဆိုဘယ်လောက်လဲတဲ့ညီမလေး28သိန်းဟုတ်လားဟုတ်ကဲ့18သိန်းပြောပဲရှင်။အော်18သိန်း3000ဟုတ်18သိန်း3000ထပ်လျှော့ပေးမှာနော်ဟုတ်ကဲ့ရှင်။ဒါလေးချစ်လိုက်တာ15သိန်းခွဲနဲ့ရမယ်တဲ့ဒါလေးချစ်လိုက်တာဒါလေးချစ်လိုက်တာအော်အေးဒါလေးဒါဒါလေးတွေကဗာလေခရံဆွဲလားဟုတ်ချစ်စရာကောင်းတော့ဟုတ်ကဲ့စတန်နေလေးရှင်ဟုတ်လားစတန်နေခရံလေးက8သိန်းတသားခရံဆွဲလေးက6သိန်း8သားเออดาลีลาไล่ตาอ่าปิ้งกาดาลีกาจ้ะတော့สปินเนอร์ปั้นยีดัดเลยตอนสปินเนอร์ปั้นยีดิดาขยันซวยดิฌีนงเลียจ้ะတော့ดาลีอ่ะ8ตึงเนี่ยตะตองดาลีอ่ะจ้ะတော့6ตึงเนี่ย8ตองอืมดาอ่ะ6ตึงเนี่ย8ตองดาจี8ฮัลโหลเฮ้อ๋อโอเคโอเคอ่ะสุลีตะเฉ็ดลี CV เลียวสะตวยไปได้နော်စီဗီကိုတစ်ချက်လေးဆက်သွယ်ပေးပါအေးအေးဒါလေးအရန်လာရနော်ဒါလေးအရန်လာတယ်အေးဟိုကလေးဘာတူလဲနာမည်ဘာတူလဲအော်မိုးပန်းထေးတဲ့မိုးပန်းထေးရေအမကိုလေးစီဗီလေးကိုတစ်ချက်ဆက်သွယ်ပေးဆက်သွယ်ပြီးွားရလားစိတ်ရန်อ๋อโหสายันนี่ปี้ๆบ่เด้เนาะทีโลမျိုးโหว่าผิดแต่ซอตะช้าหลูฤาโหไม่ย้ายไล่มาซูโลเด้อะสายันนี่ตะฉะหลอกอสินปีตะหลอกเลยล้วยไปบ่อูเนาะโหปั้นทียีဟုတ်เด้ญะลีบ่าโหปั้นทียีตะฉะลีซีบีมาลีโหว่าสายันงวยลีเนเน่หลอกล้วยไปบ่าเนาะสายันงวยลีเนเน่หลอกล้วยไปบ่าရှင်ชิเสียยังก้าวเน่อืมครบอ่ะดาลีดาลี45ใบเนี่ยละไล่ตาแฮ้อีอย่างละล่ะเว้ยတော့ဒီမှာดาลีอย่างละล่ะเว้ยฉิเสียလေฉิฮันเซ้งเนี่ยเว้ยมันปั้นเพลอဒီမှာကြည့်အောင်ချစ်စရာကောင်းလိုက်တာဒါလေးအရန်တန်တယ်เนาะဒီမှာကြည့်အောင်ဘလောက်လှလဲကြည်တယ်ဆိုတာလေးမြောက်ကိုကြည်လိုက်တွေ့လားလက်ပြေးနေရပဲကြည်တောက်နေရပဲဒီမှာဒါလေးဆို40ကျော်လေးပဲတန်လိုက်တာသမိဒါအရန်တန်တယ်သမိစားရှင်းခင်ဟမ်ဟိုက90
ဆွဲခရံဆွဲ14ခွဲထားပြီးမှာတဲ့ဟုတ်တယ်ဒါလေးကိုပြော King Coco 2ဟုတ်ဒါလေးအရန်လာနီလာနကတ်ကလေးနော်ကြိုက်ရင်ပြောပေးနော်14ခွဲ14ခွဲတော့မရအောင်15နဲ့တော့ယူလိုက်တဲ့14ခွဲတော့မရအောင်နော်ဒီမှာကြည့်အောင်တအားချက်ဖို့ကောင်းတယ်ဒါလေးဘသူကြိုက်လဲဒီဟာလေးတက်ဖက်ဘူးရဒါဝက်ဦးဒါဟုတ်ပါဘူးဖြစ်လက်ယူပါလေမထက်ယူလေခုနကလက်ကလေးယူနေလေလက်ယူပါလက်ယူရဲ I miss you I miss you လက်ကလေးလမ်းတယ်အလင်းမြားလက်ကလေးကိုပြောရနေမှာဟုတ်တယ်လက်ယူမြားလက်ကလေးလမ်းတယ်လက်ယူရဲ့မြားလက်ကလေးကိုပြောတာဟုတ်တယ်အေးအေးရသေးသေးလေးဆိုတော့ဒီဟာလေးကြိုက်တာနေမှာအဲ့ဆိုเอเอโอเปไล่อ่ะเนี่ยหัวไล่อยู่โอเปไล่อ่ะมะล่ะคุณน่ะตัวปั้นบดุแหละโมปั้นที่โมปั้นที่อ่ะดิสัญญาไม่ဝင်ดีรู้ชื่อหินเนี่ยตะช้าหลูโอเปไล่อ่ะมะล่ะเนี่ยสัญญานี้ตะเฉ็ดละอ๋ออะคุลวนนี่บีเด้อะล่ะสู้ไม่ย่าတော့อูเนาะแล้วญูอ่ะละสุดนี่อ่ะ30เนี่ย5ใต้เนี่ยไปท้าด่าบา35သိန်းနဲ့ပေးထားတာပါ။ဩအခြေသေးလေးက24သိန်းနဲ့ပေးထားတာပါเนาะ။ဒါလေး15ယူတယ်။ကဲ15ယူတယ်တဲ့ပါဘူးเนาะ။ဘယ်လိုယူ啊။ဒါလေးဘယ်လိုယူ啊။ဩခင်ကိုကိုရေချက်ပေါက်ထဲမှာလေးပတ်စံလေးလွှဲပေးပါเนาะ။ပတ်စံလွှဲတာကလည်းအရန်မလွှဲနဲ့အောင်เนาะ။ဂျားလေးကနေပြီးသူများအဲ့မှာတီဘောမင်းဖြစ်သွားလိမ့်မယ်။ပါတော့ဒီကောမင်းဖြစ်သွားလိမ့်မယ်ပါပါမဟိုအကျိုးတရားတိတ်ကဒီမှာဒါလေးက8သိန်းနဲ့1000 8သိန်း1000ဒါလေးကကျတော့ဒါလေးကကြာတော့6သိန်း8000ဒါလေးက6သိန်း8000ဒါလေးက8သိန်း1000အရင်ပါတက်တယ်ဒါလေး116သိန်း ဒါလေးက116နဲ့63 6000 ပေးသမီးသားဝလာရမှာတစ်ဖက်ဒါ80လို့ရှိတာဟမ်နီလာနကဇေမမားတဲ့သူစားလာဩနီလာနကကနာရောဟာလေးဩတဲ့ဟလားဒါလေးလားအပေါ်တူပတ်အဲချစ်စရာအရန်ကောင်းတယ်ဒါလေးတူပတ်ဟုတ်လားဟုတ်လို့လားဒါလေးစိတ်နဲ့တူရောနော်ตาลีอยันตันน่ะတော့20နဲ့6000 20နဲ့6000နဲ့ยันตันเนี่ยตะอ้าชุบผู้กองน่ะดีนักแกเลยทีมาဟုတ်တယ်လက်ယူရยันตริยาပဲတစ်ရက်လဲเนาะလက်ယူရตาลีอยันละ20နဲ့6000ကိုช่อไล่ยิน18ခွဲ18ခွဲပါတယ်ရှင်แก18 3000ตุ๊จาเยမตันแม้นี่มล่ะยันตันน่ะเนาะตาลีอ่ะ18 3500ตาลีอ่ะ116 3นะ6000มาရှင်อ้ากบอู้ยิมิงลาบาရှင်กบอู้ยิหมูปั้นเทยิจิซุมยาจิมยาจิติมมาเรเนาะหมูปั้นเทยิคุณน่ะตัวนีลาลีนกักกะลีลีตะมิโอตั้นลั้นลีอ่ะบะเรเมอ๋อนีลาใส่นี้น่ะคุณน่ะโอติอ่ะอยู่ว้าพี่ตะมิอะหลุละกอกอะเตลีบาชิเตชาคันละละกอกเตลีရှိသေးလားမဟုတ်တခြားဟေးအေးတက်စစ်ခွဲယူရဲ့ပုံစံရှိတယ်ဟုတ်တယ်ဟေးဘာလို့လဲခုနကမိုးပန်းခေးရရှိမှာဘယ်လိုလဲမသိဘူးဒါယူထားရနော်နော်ဘယ်လိုလဲမသိဘူးတရားဆီတူတူဝယ်ထားပေးမယ်ကဲဈေးတူတူဝယ်ထားပေးမယ်တဲ့ဗရမားလေးရှိသေးရဲ့ဘယ်သူယူမလဲตะมีประเมญานี่ตะแฟบ่ปะละครับแลญูอ่ะดิอุษาลียันละได้นีลาลีเนาะตาลีอ่ะเฮ้ตาลีตันตา29ใบเนี่ยครับ29ใบเนี่ยละไล่ตะฉิเสียอ่ะลีจิ๋วนีลายันละตาลีอ่ะ218ใบมาพูดไปโลยาดาลี29ใบเนาะชวยถูยี้เว้ยดิมาถูยี้เว้ยอะติสะสะจีหลุดทายันละโจยเว่ยแหละแล้วอยู่อ่ะบาลีอยู่มาเลยแหละแล้วอยู่ในที่แกเข้าก็ฮันชิงเนี่ยเซนดูอ๋อโอเคแล้วอยู่แล้วอยู่เลยแล้วอยู่อยู่ท้าเด้ฮันชิงเนี่ยเด้ดีอ่ะเลยอ่ะเซนดูเลยเด้ตะมิดีอ่ะองค์ษาเนเนเตเนี่ยดาๆๆเลยไปที่ค่ะเนี่ยนั่นแหละ
တ်တော့ပဲညာနာတော့ဟာလေခုနကဝါဟာဆိုလို့ရှိရင်ဟောလေအင်းလာလေဒီမှာချစ်စရာဒီမှာကြည့်အောင်ကြည့်အောင်ချစ်စရာဒီမှာဒါလေးတော့နှားလိုက်တာอืมดีๆโจ้ลิผีบีล่ะโอเคดาเนี่ย6ติ้งตะตางเว้ยอ๋อดีโจ้ลิอ่ะ6ติ้งตะตางเว้ยบ่าเด้เนาะมูมูเยดีโจ้ลิอ่ะ6ติ้งน่ะตะตางเว้ยบ่าอ๋อดีนีลาน่ะซ้วยสัวดีอ่ะดีอ่ะลีลาตูซาเยดาลีอ่ะลีตะมิดาลีนอกตะผัดชื่อดีอ่ะตองเอ๊ะมะมาทับนะชาไลดาดาลีตะผัดมาชะนาหาลีอ๋อเผ็ดเว้ยอ๋อเอ๊ะกูปั้นเทยเจซุมายิเต็มมาเนาะทีนักแกเลียอะยันตัดเน28ตึงเนี่ยมะมาแท้ตะบอเนี่ยปีทามาชอบค่ะกูตะบอเนี่ยกูปีฉะไล่เลยอยู่ว้าพี่เลยแกอยู่ว้าบะพี่คุณน่ะลงอ่ะจูเลย3ขွန်อ๋อบ่าวดิโจ้เลยอ๋อดิโจ้เลยล่ะชิเสียเลยดิโจ้เลยโกตังตะตางกวยเนาะดิโจ้โจ้จิไปอยู่มั้ยส่วนโกตังเนี่ยตะตางกวยบ่าเล่นอยู่บ่าบ่าวเลยมาแท้เลยเป๊ะหาเลยล่ะโจ้ดิโจ้เลยล่ะชอบพี่ล่ะ380ครับถ้าชอบไปออกมาถ้าเนเน่แม่ชั้นไปอ่ะงั้นๆชอบไปล่ะดีมาชิเสียเลยโบโบยังล่ะเนี่ยอยู่ไม่ย่าหรอกเนาะ18ครับตําๆมีโกบะระมะปั้นลั้นนี่ไอ้ปอมาบาชื่อเลยประมาณนี้ใช่มั้ยอ๋อปะไปมั้ยปะมั้ยดีมาดีนักแก่เลยยังล่ะมะม่าแท้ดีปอมาตะแฟปี่ยงนี่โหลไล่ช่าไม่ตุ่ยโหลดีมาดีซ้วยตีเลี้ยวบอกอ่ะ116ตึงเนี่ย6000เนาะโอเคป่ะหมูปั้นเทเจซูหน่ายขึ้นมาเลยจำมาทําบาดิค่ะหมูปั้นเทเยเจซูเจซูหน่ายตื่นแล้วเนาะ US เสียเนี่ยแหวะไปด่าอ๋อเจซูตื่นไล่ตาရှင်ဟုတ်ดีมาดีโลเลเนาะดีโจเลียโกသိန်းเนี่ยตะตางเว้ยโกသိန်းตะตางเว้ยเนี่ยตื่นไล่ตาดีโจเลียจี้อ๋อดีโจเลียโกသိန်းตะตางเว้ยคุณน่ะเมท้าได้ညီมาเลยบดุแลไม่ติดอยู่เนาะตะมีดิเตียวเมท้าအခြေလေးဟုတ်အခြေလေးက24သိန်းနဲ့ပေးထားတာ28သိန်းအောင်ဒါလေးက50ကျော်နော်55သိန်းအမ်ဟုတ်တယ်50နဲ့3သိန်း53သိန်း9000ဒါလေးတွေနော်50ကျော်လေးတွေပေါ့ဒါလေးတွေကဒါလေးတွေကြိုက်ရင်ပြောပါ50ကျော်လေးတွေဟုတ်တယ်မတ်တယ်လေးကဆွဲတာဒါလေးက380အောင်ညီမလေးက380အမ်ညာရှော့ပေးအမ်ညာရှော့ပြီးတော့ပြောလိုက်ပြီကျိုးယူနေတဲ့ကိုတိတ်ကိုတိတ်တတောင်းခွဲဟုတ်ကဲ့ပါကျေးဇူးတင်ပါတယ်နည်းနည်းဆက်ရှိန်တက်လိုက်ခုနအိမ်မှာနည်းနည်းဆက်ရှိန်တက်လိုက်တအားလာတာပဲနှက်ခက်ပြရကိုဆွဲရမလဲတမင်းတမင်းဩအဲ့ပေါ်မှာအနီးကြီးအများကြီးပဲပေးအဲ့တန်လန်လေးတွေရောအေးဟုတ်ဘုပန်းသေးရေကျေးဇူးများတဲ့နော်ဘုပန်းသေးတသေးလေးယူပါလားဒီမှာဒီဥစ္စာလေးဆိုနေဒါလေးဆိုနိုင်ငံသားဆိုအရန်ကြိုက်မှာအစင်အတန်လေးဘုပန်းသေးဒါလေးဆိုနိုင်ငံသားမှဆိုကြိုက်မှာတကယ်ဒီဟာလေးကဘလောက်လဲ28,500ကျောက်ကအစင်အတန်လေးတွေယူရဒီမှာအရန်လာဒါပွင့်ကောက်လေးတွေအစင်အတန်လေးတွေနော်ဒါလေးဆိုဘလောက်လဲကြောက်ရင်ရမ်းလား28,500အောင်ဘလောက်ရှော့ပေးလို့ရလဲ25သိန်းထားပေးမယ်တဲ့ဒါလေးအစင်အတန့်လေး25သိန်းဒီမှာဆက်ဆရာလေးဟုတ်လားဟုတ်သမီးကိုသိန်းတတောင်းကျိုးလို့မျိုးရှိသေးလားတဲ့ဒီမှာဒီမှာဒီလိုမျိုးကျိုးလည်းရှိသေးတယ်ဩရှိသေးရဲ့တဲ့ရုပ်မှာဆိုလို့သူစားကလည်းကိုသိန်းတတောင်းကျိုးယူမယ်တဲ့တူတော့မတူတော့ဒါပေမဲ့မစိုးပါဘူးသူကသိမ့်မကွာဘူးဒါလေးတွေကဈေးဖို့တက်တာရဲ့တဲ့ဒါလေးကြတော့ဒီမှာဒီမှာဒီဟာအပြော့လေးလည်းရှိရနော်ဒီအပြော့လေးလည်းရှိရဒါလေးတောင်က7,000ဝန်းကျင်လေးတွေကြာ7,000ဝန်းကျင်ပဲကြာမယ်တဲ့နှစ်ကုံးရှိရနော်7,000ဝန်းကျင်ရဒီနှစ်ကုံးမဲ့ချက်နဲ့ဒီအပြော့လေးလည်းရှိရနော်ဒီအပြော့လေးကကျိုးနည်းနည်းရှိရဈေးလေးဘယ်လောက်လဲ
73,000 ဟုတ်တယ်ဟန်ချင်းဝယ်သွားတယ်တရားလေးဒီဟန်ချင်းဝယ်သွားအဲ့ဒါအဲ့ဒါအဲ့ဒါကိုသိန်းနဲ့ပါဟုတ်ပါဘူးဆေးလေးရပါလောက်လေတရားလေးကနှစ်ဆက်ကိုသိန်း၆တောင်းပါရှင့်အော်နှစ်ဆက်ကိုသိန်း၆တောင်းတယ်ဒါလေးလည်း၈၀ရာလေးကျန်ဒီနှစ်ကလေးဘယ်လိုကလဲအော်ဟုတ်မချောစုဖုံးကားလေးရေးတယ်ပြုတ်ကြပါလို့၃၆၀ပဲပြောလိုက်မယ်အဲ့ဒါမှထွက်သွားမှာ၃၆၀လက်ကီ9နံပါတ်လေး၃၈၀ပြ
နေတရားလေးတွေအေးဟုတ်တယ်ဈေးတန်နဲ့ဖြစ်စည်းလေးတွေနေရောဟုတ်သူတို့ရှိမှကျတော့ဒါလေးတွေမကြိုက်ဘူးအော်ဒီဟာလာတယ်ဒါပေမဲ့25အများလို့ဒါ27ပဲသူကကြောက်သူကပန်ရီဟုတ်ဒီဟာကြိုက်တာဒီဟာလက်ခက်လေလားလက်ခလေ20ကျော်ပဲတအားတန်တယ်29သိန်းကိုရှော့ပြီးသားဆိုရင်26သိန်းဖြစ်သွားပါဘော26သိန်းမှာရှင်ဒါလေး26သိန်းနဲ့ပေးမှာနော်26သိန်း20ခန်းပြောပါဘောဒါလေး73သိန်း8000 23လက်မှအရှိနော်73သိန်းနဲ့8600နီလာနှစွဲလေးခုနတော့ဥစ္စာလေးဒါလေးအရင်လာတယ်ဩဒါလေးဒီမှာမိုးလေးတအားချက်ဖို့ကောင်းတယ်သူကနကက်နဲ့ဒီမှာမမထက်ပန်ထားနကက်ကလေးချစ်စရာလေးဒီမှာ114ဗရမ်းများလေးညို့ပြပေးဒီမှာဈေးလေးကဘယ်လောက်လဲအဲ့တွက်ကြည့်ပါအောင်ဟုတ်ကဲ့ရှင်ဒါလေးရန်သက်တာလေ52သိန်း50ဆော့ပြီးရင်52သိန်း48ဒါလေးက48သိန်းနဲ့ပေးပါမယ်နော်နှစ်ဆွဲလေး60သိန်း50ပါရှင်48ရဲ့65000ရဲ့နှမျိုးပေါင်းကိုတိတ်ရအောင်ပေါ့ဒါလေးက55နဲ့ပေးမယ်ရှင်ဩဒါ55ဒါ45ဆိုတော့တိတ်ရပေါ့48ကနော်။ဟုတ်လား။48နဲ့နှစ်ခုပါ103သိန်းရှင်း shop ပြီး100နဲ့3သိန်းနဲ့ shop ပြီးစေးတယ်။ဒီမှာ103သိန်းနဲ့ shop ပြီးစေး26သိန်းကျော်ပါ။ဗရမားဟန်ချိန်လေးက26သိန်းကျော်ပါ။ဒါလေးပဲကြံတော့။တူနေလိုက်တော့မင်းရဲ့လူမိသား26သိန်း6000 26သိန်း6000ကိုဟုတ်။ဟာပဲပေးလိုက်တော့ဗျာ။22သိန်းခွဲ။ဟုတ်22သိန်းခွဲနဲ့ပေးမယ်ဒါလေးယူလိုက်လေမိုးဘယ်လိုလဲခုနကမိုးပန်းသေးရေဒါလေးလာတယ်22သိန်းခွဲနဲ့ယူလိုက်နော်မိုးပန်းသေးရေဒါလေးလာတယ်ဒါသိမလားဟုတ်တယ်ပလက်တီနမ်ဒါလေးကနည်းနည်းချိုးတယ်ကိုမကြီးများအနေနဲ့လက်တကြွေရဒီဟာလေးလားဒီဟာလေးကိုလေဒါလေးကိုလေမိုးပန်းထေးတာလေးယူရမှာဗျာဒါလေးလှရလေဒါလေးက8သိန်းနဲ့1000မှာနော်တူကစပန်နဲ့ခရမ်းဟုတ်တယ်စပန်နဲ့ခရမ်းရောင်ဒါစပန်နဲ့တည်းမှာဟိုဟာပါတဲ့ဥစ္စာလေးတွေဝင်းကောက်ထဲမှာဝင်းကောက်ထဲမှာပါတဲ့ဥစ္စာလေးဟိုမတ်ဆွေတာဆိုဘယ်လောက်လဲရှင်း300သူကအမှန်အရင်တော့ဆို450ခေါ်တယ်420ခေါ်တယ်ဒါပေမဲ့အခုဒီပွဲမှာ360နဲ့ပေးလိုက်တော့မယ်360ကိုမှစစ်မယ်ဆိုရင်တော့ထပ်မစစ်ပါနဲ့တော့ဒီဟာတပွင့်တပွင့်ကို350 380အဲ့လိုမျိုးတွေတန်လို့ပါတဲ့ဒါတစ်ခုချင်းစီအကယ်၍ဝယ်ရမယ်ဆိုဒီဟာတွေကရှားပါသွားပြီကြောက်တရဈေးတွေအရန်ကြီးသွားဒါကတ်တင်ကောင်းကောင်းနဲ့ကိုသွေးပြီးတော့မှဒီဟာတွေညီးနေအောင်လောက်ထားလို့เนาะအဲ့အကြောင်းမို့လို့ပါထုတ်ပေးတဲ့ဟုတ်ချက်ပေါင်းမှာဆက်သွားပေးပါရှင်ဟိုကလေဆွဲသီးလေးနဲ့ကြိုးလေးနဲ့ဆွဲလိုက်မယ်နော်အဲ့ဟာမှာအဲ့ဟာမှာဆူချောင်းကိုဆွဲသီးလေးဆွဲပါခဲ့ပြီအပြားလေးဒီအန်ကောင်ကလေးနဲ့ဆွဲပေးလိုက်ဟုတ်ကဲ့ဘာတို့လဲအာဟာရီအာဟာရီကျူဘာဆာမဖူနောင်နေရှစ်စရာလေးပါကိုနံပါတ်လေးဟာ96ဒါလေးမြလေးကိုလေဒီလိုမျိုးလှုပ်ထားနော်ဈေးအရန်တန်တယ်ဗျာချစ်စရာလေးချင်းမြလားကြောက်စိန်လားဩမင်းညတော့ဟာမြတွေရောင်မျက်စိနဲ့မြလေးဆွဲကြောက်စိန်ဖုန်းဖုန်းနံပါတ်လေးအော်ပေးမယ်နော်အော်ခိုင်းတာလား960ဖုန်းနံပါတ်အော်
ငါနှစ်60ခွန်ခွန်သုံးတော့အဲ့ဒီကိုအရင်ဆက်ကြည့်လိုက်ငါနှစ်63ညခွန်ခွန်သုံးအဲ့အလေးကိုအရင်ဆက်ကြည့်ဆက်ကြည့်ပြီးပြီဆိုမှငွေလဲကိစ္စကိုဆက်ပြောနားမလို့ရှင်ရင်အဲ့မှာခုနကတော့လို့ပါသွားမယ်ဒီမှာဒါလေးကကြောက်စိန်ဂျိုးတဲ့ချစ်စရာလေးဒါလေးဆွဲလိုက်မယ်เนาะอืมเมกาปูไปแล้วเมกาปูไปแล้วชอบใส่โจ้มาอยู่มาแล้วเนี่ยแล้วสวยนีลาน่ะสวยดีป่ะนีลาน่ะสวยดีป่ะอืมถูกแต่ชิดเสียอ่ะดิตาลิสู23เนี่ยตาลิเล็กๆ58 ตันเนี่ย 80 ตันมาวะเลยอาตีละเนี่ยมาเนี่ยเอาซีนี่ไปเจอจังสักกว่าชิ้นชุดตะหมองมาวะเลยชุดตะหมองอ่ะบาลีแหววะแหละ69ตันเออตะหมองอ่ะบาลีแหววะแหละ69ตัน 59 ตันเนี่ยตันเนี่ยเนาะที่หาเลยที่มาจิ شويه ดิแล้วอมายที่หาเลยชิ้นผูกกองน่ะดาลีอัตตะไปဒီမှာဒါလေးကလက်ကီးရန်ကောင်းစီမှာဥစားလေးဆက်ဆန်းသေးရရရင်တော့ဆက်ဆန်းသေးကံမယ်ပေါ်ဒီဟာလေးရန်လာတာပဲဘာဖြစ်လို့လဲသူကရောင်းနေတာဘာဖြစ်လို့လဲအရှိလောလို့လားရီပညာရီရန်လက်ကံရောင်းတော့မလီတကူမသိရဲ့ကုတရားလူဝဲလာဒီနေကျိုးတော့ဒီကဘလောက်ဆိုတာပါလေအနည်းဆုံးဘလောက်ရမလဲရှင်အနည်းဆုံး73သိန်းနဲ့8,600 23လက်မဆွေးနာနေတာဆွေးဒီဘလောက်အဲ့ဒါလေ83သိန်း6,000ပါရှင်83သိန်းနဲ့6,000အရန်လာကျောက်စိန်ကျိုးအရန်လာတယ်ရတဲ့လူကံပါပဲဆိုတကယ်ဒါကဥစ္စာထုတ်လေကျောက်စိန်ဥစ္စာတဲ့အမေဒီမှာရည်နေသမီးမန္လီမှာပါမဆဆန်းသေးရေရန်ကုန်မှာတိုင်းစီတီအောက်ထပ်မှာရှိရဲမန္တလေးမှာကျတော့63 64ကျောက်ပါဘူး6465ကျ36လမ်းလမ်းနဲ့ဝင်လာခဲ့ရှုတဲ့မှာလေညပြန်ငကက်လေးဝင်လာတာပါအော်လာလေညပြန်ငကက်ကလေးကတအားချစ်ဖို့ကောင်းတာနော်ညပြန်ငကက်လေးခုနကတော့အဲ့နာလေးမှာတွေ့ရညပြန်ငကက်လေးဒီကျိုးမှာတကျိုးပဲตะจูไปจังเนาะไอ้โลโก้ผ่าผุบไปที่มาวะทีมาชิเสียเลยตูยองน่ะซ้วยชิดีนะแล้วก็ตั๋วบีนักแกตะจูตะสินซาไปจังตะสินซาไปจังอะหลอกจีตูไม่จังทำไมมาเตเต้เลยทำไมไอ้หลอเตเต้วันสัตว์นี่เนี่ยဟုတ်တယ်ย่าได้ลูกกันมาเว้ยสุดเอสเฟลาเลโอလည်းညိုလေးကဒီဥစ္စာလေးက6,800ဒီဘက်က8,100ဒါလေးယူဒါလေးယူ short ပေးမယ်8,100ကို8,100ကို short ရမှာလားလေဆွေချိုးလက်ပြည်လည်း12,000ရလာอ๋อไม่อยากนะไม่อยากแกดาลี9ใบเนี่ยไปไล่มั้ยเด้นาวซ้องซี้บาเว้เนาะ9ใบเนี่ยไปไล่มั้ยเด้ดาลี9ใบมัมม่าแท้ก็ดีอ่ะลีโตบอจ่าดาดาลีสู้40จ่อเว้ตะอาล่ะรู้ที่มาเมียลีจีตอกเนี่ยเว้ที่มาที่จอกซิ้งโจลีอยู่ดาลีตะอาตันเนี่ยดาลี50จ่อเว้50เนี่ยบลาอ๋อตะมี59ตัง8000 59ตัง8000โอ54เนี่ยยะแม้ผู้ปั้นพี่อ่ะดาลิกูอ่ะมาเนาะกูมาอือหือจอกไซมิจิป่ะจอกไซมิจิป่ะอืมที่มาดาลิอ่ะดาลิชูตะหมองเลยสุดตองเลยว่ะชูตะหมองเลยเยจ้ํามาช้ําน่ะပါซิရှင်อลกไก่นี่ดีตะมกอศีพีပါซินလုံးไส้วันเอจ้ํามาดิกัจจี3วันจ่อล้วนหน่อยมาซิยันดูမျိုး5บาอะห่าเยจี้ซอมมากินชูกินเว้ပါซิสุตองไปไล่ไปเนาะชูตะหมองเลยเยไปชื่อริยาเนี่ยนีลาซวยตีเลซีอเนซอพนอกเลยนีลาซวยตีเลครับ83 ใบ63 ใบ6ตอง
သူက85နဲ့ရပါမယ်ရှင်85သိန်းနဲ့ပေးလိုက်မယ်တဲ့ဒါလေးပန်းချဲသည်ဒီဘယ်မှလဲခုနနကပ်ပေါင်းဆွဲကက်ကကုန်ဝိုင်းဆွဲပြီးလေးကိုပေးပါဦးနကတ်တဲ့18လက်ပါစစ်တာတမျိုးရအောင်လဲမယ်ဘယ်လောက်လဲ14ခွဲပဲကဲ14သိန်းခွဲနဲ့ဒါလေးဘယ်သူယူမလဲ14သိန်းခွဲနဲ့ဒါလေးနော်ဒါလေးကကျတော့80ကို83သိန်း85နဲ့ပဲ80နဲ့5သိန်းနဲ့ပြီးလိုက်ပါမယ်ရှင်အာလီယာစပင်နာလေးပါဒါလေးကိုပေးမယ်နော်ဒါလေးကြိုက်ရင်ပြောပေးပါเออไม่หอกตาลีดาวันตะเสร็จเพฮะมัทกะพี่มาดาลีเปียวดิโลลีดิโลลีดิโลลีมาชอบซิงจูเนี่ยสินตูละกောက်ฉิล่ะเนี่ยดิมา14ติ้งกว่าเนี่ยอยู่อยู่จ้ะเนาะดาลีตันเนี่ย14ติ้งกว่าบาရှင်ดาลีล่ะ50เนี่ยบล่ะออตมี้คุณน่ะรออ่ะแพลทินัมจูရှင်ဟုတ်တယ်ဒါပဲလေ24ဩအကျိုးရဲ့အရှိလို့ပြောလေ24 26လက်မပါတယ်ဆဆန်းသေးရေ26လက်မပါတယ်ရှင်ဒီမှာရောင်စုံဆွဲသီးလေးကြာရင်ပြောပေးနော်အရန်လာဒါအမရောင်စုံဆွဲသီးပေါ့အစုံထည့်ပြီးဟုတ်အမရောအညံ့ဘယ်ဟာလေးကိုလဲ60ဘယ်ဟာလေးကိုလဲအော်80ကျော်60ကျော်60ကျော်ပေးလိုက်ပေါ့30ရှော့ချလိုက်လေတကယ်အဲ့လောက်ယူသွားလေဒီမှာပါလေဟုတ်အမြင်ဝင်တဲ့ဂျူလာလာရှိရှိနေသိချင်ဩဟုတ်ကဲ့အဲ့ဒါခုနဂျူလေးသူများယူသွားလိုက်လား23လောက်မှာဒါလေးရရှိသေးရမယ်ရှင်ဒီလိုမျိုးဂျူကိုပြောရလား23 18ဒီလိုမျိုးဂျူကိုပြောရလဲလို့အမြင်တော့ဟိုခုနတော့ဟာဟိုချစ်စာယူသွားလို့မျိုးဂျူလေးရှိတော့ဘူးလားโจอะเส3คู่เสร็จเอ๊ะเอ๊ะน่ะโจไปเอ๊ะไอ้ตัดไหลจิไปละเอ๊ะไอ้น่ะเปียมาครับชะป้ามาเลยตัวกะยันกะรันเนี่ยสรอกขาจะกะยันมั้ยเปียที่มาอืมยายั่วแกไจตาเปียตะมี้แอมมันน่ะจะจ๊ะชะป้ามาดีอ่ะเปียไปหนอที่มาแพลทินัมโจฤาเหมียจี้ชื่อที่มาเหมียจี้เปชื่อเสียกาวไล่แต่เจอตัวนึงถ้าละจิล่ะมางานไล่ออกมาโกเลยพี่มาจีโจลีละชื่อแพลทีแดนโจคุณน่ะเลย390จ่อดันใส่โจน่ะไม่ถูกล่ะเนาะดาลีล่าไล่ตายังมั้ยเออดาลีล่าไล่ตาเอดาลีก็จะไล่ล่าไล่ตาเฮ้38ดาลีปัดละจำฉันมาซี้ญีเนี่ยเลยแมทแท้360เนี่ยเลยสัญญีไล่တော့มัมม่าแท้ก็ပြောပြမယ်เนาะဒါဘတ်မလိုက်တိုင်းပြောပြမယ်တကယ်ပြောတာဒီမှာကြည့်ဒီတပွင့်เนาะဒီတပွင့်ရဲ့ဒီအညံ့စိန်ဒီလောက်ဆို350ဖြစ်နေခုဒီအညံ့စိန်ကလူတိုင်းသိပါတယ်3ကလပ်အထက်ဆိုရင်350ဝန်းကျင်ဖြစ်သွားပြီခုညံ့စိန်เนี่ยဒီမှာဒီမှာဒီတပွင့်ရဲ့အဲ့တပွင့်ရဲ့ဒီပန်းရည်တပွင့်ရဲ့နော်ဒီပန်းရည်တပွင့်ရဲ့အဲ့တုံးကူးနဲ့ကိုတော်တော်တန်သွားပြီနော်ဒီမှာဒီရဲ့ကြောင်ကောင်းစိမ့်ဒီရဲ့ကွက်ဟောင်းစားဒီပြောင်ကောင်းစိမ့်တပွင့်မပါသေးဘူးအဲ့ဒါဒါ360ဆိုတော့ရွှေဘိုးနဲ့စိန်ဘိုးနဲ့အကိုတို့ရဲ့စဉ်းစားကြည့်လိုက်ပါတော့အကိုတို့ရဲ့နော်တန်နဲ့360ရတော့လက်ပိုင်း18ပရမျာတွေရတယ်သမီးဒီမှာဒီကျိုးလေးချစ်စရာလေးသမီးစီးနှောင်းပြပြပါဒါလေးက43သိန်း9000ဒါလေးက43သိန်း9000ပန်းချယ်ရီပန်းချယ်ရီနီလာဆွဲတီလေးတဲ့သမီးစီးอ๋อปั้นเฉรี่อะราสู85ตังค์อยู่มาป้อเนาะอะราสู่ฉะปอกเดียวตั๋วไปบาชวยยีวงเนี่ยฉะปอกแท้ตั๋วไปโหมาชวยยีวงชวยยีวงฉะปอกเดียวตั๋วไปเนาะอ๋อโอเคโอเค
ပန်းချယ်ရီဟုတ်ကဲ့ပါနာမည်လေးကချစ်စရာလေးနော်ပန်းချယ်ရီတဲ့ကဲချစ်စရာကောင်းလိုက်တာနာမည်လေးကပန်းချယ်ရီတဲ့ကျမ်းမှချမ်းသာပါစေနီလာလေးကလည်းအေးမြသလိုပန်းချယ်ရီတဲ့ဘဝအေးမြပါစေနော်အန်ရကင်ပေးရှင်းပါစေစိတ်ချမ်းသာကိုချမ်းသာရှိပါစေရှင်ဟုတ်တယ်ဟိုဟာလေးမဟုတ်အဲ့မဟုတ်အမဟုတ်ကြောက်ကြိုးရှင်ပြပေးအောင်လို့ကြောက်ကြိုးရှင်ပြီးကြောက်ကြိုးရှင်ဒါလေးက6သိန်း8000ဒါလေးက9သိန်းခွဲနဲ့ပေးမယ်တဲ့9သိန်းဟော9သိန်းနဲ့ပေးလာကြည့်လာကြည့်မမထက်ရဲ့ဒီရဲ့ light ထဲမှာဝင်တော့ပို့ပြောတာပေါ့နောက်နေ့ကိုမစောင့်ကြည့်အောင်ဟုတ်တယ်လေနောက်နေ့မဆောင်ကြင်အခုပဲဆက်ရံ၅သိန်းပေးထားလိုက်နောက်နေ့လာကြည့်လိုက်သူရောက်ရေရှော့နော်ဒီကြောက်စိမ့်လေးဘာလို့ပြောခုနဟာဆက်ဆန့်သေးရေပတ်ဆက်၅သိန်းအရင်လွဲပေးလိုက်လေနောက်နေ့ကြားလို့ရှိရင်လာကြည့်လိုက်မကြိုက်ဘူးဆိုတာမရှိဟုတ်တန်ပါပြီနော်စစတဲ့တကယ်ပြောတာဒါမကြိုက်ဘူးဆိုတာမရှိဘူးကြီးဖို့ကိုလေအဲ့မစင်စားနေလေတော့ဆွဲတိနဲ့ဆွဲစီလို့ပြောပြပါဟုတ်ကဲ့ဆွဲတိလေးရောင်စုံလေး56သိန်း5000မှာ56သိန်းနဲ့5000မှာတဲ့54သိန်း6000ဆွဲရကြတော့84သိန်းနဲ့6000မှာတဲ့သူရောင်14သိန်းခွဲရရှော့လို့မရတော့ဘူးလေခွဲဘာမှလည်းမမြတ်ဘူးตาลีอ่ะ20เนาะตาลีอ่ะ20คุณน่ะตรงอ่ะเลยโหญิมาเลโอเลยดาลีไปอ่ะไม่อยู่ล่ะปั้นบรุเลยปั้นบรุเลยปั้นบรุเลยโหโหๆอันตรายใช่มาอยู่ท่าได้ญิมาเลเลยเจ้าโซเซดิเลีย56 5000มา56 5000นักคุณล่ะไม่ติดอยู่ชื่ออจีตะคุอ๋อนี่ที่มาแล้วชื่อดีเลยเนาะလေးစားတော့အဲ့ဒါရှုံးလို့မရအောင်ပြန်လေးစားတော့ဒီခဏတာ you why ငါးတန်းကျိုးငါးတန်းကျိုးပြုပြစ်လာမိုးပန်းထေးမိုးပန်းထေးရပြောရလားနေနေတော့မင်းအဲ့ပါကျိုးလေးလားအဲ့လိုမကြည့်ကျိုးလေးအင်းကြီးကသူရောက်ဆွဲတိကျမယ်နော်။အော်ဟုတ်ကဲ့ဟုတ်ကဲ့အင်းမင်းလည်းအရင်ကွာပါပြီရှင်။ကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဟုတ်ကဲ့6သိန်း8000ပဲဟာလေ။အော်ဒါလေးဟဲ့ကတော့နာဝါးပြီမှန်ကြီး။မှန်တမီးနောက်မှကောက်လေရလေငါတမီးလေးတနာပါအုံပတ်အုံပတ်ပြုံးမသိသူတွေလောက်ခံပေးပါကိုရီးယားကားရလို့အဲ့ငါချစ်သူလေးကောင်းတာမှဆိုလို့ပြောရလို့လိုက်ကုန်တည်ပြီးကြောင်ကိုကိုစုလိုက်ဒီမှာဒါလေး6သိန်းနဲ့8သားနော်ရဘူပန်းသေးရေးစစ်စစ်မာရရှင်ကြာဝတ်စိန်လဲဆိုဒီမှာဒါလေးယူသွားတာနော်ကျေးဇူးအများကြီးတင်ပါတယ်ကျမ်းမှချမ်းသာပါသည်အန်ရကင်းပေးရှင်းပါစေအလုတ်ကိုင်နေဒီထက်မကအဆပေါင်းများစွာတိုးပြီးအဆင်ပြေပါစေကြီးပွားပါစေနော်เอ เอ นิหน่อยโหเอ นิหน่อยดิจิซุติมาเลยရှင်เอ นิหน่อยดิถูกแต่ตันเนี่ยตะมามางาตะมีดิคาวนี้ไข่ไปอ่ะแล้วตะมีมาจะดาลิยะนี่ก็ไปซวยดิดิมา40วงจิ่นนี้ดิอ๋อดิยาลีลาเดี๋ยวดาลิ16ละมา24ดิมาอ๋อဒီရနာမကတူတာရရဆိုလို့ပြောတာ။ဟုတ်ကဲ့ကြိုက်တာလားအကူဝတ်ထားများလက်စုပ်က40ကျော်တော့တူတယ်။ဟုတ်ကဲ့ရှင့်။ဒါလေး45သိန်း3000ပါရှင်45သိန်း3000ရှော့ပေးအောင်မယ်နော်အရန်လာတာဒီဥစ္စာလေးကိုလံဘီယာထွက်ပါတယ်ကိုလံဘီယာများလေးပါရှင်ဒီတူရယ်ဗရညာလက်ကောက်လေးဘယ်လောက်ထားပေးမလဲ။ဗရညာလက်ကောက်လေးဘယ်လောက်ထားပေးမလဲတဲ့။ရှင်ရတယ်ကျိုးအမြင်ဒီမှာကဲကျိုးအမြင်လေးချက်ပေါက်ကိုသွားပေးလိုက်ဟိုကလေးကျိုးမြင့်လေးတွေပြပေးမယ်သိလားရွှေရည်ဝန်းရဲ့အောက်မှာရေးထားတဲ့ချက်ပေါက်တန်းရောက်တဲ့ရွှေရည်ဝန်းအောက်မှာ m.me လေးကိုနှိပ်လိုက်တန်းရောက်တယ်နော်ဘူပန်စီက47ကျိုးလေးစစ်ပြီးအောင်ပါတယ်သူကလေဂရန်ချိန်နဲ့ပေါက်သေးနဲ့ရောင်းရတာဆိုတော့ခါကြတော့နော်ဒီဟာလေးယူပါအရန်လာတယ်ဒါလေးကမမထက်ချွတ်လို့တော့မရတော့ဘူးစပယ်လာလေးယူပါတယ်အမေရေမော်လိုက်တာမင်းကလည်းမြင်ကြတော့ s
စပယ်လာကမရတော့ဘူးတဲ့ယူသွားပြီတဲ့ဘယ်ဟာလေးပြောရလဲမသိဘူးစပယ်လာဩဟုတ်ကိုရောင်းဆုံးဥစ္စာလေးอ่ะဒီဘောက်မှာထပ်မင်းဆရာမဝင်နေဝင်နေလူပေးမှာဆရာမဝင်သေးရင်နဲ့ဝင်နေသူပေးမှာချက်ဘောက်ကိုဒါလာခဲလိုက်တဲ့เนาะကြောက်စိမ့်ကျိုးရဲတဲ့ဘယ်လောက်လဲတဲ့ဘယောက်วะဩေးဒါလည်း59သိန်း54သိန်းနဲ့ပေးမယ်တဲ့59သိန်းပုံเนาะဒီမှာတကယ်ကိုလက်ကောင်းစီမဲ့ဥစ္စာလေးကိုတရုတ်ကလည်းမာလေးရက်တောင်နေเออตี้ยกอ่ะเนี่ยเนี่ยให้ใช่มั้ยเนี่ยนี่ควรเนี่ยตกไปถ่าเนาะ52ควรอะไรก็ซ่าอ่ะเนาะไอ้ฉิมมาสรุปนอกซ่ายัดตังค์เลยดูเลยจีบล่ะตรุมีล่ะมีอ่ะมีเหรอคิวตั้งไห้ใจดิเออเสร็จแล้วเลยเนี่ยไม่ใช่หรอกไอ้ตะคุชิเตะตี้อ่ะนี่ปุ๊สิเลชิเตะอืมชิเสียอ่ะดิ23ตังค์เนี่ยดาเลชิเสียอ่ะดิตุยปิยงมันจะสุดดิไปหาตังค์ไว้อ่ะดิ18ปริญญาแล้วสุดอ่ะอยู่ว่าจ้าอ๋อโอเคมาชอสุเยสิทธิ์มาซูไล่ปานเนตองมามาเรชิมาชอสุเตยညာဘက်လက်ကောက်လေးဘယ်လောက်လဲမင်းကြည့်လားညာဘက်လက်ကောက်လေးလားဒါလေးက84သိန်း6000ပြည့်တယ်ဟုတ်ကဲ့80သိန်းနဲ့စပါလေလက်တိုင်း18တဲ့လက်တိုင်း18တော့မဟုတ်ဘူးလက်တိုင်း18ကလေးမရှိလို့ဒါလေးကလက်တိုင်းသေးတယ်14 15လောက်ပဲရှိတယ်သမီးခုနကလောကလေးပရမညာလက်စွပ်အကြီးကြီးရှိရဲ့ဘယ်ရောက်သွားရတော့ရှာပေးအခုအစ်စ်နေဟုတ်ကဲ့ရေးပေးမယ်ရှင်哦真真怕客地天嘛哦哎哎哎哦达里亚的那单十七数银那十七亚米的达里寨啦达里寨啦七数银达里亚叫做丁超市古不老少比嘛嘞拿他在他比嘛啦ငါကငါလားဒါလည်းအစ်စ်20တစ်ဖက်ကို30စီပါအော်အစ်စ်20တဲ့ဒါလေးကတစ်ဖက်ကို30စီတဲ့ဒါလေးက30ဒါလေးက30အစ်စ်ပေါင်း20ပါပါတယ်50နဲ့မှ4သိန်းနဲ့ထားပြီးတာအခုမမတဲ့ရဲ့ like ထဲမှာပဲတဲ့ချင်တယ်ကွာဒါလေးဖြုတ်လိုက်တော့မယ်ဟုတ်ကဲ့ဆွဲဒီလေးဘယ်လောက်လဲမောင်မင်းနေဟုတ်ဒီမှာလေးရှိသေးရဲ့ကျောင်းဆောင်လေးကว่าเนี่ยมั้ยရှင်56ตัง5ตัง53ตังเนี่ยดา53ตังเนี่ยมั้ยเนี่ยที่ไอ้ဥษาจะรอ86ตังเนี่ยดานี่ช่อไปไล่ไปอ๋อครับถูกแล้วคุณมาเรียนได้อย่างตังอ๋อฮะล่ะ24เนี่ยไปอ่ะရှင်คุณมาเรียนโอเค24ไล่ดาဒါလေးကကိုလံဘီယာမြလေး24သိန်းနဲ့ပေးမယ်တဲ့နော်ဒါလေးအရန်တက်ပါတယ်24သိန်းနဲ့ပေးမယ်တဲ့ချောက်ရန်ပါအော်ရှိရလေခုနကတော့ကြည့်နေရလေကဲနှကွင်းမဖြုတ်ပေးလိုက်နှကွင်းကဲဒီမှာနှကွင်းစလုံးလက်တိုင်း18ပါရှင်သူကကြာတော့ခဏလေးဈေးဖတ်ပေးမယ်နော်သူက38သိန်းနဲ့6000သူက38လားတမီဟုတ်ကဲ့38သိန်း4000ပါ38သိန်းနဲ့4000ဒီမှာပါနှစ်ခုပဲဟာကြိုက်လေတမောပါဒါအရင်အီးပြီပေါ့တမောပါအရင်ကောင်းတော့ပြောပါတယ်အေးဟုတ်ကဲ့အဲ့ဆိုဖဏမနေထားနဲ့မာတာကလည်းချွတ်တာဖဏချွတ်တာတဲ့အော်ဟာလာဒီမှာကြည့်ရမချောစုကိုလေးစီပီမာဒီရဲ့ဥစ္စာလေးရိုက်ပြီးပို့ပေးလိုက်မချောစုကိုအခုချက်ချင်းတော့ဟိုမှာစိတ်ဆိုးနေမယ်တဲ့ဟုတ်တယ်မဆဆန်သေးရေအခုမန်လေးမှာ5သိန်းလွှဲတော့မာလာ23သိန်းရပဲဟာလေးလဲဒီ24သိန်းဒါလေးယူလိုက်တော်တော်လာတာဒီည
ဒီလိုမျိုးများကလေမနေ့တော့မမထက်ကိုမဟေမာက55သိန်းတန်းလက်ဆောင်ပေးတာမြားလေးဝင်ပြီးသွားပြီဆိုအမြဲတမ်းယတနာကြီးကဆက်တိုက်ဝင်လာတတ်တယ်တဲ့ဒါမြားရဲ့သဘောပါပဲနော်ဒါလေးယူလိုက်ဒါလေးယူပြီးသွားရင်အဲ့ဒါဆက်တိုက်ဝင်လာနိုင်မယ်ကိုဝယ်မကိုရဒီစေဝင်ချင်လားလောက်ကလေးဟုတ်ဒီမှာပါရှင့်ဒီမှာပြန်ညာလက်ကောက်တည်တဲ့တမိခုနတော့လေမမထက်ကြည့်ရလေပြောင်းကောင်းစိမ်းဆွဲလက်စွတ်တွေဘာတွေအဲ့နာမှာလေခင်းထားတဲ့ဟာကြီးရမ်းလာအေးဟုတ်ကဲ့ဟင်အောက်ကအတီးလေးအောက်ကအတီးလို့လားမခွဲရောင်းမခွဲရောင်းဘတ်ပဲ့သွားမှာဆိုလို့မရှိဘူးဒီဆွဲထားတာလေးရှိတယ်ဒီမှာဒီလိုမျိုးလေးရှိရဲ့ဒီမှာပြန်ကောင်းစိရမ်းလာပါလေစစတင်ရလေစကွန်းလို့ရတာလဲကြောက်စင်းဖွင့်ကြည့်လိုက်စစတင်ပါကမှာရောင်းနေရလို့သဘောထားဖြွင့်လိုက်နော်ဖွင့်ကြည့်လိုက်စစ်ပေးပါမရှိတော့ရောင်းကုန်ဖွင့်ကြည့်လိုက်ဟုတ်ဆိုင်လာဝယ်တာနောက်မှအခုပဲမရအောင်တော့မတော့ဘူးအော်မတော့ဘူးတော့ဦးချင်တာပဲဟောတော့လေဒီဗရမ ्या ဒီဟုတ်တယ်ထားပြောင်းအောင်စိတ်နော်ဟုတ်ကဲ့ရှင်ဒီပြောင်းကောင်းဆုံးလေး95သိန်းဒီနေ့မှအစ်စ်ထွက်တာဆင်းပြန်ဆင်းပြပါလားချစ်လို့လေဟိုချစ်တယ်လားအဲ့ဆို5သိန်းဆိုင်ရပေးမှာနော်ခုနတက်ခေါက်ကဲအဲ့လိုမျိုးတွေနော်ဟွန်းအဲ့လိုမျိုးတွေနော်ဒီလိုလေးဆွဲလိုက်ရတယ်တူလေးဆရာအမလေးဘာပဲဖြစ်ဖြစ်ကြောက်စိမ့်ဆိုဘာပဲကြောက်စိမ့်ပဲဖြစ်ဖြစ်ဝတ်တဲ့ဆုံကလေးက lucky ကိုရှိတာ तू อ่ะเนาะဒီမှာဒီဟာလေးက lucky လေးပဲအိုးလေးတွေ့လာကြောက်စိမ့်အိုးလေးဘလောက်ချစ်စရာကောင်းလဲဒါလေးသိန်း50ကျော်တန်းပေးပြီးတော့မှသိန်း5000သိန်း5သိန်းလောက်ဝင်มาမလိုချင်ဘူးလားเนาะဒီဟာလေးယူပြီးတော့မှသိန်း5000သိန်း5သိန်းလောက်ဝင်มาဒီမှာယတနာအိုးလေးဖုန်းထဲမှာပတ်စံမရှိဘူးတဲ့ကဲအဲ့ဆိုတငယ်ချင်းတရားရောက်ကိုထည့်ခိုင်းလိုက်အေးမရရအောင်နော်ဟုတ်တယ်မစံတရားလေးအရင်တော့ထက်ကိုနာယီဒီဆိုလဲဝယ်ခဲ့ပေးတယ်အများကြီးအားပေးခဲ့ဘူးရဲ့ထဲလိုက်ထဲမှာဆိုနော်မစံစံတေးဒီမှာချင်းလှလိုက်တာအရင်ပဲဒါကြီးကဟိုကလေးရွှေတွင်ဝအရေးတော့စလင်းဝရွှေတွင်ဝအေးရွှေတွင်ဝအရေးဖြစ်နေရလေလာလိုက်တာရမ်းမှာ28သိန်း2000နဲ့နော်28သိန်း2000ဘယ်ဟာငကတ်တွေလဲရှိရဲ့တိလားအခုဝတ်ပြပေးမယ်တကယ်တန်လို့25သိန်း2000ဟုတ်ဒါလေးက25သိန်း9000နဲ့တပိတာဘာကြီးလဲဆွဲသီးလားဆွဲသီးဩဒါလေးက25သိန်း9000နဲ့ဆွဲသီးလေးနော်သူကဘာလေးလဲဆိုတော့gosh အရှက်ကလေးပါမမြင်အောင်ဒါပေမဲ့အရန်ပါ90နဲ့ဒါ90နဲ့ဘလောက်95သိန်း9000မှာရှင်95သိန်း9000မှာရှင်ဒါနဲ့ကဲဖွင့်လိုက်ပြီလှုပ်လိုက်တော့လှုပ်လိုက်တော့40တော့ပေးလိုက်ပါတော်လိုက်အောင်အပြအချောင်းဒီရလေးလာเนาะ29သိန်းကျော်ဒီမှာ40ကျော်နေเนาะ40ကျော်ပါရှင်ကျောက်စိမ့်2ဆွဲရှိလားတဲ့ဒီမှာ1 2 3 4 5 6 7 1 2 3 4 5 6 7ဒီမှာเนาะ6ခုဒီမှာအရန်တန်ပြီးအရန်အံ့ဩစရာကောင်းစေမဲ့ဥစ္စာလေးဒီမှာလုံးဝဘယ်မှာမှမရှိဘူးเนาะဒါဈေးလုံးဝမပြောဘူးချက်ပေါက်ထဲမှာပဲပြောမှာဒါမရောင်းရလေကြိုက်လေတဲ့အမွေပေးတဲ့တမကကိုလည်းပါအကြီးဆုံးအမအကြီးဆုံးကပစ္စည်းအကြီးဆုံးယူရမယ်တဲ့ဟိုမှာစာချုပ်ထဲမှာရေးတာဒါလေးလာလို့ရှင့်ဟုတ်ဦးလေးရထက်ဒါလေးက29သိန်းเนาะ29သိန်းကိုရှော့ပေးအောင်ပါကြောက်စိမ့်လေးကိုဒါ54သိန်းကဲစိတ်ချမ်းသာအောင်ရှော့ပေးလိုက်အောင်လေ53သိန်းရှင်ဒီရလေးလား60
60ကိုရှော့ပေးမို့မှာ50နဲ့5သိန်း55သိန်းနဲ့ပေးလို့ရတယ်နော်ဒါလေးညာဘက်လက်ကောက်ဩဒါလေးလားဒါလေးကကျိုးလေးတည်းရှိရလေသူဒါကျိုးလေးရောပရမားကျိုးလေးပေးပါဒီလက်ကောက်နဲ့ကျိုးလေးဒီမှာနော်ဒီဥစ္စာကြီးကလေတကယ်ကိုဘယ်လိုပြောရမလဲဒါတကယ်ကိုလေရှားပါကြီးနော်အရင်တော့ကပြောင်းကောင်းသိန်းကြီးအခုပြောင်းကောင်းသိန်းမဟုတ်ဘူးတော်တော်လာတဲ့ပြောင်းကောင်းသိန်းနော်အစင်အသက်အခွင့်ဒါ28သိန်းပါရှင်28သိန်းပါရှင်28သိန်းပါ28သိန်းနဲ့1000ဘာသာတည်းဆုတောင်းပေးပါလေဩဟုတ်ကဲ့ပါနာမည်လေးဘာလို့လဲတဲ့ဆက်မွန်ဩဆက်ဆက်မွန်ညီမလေးရေမမထက်ကိုအားပေးတဲ့အတွက်လည်းကျေးဇူးတင်နေရွှေယူဝန်အားပေးတဲ့အတွက်လည်းကျေးဇူးတင်နေညီမလေးဆက်ဆက်မွန်ကျမချမ်းသာပါစေမိသားစုအားလုံးနှလုံးစိတ်ဝမ်းအေးချမ်းပါစေနော်ကက်ကြီးသုံးပါးကြော်လာနိုင်ပါစေရန်သူမျိုး၅ပါးကင်းဝေးပါစေအလောက်ကင်နေဟုသမျှအားလုံးအဆင်ပြေပါစေတိုးတက်ပါစေကြီးပွားပါစေရှန်ပါလေရာရင်အိလိုက်စာပြလိုက်မယ်နင်းနီးလေးလည်းမနဲ့အိမ်လာအယောင်းဝယ်လို့မယ်မထက်ကိုအပေးချင်လို့ဆက်ဆက်ကဲဒါလေးရှိတီရလေးကို40ရမရအောင်53သိန်းမရမယ်တဲ့50နောက်ဆုံးပေးလိုက်မယ်တဲ့10သိန်းกว่าเนี่ยဘယ်လိုလောက်ကြမလဲနင်းနီးလေးတဲ့အိမ်လေးအိမ်နဲ့နင်းနီးလေးတဲ့စာပြလိုက်မယ်အယောင်းဝယ်ဖြစ်အောင်ကဲဟုတ်ဟောလာမချောစုမချောစုအော်မချောစုလားဒီမှာမချောစုရေကြည့်ပါအောင်ရှင်ကြိုက်လားရှင်စိုက်ကတော့ကြည့်ရဲ့နည်းနည်းလေးအလက်တလေးချိုလိုက်မယ်နော်ချိုတယ်ဆိုတာဘယ်လိုပြောရမလဲဒီလိုမျိုးပွင့်ကောက်တော့မဟုတ်ဘူးပေါ့နော်ဒီလိုအရင်မျိုးထက်ဆိုင်တော့နည်းနည်းလေးဒါပေမဲ့လှတယ်သူ့စီနဲ့သူပေါ့နော်သူကတော့ဝတ်လိုက်ရင်တော့တရေသက်တာပဲဒါကြည့်တော့ထရက်တိုမျက်စိနဲ့မှဒါချိုတယ်လို့ခံစားရတာဒါပေမဲ့မချိုပါဘူးသူကရွှေနဲ့စိန်နဲ့ကြောက်နဲ့ဝတ်လိုက်တဲ့ခါကျန်အရေတစ်ပတ်တက်တယ်ဆိုတော့ရမ်းလှတဲ့အရေဖြစ်သွားတာနော်ဒီဟာလေးပါချက်စရာလေးလှတယ်ဒါလေးဆို45ရပါပြေးလိုက်တော့ဒီမှာလာလိုက်တာတည်းရောကိုရံလေးကခရံဆွဲတိရှိသေးတာခရံဆွဲတိရှိရပေါ့25ပေးလိုက်ပါမရှင်ကဲ25နဲ့ပေးလိုက်ပါပြီဘယ်လိုလဲဒီတရေဒါလေးလာတမိဒီဟာလေးဆွဲထားဘူးလားအရှိရှိအောင်လေးဟုတ်လားတမိပေးအောင်နက်ကက်လေးလေးဟုတ်မှဒီကတော့อ๋อฮะอ๋อโอเคဒီဘက်ကိုပဲသွားကြည့်ပြီးတော့မဆွဲရသေးဘူးထင်ဗျာစိတ်ကဆွဲဆွဲရဒီမှာအရန်လာတူလားမျက်နှာဝင်းသွားခဲ့ရလေမျက်နှာလေးကိုဝင်းသွားခဲ့တာဒါလေးက350နောက်ဆုံးပဲတဲ့ထရက်ပြောရအောင်เนาะช่อช่อชุชุလေးကိုယူလိုက်သူတို့ကလည်း50ช่อช่อชุชุပြီးဘာဖြစ်ဆိုရွှေချိန်ဘယ်လောက်ပါလဲသမီးတို့ကြည့်လိုက်ပြောပြလိုက်မယ်ชวยเฉิงบลาเลยชวยเฉิงเลยเปาะปะไปมั้ยเนาะมัมแทบเปาะปะไปมั้ยตินเฉิงก็ตะแจกคุณทีเล็กสุดแกชวยเฉิงก็ตะแจกคว่แต่ตะมี้โซซ้าจิเนาะညီမလေးဆဆန်းသေးရေရွှေချင်းတစ်ချက်ခွဲဆိုလို့ရှင်ဒီကြောက်စိမ့်ဘိုးနဲ့အပါဒီမှာအရန်လာရှော့ရှော့ရှူရှူလေး50နဲ့ယူလိုက်ယူလိုက်တဲ့ခါကျရင်ရှော့ရှော့ရှူရှူလေး3500 3500လောက်ဝင်လာလိမ့်မယ်တကယ်ပြောอ่ะအလုတ်အတိုင်းပါလေတကယ်ကိုကရှော့ကနဲ့ဆိုဝယ်လိုက်ရှော့ကနဲ့ကိုပြန်ရောင်းထွက်တယ်တကယ်အဲ့မတ်ထက်ဆိုအဲ့လိုမျိုးစိတ်အစွဲရှိတယ်တစ်ခုခုဆိုဈေးမစစ်ချင်အောင်စိတ်ကလေစလေးဝါလေမထောက်ထားတဲ့လက်စွပ်တခုကယူဝါရှိတော့ယူဝါဒီနှစ်ခုပဲကြံဒီနှစ်ခုပဲကြံတော့တယ်ယူဝါပြီဒီမှာဒီရဲ့နှက်ကနဲ့ဝမ်းဆက်လားဒါနဲ့ဝမ်းဆက်လားနှစ်ခုတော့ဝမ်းဆက်အေးမချောစုကโอเคပါပြီမချောစုကโอเคပါပြီကျေးဇူးအများကြီးတင်ပါတယ်မချောစုတွေမြေတွေလည်းအများကြီးရောက်ရပါစေနော်ထရက်ကိုချစ်ပေးတဲ့အတွက်လည်းကျေးဇူးအရန်တင်ပါတယ်ထရက်လည်းဖုန်းဆက်ပါသေးတယ်မချောစုဖုန်းကရေထဲကျသွားလို့မချောစုကခရီးထွက်သွားလို့ပြောလို့ပါအရန်ကိုရင်ထဲမှာအတိုင်းမသိဝမ်းသာရပါတယ်နော်အားပေးတဲ့အတွက်အရန်ကိုဝမ်းသာတယ်ကျေးဇူးလည်းတင်ပါတယ်
ဟုတ်ဒါလေးယူလိုက်နော်မဆဆန်းတင်မဆဆန်းတင်ဒါဘယ်ရဆိုတူတူတော့95ဒိန်9000 95ဒိန်9000မှာချစ်စရာလေးနော်ပြန်ကောင်းစိမ့်ရလေး12ကလပ်ခုနကပလက်တီနမ်ကျိုးလေးတွေလေးလိုချင်နေဆိုရင်ချက်ပေါက်ကတော့အမျိုးစုံရှိရအတုတ်ကြိုက်လားအသေးကြိုက်လားအရှည်ကြိုက်လားဟိုချစ်ချစ်လေးနဲ့တိတိပပလေးကြိုက်လားအစုံရှိရနော်အဆုံးရှိပါတယ်ဒီမှာခရမ်းဆွဲဆွဲသီးလေးတွေပြောလို့လေခရမ်းဆွဲဆွဲသီးလေးတွေဒီမှာပါဂျီနောင်50တသိန်းချော့ပြလိုက်မယ်တဲ့ကဲ40နဲ့40နဲ့9သိန်းနဲ့နောက်ဆုံးပြလိုက်မယ်တဲ့မှာဆန်းဆန်းသေးရှော့ရှော့ရှူရှူဘေးဘလောက်လိုက်တော့မဲမထဲရှားချတာပေးချင်တာဗောဒီလိုလက်ကီကောင်းမဲ့ပစ္စည်းမျိုးလေးဆိုမမထက်တောင်လိုချင်သေးရဲ့မယုံဆွဲထားကြည့်လိုက်ဘလို့ဝင်มาလေးဆိုတော့ပစံဟုတ်တယ်မလားဟုတ်မထက်ရကဒီဆွဲတီးပဲကြိုက်တာ196သိန်းသူကအရန်လာတဲ့စိန်နေတိတာပုံမျိုးတော်ယုံစိန်မဟုတ်ဘူးเนาะဖြိုးဖြိုးဖြက်ဖြက်အရန်လာတဲ့စိန်နေဒါလေးယူလိုက်เนาะ50နဲ့3သိန်းကဲ50နဲ့9သိန်းကို54 54ကို53သိန်း53သိန်းကို50 50ရောအခု49ချိန်နဲ့လောက်ပါပြီနော်49သိန်းဆိုချိန်နဲ့လောက်ပါပြီနော်ဒီမှာစိတ်နှကက်ကြီးအရန်လာရှယ်ပဲဒီမှာအရန်လာဒီလက်စွပ်လေးဆိုလဲ short ပေးအောင်မှာဒီပြောင်ကောင်းစိမ့်လက်စွပ်လက်လာဒီနီလာလက်စွပ်လေးဆို29သိန်းကို28သိန်းထားပေးလို့ရတယ်เนาะစိတ်နေနဲ့အများကြီးပဲဒီမှာဒါလေးဆိုလဲရမ်းလာဒီဥစ္စာလေးပန်လိုက်တအားပေါ့ဟုတ်လားလာတလားမမင်းနဲ့တရားကျော်ပဲရမ်းလာတရား34သိန်းနဲ့3000ဒီကစားနေလို့ပဲဆန်းစန်းကြည့်ရအောင်ကဲမရဘူးပဲမရဘူးပဲမရဘူးပဲပေးချင်တာလေးသိမ့်မဲกว่าတော့မနဲ့တော့ဆိုရရင်ရမှာထိုင်စင်ဟုတ်တယ်မကြီး49သိန်းလေးကိုအမြန်တဲ့တော်မူပါစေဖေဟာတော့ကဆူတောင်းပေးနေရနော်ကဲဒီမှာခရမ်းဆွဲလေးကိုထပ်ပြပေးမယ်နော်ခရမ်းဆွဲလေးဒီမှာဟုတ်လားဆက်လိုက်နော်မချောဆူရီဒီမှာဒီဥစ္စာလေးလေးဘယ်သူကြူဝါ့လဲဒါလေးမယူရင်ပြန်ရောင်းမယ်နော်မကြောက်စိတ်တဆက်ဒါမယူရင်ပြန်ရောင်းမယ်နော်လေးလားဟုတ်ဒါလေးကကြည့်ရလေနော်အခုခုနတော့ဇလန်းကိုပြန်ဆက်ပြီးပြောပြအောင်ပါနော်59သိန်းပထမဦးဆုံးလက်ဦးခေါ်ရစေရလက်ဦးက59နောက်တော့54နောက်တော့51နောက်တော့နောက်ဆုံးဈေးဆိုရင်50ကဲအခုနောက်ဆုံးဈေးဟိုမှာထပ်ပြီး chicken တော့အပြင်40နဲ့9သိန်းနဲ့ပေးလိုက်ပြီနော်ပေးလိုက်ပါပြီရှင်40ရမလားရှင်နောက်တရနောက်တရ45000တောင်ပေးထားတာမရဘူးမပေးဘူး45သိန်းကိုနော်အဲ့ဒါကြောင့်မလို့ပါမထက်လဲပေးချင်ပါတယ်ရှင်ပေးချင်ပါတယ်ရှင်ရှမ်းလာတယ်နော်ဒီမှာရှမ်းလာပါတယ်ဒီမှာဒီဆွဲသီးလေးရောင်းပေးခြင်းတာဒါလေးဆို25သိန်းနဲ့ပဲပေးမှာဒီဆွဲသီးလေးเนาะ25သိန်းနဲ့ပဲပေးမှာတန်ပါတယ်เนาะ25သိန်းပွင့်ကောက်လေးဒီမှာဒါလေး25သိန်းနဲ့ပေးခြင်းပါတယ်25သိန်းမှာကဲမကောင်းခါနဲ့တော့ဟုတ်တယ်ပေးလိုက်ပါဒါ45သိန်းဒီဟာပါပါလေးတွေအထူးကြီးမဟုတ်တာဒါနေလေးတွေမရှိရမှာဆက်ဆက်ဟမ်
တော့ဂျာလေးဒီမှာจับစိမ့်20လေးပါရှင်จับစိမ့်20လေးရမ်းလာတာပဲဘာဆန်ပြုတ်မှမပါဘူးဒီနားအလေးသက်ဆန်ပြုတ်တော့တွေ့တယ်အလကားပြောတာအားလှတယ်ဒီမှာစွဲသီးလေးရောအေးလိုက်တော့အေးလိုက်တော့ပေးလိုက်ပါဆိုနေမှာသူဆန်လေးငါးသိန်းကိုကြည့်လေးဆန်ငါးသိန်းတော့မဆက်တာလေးသိန်းမှကွာပေးလိုက်လေဒါချားလိုက်တကယ်58ပေးလိုက်တော့တဲ့ဒီမှာအမွေဒီမှာအမွေယူမှာအမွေယူမှာဒီဟာလေးအရန်လာတော့ဒါရှယ်လာတာဒါလေးရမဟုတ်မအိမ့်နဲ့အောင်နဲ့ကဲလက်ကောက်အနီလေးစီးပြောလို့ပါတစ်ချက်ဟုတ်လက်ကောက်အနီလေးတဲ့သမီးတရား50အေးအေးပြောလိုက်မယ်နော်တဲ့တာလေးတာလေးက20နဲ့22သိန်းခွဲနဲ့ပေးထားတာတဲ့ခုနကတော့နော်26သိန်းကနေပြီးတော့မှသမီးတရားလေးပြောဒါလေးက34သိန်းနဲ့တာဟုတ်ဟုတ်ဒါလေးက28သိန်းခွဲတာလေးက34ကလက်တန်းလက်တကြွေက28သိန်းနော်34နဲ့28နဲ့ဒါလေးက180ဒါလေးက180ပါဒါလေးက180ပါနော်ဒါလေး180ဟုတ်တယ်သမီးဒီကျိုးဆွဲလိုက်ဟုတ်ကဲ့ဆက်စိန်20ဆွဲပါပြန်ပြန်ဘယ်လောက်လဲဆက်စိန်20ဟုတ်ဟုတ်သမီးစီဒါလေးက58သိန်းနဲ့9000နဲ့ဆွဲသီးလေးရောအမဆွဲသီးလေးက58သိန်းခွဲဩတိတ်မကွာဟုတ်58မယ်ဟုတ်ကဲ58ချစ်စရာလေးဒီမှာလက်စွပ်လေးရော1ဆက်အဲ့လို1ဆက်လေးယူပြီးဝတ်လိုက်ပြီးတာပဲဟုတ်တယ်နော်အကုန်လုံးပါပြီးမှပြန်ဆက်ရင်ကြာမတူတော့ဟုတ်တယ်ချက်လာချက်တော့မစန်တဲ့နာတိုင်တူလာဟုတ်တယ်လည်းညူက60ကို55နဲ့ပေးလို့ရတယ်နော်55နဲ့ပေးလို့ရတယ်ဒီပြောင်ကောင်းစိမ့်လေးကကြာတော့56သိန်းနဲ့9000မှာဒါလေး56သိန်းနဲ့9000မှာရှင်ตาลี तू อ่ะ26ตังค์โหเนาะ तू อ่ะที่มาชุยแล้วเหมียะดา26ตังค์โหช่อไปอ่ะ22ตังค์เนาะโอเคใช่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 ပြမကဲဘုဆဲဝါဘီဘုဆဲဝါဘုဆဲဝါဘာဘီကဲမဆဆန်သေးရရတဲ့55ယူလို့ပြရဲ့ပြောပဲဒါလေး55နဲ့ရပါတယ်နော်ကဲလာလိုက်တာအရင်ပဲတအားကိုလာတာဒီမှာကြည့်ဦးဒါလေး lucky လေးเนาะအများအားဖြင့်ဆွဲထားเนาะဒါလေးอ่ะเนาะ lucky လေးဒီမှာလေးရွှေ8စိန်8ဗရမ ्या 8လက်လက်လာဘတ်တွေဝင်စီတဲ့8ကလေးเนาะခရလေးอ่ะဒီမှာလေးရမ်းမှာပဲမှားလိုက်တာ55နဲ့ရသွားပါပြီเย้မဆဆန်းနေကျေးဇူးအများကြီးတင်ပါတယ်မဆဆန်းသေးရေကျမချမ်းသာပါစေအလုတ်ကင်နေအရင်အထက်ကိုနော်စတတ်တဘိုးတိုးပြီးတော့မှအများကြီးအများကြီး55ဆိုယူမယ်တဲ့လက်ကဒါ55လေးဟောဒါ56ခုနှစ်သိန်းဒါ55သိန်းသူကလေချက်ပေါက်ကိုလာခဲ့ပေးပါနော်ကောင်းခန့်တူရေမီးပြတ်သွားလို့တဲ့ကောင်းခန့်သူရေလာခဲ့ပေးပါနော်မနက်ပဲချိန်လာမလဲဆိုဒီမှာ9:30နာရီဆိုဖွင့်ပြီရောနော်မနက်9:30နာရီဆိုဩဩချိန်ကိုဟောက်ဟောက်ကလေးတွေလာမှာနော်ဟုတ်လာခဲ့မယ်တဲ့
ဒီဟာလေးကိုပြောရလားဒါလေးကိုပြောရလား55ဆုံးပြီမင်းဩကြာနေပြီဒီအစိမ့်ပြောရလားဒီအမြင်လေးပြောရလားဗရမားဟုတ်လားဟုတ်60ကို55နဲ့ပေးထားချက်ပေါက်တဲ့ကိုလာခဲ့ပြီနော်လိန်ပြောရင်မရဘူးနော်5.2k ဩ 5.2k ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်အားလုံးပဲစမ်းမချမ်းသာပါသည်ကြည့်ရှုပေးကြတဲ့မိဘပြည်သူအားလုံးကိုကျေးဇူးတင်ပါတယ်နော်ကျေးဇူးအများကြီးတင်ပါတယ်ရှိရပေါ့အများကြီးရှိရပေါ့နဂတ်အသေးလေးတွေဟုတ်ဆက်သိန်းဝန်းကျင်နဂတ်ကလေးတွေရှိပါတယ်နော်လာတာလေးတွေလည်းပြပေးပါမယ်ဒီမှာဒီနီလာနဂတ်ကြီးဆိုအရန်လာတာပဲဈေးနှုန်းမရဘလောက်ပဲဟုတ်တယ်အဲ့ဒီကြောက်စိန်ချိုးလေးရလေ तू ကလေမကြိုက်ဘူးတကယ်ကိုအရင်မရအောင်မမထက်ကပုံစာလုံးအကြီးလုံးလုံးအိမ်စမ်းပေးလိုက်တာနော်ဒါလေးပါ42,000ဒီလားဆိုဒီ55,000သမီးရှော့ပေးလိုက်အောင်လား23,000နဲ့ယူလိုက်ဩရရရှင်23,000နဲ့ယူလိုက်ဒါလေး23,000နဲ့ယူလိုက်နော်တန်နဲ့နှစ်ပွင့်တော့မှဒါပွင့်ကောက်အချီလှနဲ့အဖြစ်မပါအောင်နော်ဒါလေးကအရှမ်းကရပါပြီဆန်နာဆွဲကျိုးတဲ့ဘယ်ဟာလေးလဲတကယ်23,000နဲ့ဒါလေးယူနော်23,000ယူလို့ရေးပေးနော်23,000ယူလို့ရေးပေးပါရှင်ပြပါရှင်ဒါလည်းချစ်စီနေရောက်ပြပါဟုတ်နောက်တယောက်တောင်ရှိနေယူတာကဲမဆန်းဆန်းသေးရေစီဗီကိုလာခဲ့ပြပါနောက်တယောက်ကလည်းယူခြင်းလို့တဲ့အဲ့ဒါမဆန်းဆန်းသေးစီဗီမှာပြောပြပါနော်သူများရွာမှာဖုန်းလို့လိမ့်စာလေးပဲပြောပြပါရတယ်ဒါလေးလာတယ်ဆက်သိန်းနဲ့ကနကလေးတွေပြပြီဆိုဒါလေး23သိန်းယူမယ်ဆိုပြပါပါလေတာရဝက်လက်စမသိနကထဲပြမတယ်လေစိတ်ကသူဒါလေးတွေကယောက်ျားလေးလက်စွတ်လေးတွေဆက်သိန်းဝန်းကျင်16သိန်းတို့18သိန်းတို့23သိန်းတို့ပေါ့နော်ဒါလေးတွေရှိမယ်ဘယ်သူကလဲဟာလားအော်ဟုတ်ကဲဒါလေးတွေပြပေးမယ်ဒါလေးတန်လိုက်တာဒါလေးတန်နေဒါလေးတန်နေသမီးစီလေးဖတ်ပေးဒါလေး15သိန်း8သမီးတစ်ခုတစ်ခုဖတ်ပြပေးဒါ15သိန်း8000မှာရှော့ပေးမယ်နော်နည်းနည်းလေးအလစ်တက်လေးခုရှိလေးရှော့ပေးမယ်ကဲ15သိန်းနဲ့8000ဒါလေးက15သိန်း8000မှာကဲတစ်ခုဒါလေးရောအလေးရောင်းဆက်ထားပါလေဆန္ဒမြန်ပေးပါဘုရားဒါလေးနဲ့ဒါလေးဆယ်သိန်းပေးတာနီလာလေးကိုပြောနေမှာ25သိန်းပို့တာ26ဒါလေးလှတယ်နော်ဒါလေးလှပါတယ်ဘုရားကံထားတဲ့ပြောင်းကောင်းလေးဆွေးပြီးလေးတော့စီးလေးဩခုမှတော့ပြောင်းကောင်းလေးဆွေးပြီးလေးလေးနည်းနည်းပေးရမယ်ဩဒီနာဒီဟာလေးဒီဟာလာချက်ပေါက်ထဲကိုလာခဲ့ပြီနော်နေမင်းခါရီဒါလေးယူမယ်ဆိုချက်ပေါက်တည်းလာခဲ့ပြီဒါလေးကလေရှားပါပစ္စည်းလေးတိလာတကယ်ကိုအရင်တော့သိမ်းထားတဲ့ပစ္စည်းလေးမို့လို့ရှားပါလေးမို့လို့เนาะချက်ပေါက်တည်းလာခဲ့เนาะဒါလေးက88ကလပ်ရှိပါတယ်เนาะ88ကလပ်ချက်ပေါက်တည်းလာခဲ့ကြိုက်တောင်စားပစ္စည်းတအားလှလို့တကယ်တာเนาะလုံးဝရှားပါရင်เนาะမထက်တောင်သိမ်းထားခြင်းတဝဲပြီးလာလိုက်တာရမယ်ဒါလေး22ပဲရမယ်ရှင်ဟုတ်ဒါလေးကလေ20မရဘူးเนาะ22ဆိုယူလိုက်ပါတဲ့သူက20မရပါဘူးရှင်ငကကလေးတွေပြပေးဆိုလို့ငကကလေးတွေပြပေးမယ်เนาะသူကဟုတ်ကဲ့ဟုတ်ကဲ့ပြပေးမယ်เนาะသမီးဒီမှာเนาะနီလာမီးလို့ရှင်ဒါလေးက88ပါเนาะ GI အင်ကာလာဟုတ် GI အင်ကာလာ88သိန်းမှာဟုတ် GI အင်ကာလာငါမူကိုက်ကလေးပါရှင်နီလာချိုးလေးဘယ်လောက်လဲနီလာချိုးလေးဒါလေးချစ်စရာလေး23,500နဲ့ကဲတန်မတန်ပဲမြန်မြန်ယူလိုက်တော့ကြောက်ရည်ရမ်းလာ23,000ကျွဲဟုတ်ကဲဒါလေးကကိုမျိုးလိုက်ချုပ်ပြီးလို့လာတာလေ
ฮ้กูมีอะไรดีอินชิลาไปอีกล่ะมาไปอีกล่ะถ้ามาเปียวเต็มใช่ป่ะมาเลยเอ้ยโอเคเนี่ยขนาดนี้มาเถอะครับครับโอ้ยถ้าให้หนูปุ๋ยก็ขับไปอ่ะแล้วใช่ป่ะมาใช่มั้ยเนาะโอ้ขับไปอ่ะโอ้ขับไปอ่ะเนาะอยู่ว่ามาสู้โลกโอเคใช่เนาะนิ้วขนาดเราพอลีไม่อยากอูอะละอเวเดไม่อยากจอกยันล่ะละที่มาจอกกะเลียตลอดล่ะเปียตอกเนี่ยแหละตะอาล่ะมีเนสวยที่อ่ะลีชื่อคุณน่ะเรามาทักวัดหาเนาะทีมาที่อ่ะลีและยังล่ะนีลาตันตันท่าอ่ะลีอตันไล่ลีกูรู้แล้วย่องนี่เพียงมาเฮ้กูรู้ไล่อเปียนมาย่องนี่เด้哦ทาลีอ่ะลิ23ตะไปไล่เมะเรชวยบูเนาะที่มาสิ่งสิ่งแลป่าเตยทาลีตันมาเรทาลีอ่ะเยเยสะสะตันมาเรจอกยันล่ะสิชันโอเคเฮ้เมียนดาเฮ้ที่มาเปีย23กะเมียนไล่กันเนาะเนาะเนาะ23ตะไถ่เนี่ยไปไล่ฟรีฉับบอกแท้มาโอ้ยามล่ะอ๋อไปไล่ฟรี23ตะไถ่เนี่ยไปไล่ฟรีแหละหรอครับอยู่ลุยอยู่ลุยไปบ่าแหละ23ตะไถ่เนี่ย23ตะไถ่เนี่ยไปไล่ฟรีอยู่ลุยไปเนาะสกรีนช็อตเลยย้ายฉิ่งย้ายบาเช่1 2 3 4 5โอเคทีมา1 2 3 4 5 6นีลาเลโออเมียนวุฒิเนี่ยสุดแล้วเจ้าหญิงนี่ยุยไปเหมือนเนาะทีเที่ยดาลีสุยังล่ะดาลีอ่ะอเมียนวุฒิโลยาตันและตะอาซีตันนะดาลีอ่ะบะลောက်เลยแหละไม่ติดอ่ะ28,000บาทโอเคป่ะชื่อสุติมาเลยสันนัมมี่ชื่อสุติมาเลยชิค่ะมาเซียนวันวาบีเจโหเนี่ย28ด้วยล่ะสันนัมมี่ไม่ย่าတော့กูสันนัมมี่ไม่ย่าတော့ฉะบ่าวมาตุนญาอยู่วะดาลิชิเมดาเล่า48ตังค์ครับเนี่ยဟုတ်တယ်ဟိုမှာတဲ့အဲ့ဒါလေ18တင်းပြီအော်အေးကဲကြီးဟန်တန်လိုက်တာနီလာလက်စွပ်လေးအများအားဝတ်ချက်နေဆိုဒါလေး18တင်းနဲ့ယူပါကဲလှလိုက်တာကွယ်20ကျော်ပါအေးမူရင်းစရ20ကျော်ရှိရဲ့အဲ့ဒါလေးယူခြင်း18တင်းနဲ့ယူပါနော်ဆွဲချိုးလေးဘယ်လောက်လဲဟုတ်ဒီချိုးလေးလား450 450ကိုထပ်လျှော့ပေးအောင်မှာတန်တာကြီးယူပါตันดาเอ้ยอยู่ว่ะอ่ะแหละโอเคป่ะแช่ตุญญ์ว่ะไม่ขอตุญญ์นี่ตนาว่ะ6รอบดิก็ไม่ขอไงเนี่ยเดียวก็อยู่ว่ะแกเนี่ยมาไปว่ะใส่ยันมาไปว่ะแกเสร็จแล้วก็ต้องมาขึ้นว่ะเข้าใจถูกๆเป๋เลยออราติยเนาะ3บัตรจ๋าเมคับไปเมไอ้สีเนี่ยถูกแกดาลิ18ตังค์กว่าเนี่ยไปเมเลยเนาะดาลิ18ตังค์อติเนี่ยไปเมเลยคุณน่ะเราญาติมาเลี้ยงตะหยอกอเมียนวุฒิเนี่ยรู้เปียวอ่ะเลดาลิอ่ะตีได้ส่วนจောက်จี้อ่ะเลยใจล่ะจောက်จี้อ่ะใจโลษิ่นเลยจี้ได้ဥစ္စာလေးကိုยื้อไปเหมือนเนาะอ๋อไม่อยาก20เนี่ย1เนี่ยดาลิอ่ะ20เนี่ยมาตัว27ไปอ่ะนัสเสตเตกะไส้ชั้นน่ะเอาไปไล่ป่ะเนาะเอาไปไล่ป่ะเนาะถ้าจะเอา38ตังค์เนี่ยเอาไปไล่มั้ยชิแกเอาไปไล่มั้ยแหละสนามนี้เย้ติดสุดเต็มเลยแกสวัสดีเลยอ่ะทาไปไล่ปีเนาะ20เนี่ย27เนี่ยไปไล่ป่ะยันตันเนี่ยยันยันตันเนี่ย23ตังค์อ่ะเนาะใส่นี่แล้วป่ะดิมาดีไซน์นี้อ่ะยันล่ะล่ะเว้ย23ตังค์เนี่ยไปไล่ป่ะจောက်หิยันล่ะเนาะ23ตังค์เนี่ยตะเก้โหตันน่ะจีซุแล้วอันตรายตันน่ะเนาะจ้าวุฒิฤดีเนี่ยจ้าวุฒิฤดีปะไปมาอู้เนี่ยเปลี่ยนปะไปเด้โอเคป่ะရှင်เปลี่ยนปุ๊บไปมั้ยเนาะเปลี่ยนปะไปมั้ยเนาะဟုတ်เราละ9ตัวก็ကျိုးစာအလဲအဥ္စာလေးရမ်းလာတာပဲသူကတိန်30ကျော်တယ်နော်တိန်30ကျော်တယ်ဒီ4000လေးကြီးကြိုက်ရင်လည်းရတယ်နော်20ကျော်ကြီးလည်းရှိရယ်ကြိုက်လားကြိုက်လား
กုံจัดเด่นๆแกดิมา20จอ30จอดิชื่อเตอเลี้ยงซาลียันละเดจ่ายเงินดาลีมามาแท้ยวยไปแม้ซีแล้วช่อไปแม้เข้าปีล่ะแกดาลีไปอยู่ไล่บ่าတော့18ตังค์นี่เนาะ18ตังค์นี่คุณน่ะน่ะนีลาแล้วสุดเลยอเมรันวัชินเน่เด้สุပြောโหลเลยเนาะပြောโหลดาลีก็တော့38ตังค์ชิดเสียยังก้าวน่ะเนาะที่มาบ่าดาลีนี่แหละชื่อเนาะแกใช่ยังပြောใช่ยังပြောแกเจ๊ๆเต็มมาเลยแก23ตังค์น่ะหอบป่ะพี่ชิ่ง38ตังค์แม้ด่าปะไล่ตาว่ะดาลี38 22ละกောက်เลยสะขนทาได้ไปหาเลยโอ้อัญญาล่ะอัญญาเป็นหาลีแหละอนีฮันชิงไฮชิงอ๋ออนีฮันชิงเนี่ยตัวอ่ะตู้ซีโอ26ตังค์ชื่ออ่ะเนาะตะมี้เนาะดอตีดาอูเด้ฮอกแกชิตู้ซีโออ่ะลี26ตังค์ชื่อลูกอ่ะเนาะปี้จินน่ะไม่ยะลูกอ่ะเนาะဟုတ်ดาลีอ่ะ28ตังค์มาชิဟုတ်28ตังค์มาชิအခြေလေးကတော့88သိန်းမှာငမ်းမူကိုက်ကလေးဒါကြီးရည်လေးမို့လို့နော်ကြီးရည်လေးအော်ဆိုင်လေးစာလေးက60 45 66 65 36လမ်းတော့64 A တော့မဟာအောင်မြေမြို့နဲ့နော်နီနီလေးဆိုလမ်းလျှောက်ခဲ့နော်นี่นี่เลซล่ะแกเนาะดีอ่ะเลยอ่ะ30จอมาเนาะดาลีอ่ะ30จอ38ตังค์ดาลีอ่ะ38ตังค์จอยันล่ะจောက်ดีอ่ะป่วนข้าวเลยตะอ้าสุสุป่วนป่วนเลยดาลีอ่ะยันล่ะล่ะโหลเลยไอ้หลูမျိုးซีนี้ไอ้หลูผิดตัวเนาะแกบาลีดิจี้อုံมะแลบาลีดิจี้อုံมะแลแกဒီมาตะလုံးแน่นักกะกะลีดิเนาะดาลีดิဆိုရင်ตะยะติไก่กะลีดิชีมั้ยงามูไก่กะลีดิชีมั้ยดาลีဆို42ตังค์เนี่ย4000ดาลีอะเตลีเนาะ42ตังค์เนี่ย4000มาดาลีตะလုံးแน่ลีเนาะดาลีဆိုလို့ရှင်ดาลีဆို32ตังค์เนี่ยดาลีตันเนี่ยดาลีอยู่บาล่ะลูก32ตังค์เนี่ยดาลีล่ะดิมาจิ๋ว32ตังค์ดาลีเนาะดาลีสุ42ตังค์โอ๊ะตะตะตะฮะจองงานซะยะตะอาล่ะดิมาพ่วนสู่เนี่ยตะหมายใหญ่ပြောตะโหลเลยเปาะป่ะมะล่ะพ่วนสู่ขะเนี่ยตะหมายใหญ่ပြောตะโหลเปาะจิอ่ะพ่วนสู่ขะน่ะนี่เนาะพ่วนสู่ขะนี่จ้ะอะคาลโอ๊ดิဟုတ်အလက်သမီးဒီထက်နည်းနည်းသေးရရှိလားအနကက်ကြီးဒီမှာဒါနကက်အော်ဟုတ်ဟိုလေးစလင်းဝအပွင့်နည်းနည်းသေးရရှာပေးပါတရားတော့34သိန်းတော့ဒါနည်းနည်းသေးရသိန်းစိတ်စိတ်ကြတော့များစိတ်ကြများနကက်ရအောင်ဆိုပြီးတော့ဟုတ်ကြလေးနှစ်ခုရှိရသမီးတစ်ခုရှာပေးအောင်နှစ်ခုပြပေးပါထာရာပြပေးမယ်နော်နှစ်ခုပြပေးမယ်ရောင်စုံဆွဲသေးလေးကဲနဝရလက်စွပ်လေးဘာလို့မကြည့်လိုက်ရလဲပြောဒါလေးက30ကျော်ဟုတ်ဤတုံကြီးဤတုံဆိုတာထက်ရဲ့ဤတုံပါမဟုတ်ဘူးနော်ကဲဒါလေးတွေကမချကတူအော်မူတူမူတူဖြစ်အဲ့ချစ်မူတူညလုံးတွေရဲ့ဒီမှာဒီရဲ့ဥစ္စာလေးတွေနော်ဒါလေးတွေပါဒါလေးက30ကျော်ပြုံးတေးသေးလေးပြဆိုတော့ဒါလေးပြလိုက်တာရော့တေးသေးလေးတေးသေးလေးပြပါလားမထက်ဆိုပြပြလိုက်တာတေးသေးလေးတဲ့ဒီမှာကြိုးပါနေတော့အပြည့်ဖြစ်တော့လာနော်ဒါလေးကြိုက်ရင်လည်းပြောလို့ရပါတယ်แกดีมาบาดาลีอ่ะ330จอบาရှင်ดาลีอ่ะ30จอเนาะ30จอดีอ่ะลีแลล่ะล่ะเว้ยดาลีแลล่ะแกบาใจ้แลใจ้สครีนจอย้ายไปฉบับกูตั๋วไล่ตอဟုတ်ပြပေးမယ်ဒီမှာဒီဟာခုနတော့ကထက်လေးဆွဲထားတဲ့ဥစ္စာလေး50ကျော်ပေါ့နော်ဒါလို့40နဲ့33နဲ့ပေးထားတယ်50နဲ့33နဲ့ပေးထားတယ်
53 ਨੇ ਤੁਮੀ ਦਾਲੀ ਤੁਮਿਆ ਇਹ ਬਾਫੇ ਲੋ ਲੋ ਫਿੱਟ ਦਾ ਤੇਰਾ ਕੀ ਯਾ ਹੀ ਜਾਉਂ ਲੋ ਜਾ ਨੇ ਆਈ ਤੱਕ ਖੂ ਜਾਉਂ ਕੀ ਯਾ ਲੀ ਲੈ ਲੈ ਸੈਂਪੀ ਹੋ ਚਾਹ ਵਾ ਲੋ ਨਾ ਕੇ ਦਾਲੀ ਆ ਚਾ ਰੋ 53 ਨੇ 33 ਨੇ ਬੇ ਮਾ ਲੀ ਯਾਂ ਲਾ ਵੇ ਅਪੁਨ ਲੀ ਦੇ ਟੁਈ ਲਾ နော်ဒီ ਯਾਲੀ ਚောက်လဲပေးမိတယ် ਮਮਾ ထက်ကမကြိုက်လို့ဘသူဝဲမှာလဲတော့မသိသူ့အစာကိုကမကြိုက်ဘူးညာအလေး53တိုင်းနဲ့ပေးမယ်နော်ဒါလေးလည်းရှိရယ်နော်ဒီ ਯਾਲੀ လည်းအရန်လာတာပဲအကြီးကြီးပဲဟုတ်အော်ညာနဲ့ဆွဲလေးပြပေးမယ်ခုတိတိလေးကတမီးကိုပြယူသွားလိုက်လားလို့အဲ့ဒါတိတိလေးကဘာလဲကျောင်းကောင်းစိမ့်လက်စွပ်လေးပြအောင်ကျန်ကောင်းစိမ့်လက်စွပ်တွေပြရတဲ့ဘယ်ဆွဲသီးအောင်ခုဟလာအေးအေးရောင်းထပ်သွားပြီးတော့အမကြံခဲ့မှာဆိုလို့ဟောလေမဟုတ်ရောင်းစုံဆွဲသီးတာအကြီးအသေးက53သိန်းနဲ့ပေးထားထမ်းလျှော့လာတဲ့ရှော့ပေးမယ်ရှင့်ရှော့ပေးမယ်တဲ့ဤတက်ရေ55သိန်းနဲ့ယူလို့မပြောဘူးတဲ့58သိန်းပေးလိုက်ပါတဲ့ဤတက်လေးရေဤတက်လေးရေ58သိန်းနဲ့ပါတယ်ကွယ်ဆလင်းဝါတဲ့ဟုတ်ဒီမှလေးဆလင်းဝါအကြီးလက်ကြီးကဲအကြီးတဲ့ပြောင်းစေရော133 133သိန်းနဲ့ဒီမှဒါပဲဆိုလိုက်တော့5 ला गए बा 39 5 highlight เนาะโอเคบา 452k จีซูหมายติมาเด้โมชุบแต่ที่เป็นบังคับมีจิไปอ่ะยังฉิบไปเนาะเกดาลีอ่ะ3100จองช็อปไปมาดาลีอ่ะบลาวเน่ช็อปไปมาเลยเด้ตาลียันละไอ้เปียมาตะเก้ชุยเร็วอ่ะลูกเว้ยดีอ่ะแลไอ้ลูกเว้ยป่าเนี่ยแหละตัวบีเรียนี่นีลาวาลีเนี่ยกดท่าแล้วยันละไอ้แท้เนเน่ตีอ่ะลีเนี่ยชิลาแล้วตะมี้ดาเนี่ยวันซะซวยตีลีชิแหละจับไปอ๋อจับไปมั้ยเนาะตะเต็ง10เนี่ยนะกะกะอืมသိန်း20ရနကကရှော့ပေးပါလားတဲ့ဒီဟာလေးလန်သိန်း20ရနကဆိုဘယ်ဟာလေးလန်ရင်ဒါလေးဆို10သိန်းနဲ့4000ပဲဒီမှာညနကညနကကြိုက်တာ18သိန်း500ဟုတ်ကလေးကတပွင့်နှက်ကလေး28သိန်းနဲ့9000ရှော့ပေးမယ်နော်။ဟိုခုနသိန်း20ထားလိုက်နှက်ဆိုတော့မမတို့ပါပြလိုက်လို့လေ။20ပါ။ဘယ်ဟာလေးလဲ။အော်ခုနလက်စွပ်နဲ့ယူထားတဲ့ဟာရှိရလေ။တမီးတို့ဝမ်းဆက်အဲ့နာမှာချိတ်ထားတာပဲ။ဟုတ်တယ်4000လေး4000ဆိုတိလေးကမရှိတော့အကုန်သွားပြီဘယ်ဟာလေးလဲ23တိုင်းတက်ပါဟာဟန်ချင်းပြောတာအဲ့ဒါအဲ့ဒါဆက်လမ်းမပြီးသေးဘူးဒီဟာလေးယောက်ျားလေးလက်စွပ်အရန်လာတယ်သိလားဒီမှာဒါမျိုးဝတ်ရမှာကိုမျိုးလိုက်ဒါလေးတက်တဲ့ဒီဇိုင်းနာပြောနေဟမ်ဟာလေး73သိန်းနဲ့ပေးတာ14သိန်းခွဲကိုခုနကလေ14သိန်းခွဲကို73သိန်းနဲ့ပေးထားတာလေဘယ်သူလဲမလာလို့ဒါမလာလို့ဟုတ်တယ်မလားလာတယ် confirm မပေးဩလာတယ်တဲ့ confirm မပေးဘူးတဲ့တခြားလူကိုရောင်းလိုက်ရမလားတဲ့73သိန်းနဲ့ဒါလေး73သိန်းနဲ့သဘောတူရဲ့ဆိုရင်ချက်ပေါက်မှာလာ high ပေးနော်ဒါလေး screenshot ရိုက်လိုက်ရိုက်ပြီးသွားပြီဆိုချက်ပေါက်ကိုလာခဲ့လိုက်နော်73သိန်းနဲ့ချက်ပေါက်ကိုနာခဲ့လိုက်ပါကွယ်ဒါလီယာချစ်ခင်စီတဲ့နော်အော်ဒါဟိုအမေးနေအော်ဝမ်းဆက်ကြီးပဲမဆိုင်ဘူးနော်ကြီးလို့ဆိုတော့အေးဟုတ်တယ်လက်လက်လက်ပတ်တကဲဒါလီနော်ဒါလီ73သိန်းနဲ့ယူမှဆိုချက်ပေါက်လာခဲ့အရင်အော်73သိန်းပဲတဲ့ရှင်မဟုတ်ဆွဲသီးချက်
ဆွဲသီးလေးပါနော်ကြိုက်တဲ့လူယူကြိုက်တဲ့သူယူပါတဲ့ဆင်ရရောက်တဲ့သူပေးမယ်တဲ့ဒီရက်နစတီနကကတော့18သိန်းနဲ့ဒါတော့နကအကတ်ပေါ့နော်ဒါလေးကနကအကတ်ပါဒါလေးက18သိန်းမှာဒီနကအကတ်လေးက18သိန်းနော်ဒါလေးကကျတော့73တိန်73တိန်က73တိန်ကငါကဟုတ်နော်ဆွဲဒီလောပြာဟာလေးဆက်ဆက်ပြည်လေးဟိုင်းအပန်းလေးဘဝထားစေပိတ်ထားတာဒါ360အပိတ်နဲ့ပိတ်ထားတာအကြည့်ရမလို့ခံဒီမှာ360အပိတ်နဲ့ပိတ်ထားတာနော်မမထပ်ပြောပြမယ်ဒီရက်တပွင့်ကျင်စီတပွင့်ကျင်စီအားလေးတကယ်ကိုဈေးတွေကအခုအရန်မြောက်နေပြီကိုအပြင်မှာနော်အဲ့ဒါကြောင့်မို့လို့ပါတစ်ယောက်ကတင်းတော့တင်းထားတယ်ပြောပြမယ်ဆယ်မှာဆယ်ရလွဲမှာဆိုလို့အော်မနေ့ကမှဆယ်ရလွဲမှာတဲ့ဒီမှာကြည့်နော်ဒီအလဲကပန်းရည်လေးတွေအားလေးတာကိုမိုးကောက်မှလေဒီရက်လေစပင်နာပန်းရည်လို့ပြောလိုက်တာလေဈေးရလေဟိုးအပေါ်မှာကြီးပဲတကယ်ပြောတာမိုးကောက်မှာဆက်လေပန်းရောင်လေးများဟိုကြိုက်လို့ဝယ်ချင်လို့မေးတိုင်းစပင်နာပန်းရောင်ဆိုဈေးရအမဟိုးအပေါ်ရောက်သွားအခုအမဒီပန်းရောင်လေးတွေထည့်ထားတာနော်စပင်နာပန်းရောင်လေးတွေတကယ်ဈေးကြီးရဒီမှာဒါလေးတွေဒီမှာအညံ့စိမ်းလေးတွေဒီမှာပန်းရည်လေးတွေအကုန်ဈေးကြီးတဲ့ဟာတွေကြီးပဲထည့်ထားတာဒီမှာဒီဟာလေးတပွင့်နဲ့အခုဒီမှာဘာ20လောက်တန်နေတဲ့တိတဲ့တာဒါစိန်ဘူးရှိရဲ့ရွှေဘူးရှိရဲ့အာ300နဲ့မှ60နော်ဝယ်တဲ့သူတန်ပါတယ်ဝယ်တဲ့သူတန်ပါတယ်အလဲကပြောင်ကောင်းစိန်လေးရလဲစိန်တောက်နေတာပဲကြည့်ဦးအရင်တော့ပြောင်ကောင်းစိန်လေးရှမ်းလာတော့လာတော့တန်တော့ကဲ360အပိတ်ကလေးနဲ့လူရှင်နဲ့ဆို360အပိတ်လေးယူပါရှင်ရှင်စိတ်လက်ဆော့ပြခိုင်းတာဟုတ်ကြားစိတ်လက်ဆော့ဟုတ်ကြားလိမ့်ဆော့ဩကြားစိတ်လက်ဆော့ကဲရေးလေးလက်ဆော့မှရတော့မှအားလေးလက်ချဘူးဘူးလက်ဆော့လေးရှိသေးလားရှင်ဘူးဘူးလေးလက်ဆော့လေးသမီးခုနက55နဲ့ပေးထားတဲ့လက်စွပ်လေးရောဒီမှာဒီရဥစ္စာပန်းရည်လေးရှိမယ်ဒါလေးက28သိန်းနဲ့4တန်းဘယ်သူကလဲဘိုင်လက်ဆန်ရဲ့ထပ်ကိုစိတ်ကောင်းဖြူပါလေလားထပ်ကိုစိတ်ကောင်းဖြူပါလေလားรูบี้รูบี้นักกวยไม่จันเนาะมารูบี้เนี่ยต้องมีชาวบ้าน55ไร่แต่นี่ประมาณนี้ฉี่ช่าไล่มั้ยเตียโอเคชินชอบเยอะเนี่ยดีมาดีแล้วกอกกะเลยันตันน่ะเนาะที่โจ้เล่เนี่ย134บาทရှင่ดีมาฉิเสียลิဒီတီတီယာလေးလက်ချစ်စရာလေးဒါလေးဆို40ကျော်လေးပဲဘလောက်ချစ်ဖို့ကောင်းလဲဒါလေးဝယ်ရမှာဒါလေးချစ်စရာလေးလက်ယူဒါလေးယူမလားပူရှိနောက်တော့လေးဒါလေးဆိုအေးအေးနဲ့အန်ကိုက်ဒါလေးချစ်စရာလေး59သိန်း59သိန်းမှာရှင်ကျတဲ့ဝေးရှော့နေအောင်เนาะညနာလေးအောင်လည်းခြောက်ပါဟိုထမင်း၄-၅ရက်မစားတဲ့အကျိုးဝါပါလဲဆိုညနာအစိတ်တောက်တော့တက်တာဝါအန်းနာလေးရောင်နာတော့တက်တာဝါဒီဟာကြီးအရန်မတက်လာတော့စိတ်နှကတ်တွေပြပေးမယ်အရန်တန်တဲ့ဈေးနှုန်းတွေနဲ့ပေးမှာ30ကျော်လေးတွေပြပေးမယ်ဒီမှာဒါလေးတွေဆို30ကျော်လေးတွေပဲ30ဘလောက်ကျော်လဲမမေးနဲ့တိတ်မကျော်5သိန်း6သိန်းလောက်ပဲကျော်နော်ဒီမှာယောက်ျားလေးလက်စွပ်ရူဘီလက်စွပ်ဗာချန်လေးနဲ့မင်းဟုတ်ရူဘီလက်စွပ်လေးတွေဒီမှာကျန်တယ်ဒါက20ကျော်ဒါက50ကျော်ပါဟိုဟာလေးခဏနေကျန်လိုက်ကသိမ်းရတော့မယ်ဆိုတော့ခါကျတော့အခုညံပြောပြ55သိမ်းဒါက28သိမ်း28သိမ်း4000 55သိမ်းပေးထားတာနော်ဒါယောက်ျားလေးလက်စွပ်ပါ
တောက်ကြားလေးလက်စွပ်ဒီမှာများနှက်ကက်လေးဒီမှာပြပေးမယ်ဒီဟာလေးကဈေးလေးတင်ဆက်လိုက်ဒါလေးက83သိန်းမှာဒါလေး88သိန်းလေးတာဟုတ်ဒါလေးက88သိန်းဒါ83သိန်းဒါ88သိန်းမှာဒါလေးလာလာဒီဟာရင်ငန်းမှုနှက်ကက်တသမီးဒီမှာပြော့ဒီဟာလာခုနကအများနဲ့ကက်လေးပြပြီးပြီနော်ဒီမှာဒါလေးက88သိန်းအရန်လာတယ်ဒါလေးက83သိန်းအရန်လာတယ်ဒီမှာဒီရဥစ္စာလေးတန်တယ်တကယ်ဦးတန်တာ40ကျော်လေးနဲ့ပဲသမီးသားလျှော့ပြီးတော့တွက်ကြည့်လိုက်ဒါလေးလျှော့ပြအောင်မခုတွက်ပြီးနေအရန်လာလို့40အတိပဲရောင်းမိတာရှင်အဲတန်တယ်ဒီမှာ40အတိနဲ့ပဲယူတဲ့ဒါလေးအရန်အရန်လာတော့40အတိနဲ့ပဲယူလိုက်တော့နော်40အတိနဲ့ပဲယူပါရှင်40အတိနဲ့ပေးလိုက်ပြီသမီးဒါလေးဈေးလေးပြောကြည့်ဒါလေးကကျတော့10သိန်းကျော်ဒါလေးက10သိန်း4000သမီးရှော့ကြည့်ပါအောင်10သိန်း4000ဘယ်လောက်ပြီးလို့ရလဲဒါလေးက10သိန်း4000 9သိန်းခွဲထားပေးမယ်ရှင်။ဒါလေး9သိန်းခွဲနဲ့ပေးမယ်တဲ့။ဒါလေး9သိန်းခွဲနဲ့ပေးမယ်တဲ့စိတ်နှက်ကကလေးနော်။ဟေး။ဒါလေးက15သိန်း7000 14သိန်းတိ။ဟုတ်ဒါလေးက14သိန်းနဲ့ပေးမယ်။ဒါလေးက9သိန်းခွဲနဲ့ပေးမယ်တဲ့။ဟုတ်။ပါဝါ။ဒီမှာဒါလေး14သိန်းခွဲနဲ့ပေးမယ်။14သိန်းအတိဒါက9သိန်းခွဲနဲ့ဒီမှာကြည့်ပါရှင်။ကြာရင်ချက်ပေါက်တယ်လာခဲ့နော်။ဒါလေးကကြတော့ PC တွေချက်เสียလေးဒါလေးတစ်လုံးနဲ့28သိန်းနဲ့9000 220မရှိတော့ငကတ်အကတ်ဆိုတော့ရှိရဲ့ငကတ်လည်းချက်ပေါက်ပါ220ဒီမှာ200လက်စွပ်လေးတော့ရှိသေးရဲ့နော်200လက်စွပ်လေးလိုချင်ပြောပါဟုတ်ဒါလေးကကြတော့18သိန်းနဲ့3000ပါရှင်ချက်เสียလေးဒီမှာ88သိန်းနဲ့3000မှာယောက်ျားလေးလက်စွပ်ကဒီမှာဒီမှာသူအောင်ဆွဲသီးလေးဒီကြောက်လေးတွေအရန်လာပဲထည့်ထားဒီမှာပါသူအောင်ဆွဲသီးလေးချစ်စရာလေးနော်သူကဈေးနှုန်းလေးကဘလောက်လဲ23သိန်းနဲ့9000နဲ့23တေးဥစီသီးလေးကြမ်းနာစားချင်လေးရလေးဒီမှာဒါလေးကကျတော့20နဲ့မှာ20နဲ့မှ28သိန်းနဲ့9000နဲ့ဒီမှာကြည့်ဒီမှာရှစ်ဆရာလေး28သိန်းနဲ့9000နော်ဟုတ်ကဲ့ရှင်ဟုတ်တရားနော်ဒါလေးရှင်ဩဒါလေးဟုတ်ဟုတ်တယ်ဟိုက14ဒီဟာ14သိန်းမှာဒါလေးက14သိန်းမှာနော်ဒီဟာ9သိန်းခွဲနဲ့ပေးမှာဒါ14သိန်းနဲ့14သိန်းတော့ဟုတ်တယ်ရှင်ဒါ9သိန်းခွဲဒါ14သိန်းဒါလေးလားဒါလေးလားဒါ28သိန်းမှာချွတ်ကိုမချွတ်ဘူးကွာ28သိန်းကိုဘယ်လောက်လျှော့လို့ရလဲ25ပဲပေးလိုက်မယ်ရှင်ကဲ25သိန်းနဲ့ပဲပေးမယ်တကယ်ကိုလှတဲ့အကြောင်းလေးတော့ဒါလေးက25သိန်းမှာဒီမှာဒါလေးဟုတ်450ပြောထား44တဲ့ใจတူဟုတ်တယ်ဒီမှာဒါလေးလှတယ်400ကျော်လေးကအရန်လှလက်ကောက်လေးလည်းရှိရနော်ခုနကတော့ဝတ်ထားတာလက်ကောက်လေးလည်းရှိတယ်ဒီမှာ14နှက်ကက်ကလေးလည်းရှိရနော်သူကတစ်ဆက်လုံးမှာဘလောင်းမှမကြောက်ယူမယ်ဆိုရှော့ပေးအောင်မှာနာမည်ခေါ်ပေးပါတဲ့အီအီဖြူအီအီဖြူဒီဖြူ copy လိုက်ပြီနော်ဒီမှာပါရှင်ဒီမှာဟုတ်တွက်လက်စွပ်လေးလည်းရှိပါတယ်နော်ဒီမှာတွက်လက်စွပ်လေးလည်းရှိပါတယ်ဒီမှာလက်စွပ်ရယ်လက်ကောက်ရယ်ကျိုးရယ်နှက်ရယ်ရှိရယ်နော်ကြောက်ကြလေးဟုတ်ဒီမှာဒီဟာလေးအရန်စီးတန်တာပဲလှရယ်လေးဆွဲသီးလေးလည်းအရန်လှဒီလိုမျိုးချက်စရာလေးတွေလိုချင်လဲပြောနော်ဒါမျိုးလေးဆို10သိန်းဝန်းကျင်လေးတွေ10သိန်းဟုတ်ဟုတ်တယ်ဒါလေးတန်တယ်ကြည်လန့်အဝေးရကြည်တလုံးနဲ့လေးလိုပဲဟုတ်ပါလို့လက်စွပ်ကြီးကဘယ်လောက်နဲ့ထားပေးမှာလဲရှင်ထားပေးမယ်ထားပေးမယ်စက်ချက
16တိန်ထားပေးမယ်တဲ့ထားလိုက်တာ16တိန်နဲ့ထားပေးမယ်တဲ့ထားလိုက်တာဒါလေးကဲရှုတိန်ဝယ်ရမရတော့ဘူးเนาะ तू อ่ะ10တိန်ကျော်10တိန်ကျော်ကို तू อ่ะ9တိန်ခွဲနဲ့ကိုပေးလိုက်တာပါရှင်ရှင်ပို့ပေးရပေါ့ထိုင်းကိုပို့ပေးစင်ကာပူလည်းပို့ပေးရအဲ့ဒါလေး134တိန်300ပါရှင်134တိန်နဲ့300ပါအရန်လာတာဒီနှက်ကလေးတိတ်တဘောကြာပဲပေါ်လိုက်တာရမ်းပဲချစ်ရချစ်စရာနကပ်ပြောတာနော်အဲ့လေ98သိန်းနဲ့ထားပေးမယ်98သိန်းနဲ့ပေးလိုက်မယ်တဲ့ချီအောင်လှလိုက်တာဟွန်းအော်ဟုတ်ကဲ့ပြပေးမယ်တန်နဲ့တန်နကပ်ကိုဒီမှာဝမ်းဆက်ဝမ်းဆက်လေးအရန်လာရနော်ယူပါရှင်ဒီလိုလေးမြေရန်လဲဝုတ်လို့ရတယ်ပွဲလဲတော့ရဟုတ်သမီးဒီမှာဒါရပါလို့ထားဖြုတ်ထားပြောက်အောင်ဟုတ်ဒီမှာဒါလေးက14သိန်းအတိနဲ့ပေးထားတာနော်အရန်တန်တယ်ခုနကတော့ညီမလေးတယောက်ကြည့်ပြီးတော့ကြိုက်တယ်ဆိုယူပါ14သိန်းအတိနဲ့ပဲပေးထားပါတယ်ဒီမှာခရမ်းဆွဲလေးကိုလည်းချက်စရာလေးအသေးသေးဒီမှာခရမ်းဆွဲဒီလိုလေးလည်းချက်စရာလေးလှုပ်တော့လှုပ်တော့နေနဲ့နော်ခရမ်းဆွဲဒီမှာဒီလိုလေးဒါလေးကြိုက်ပြီလားကြိုက်တယ်ဆိုချက်ပေါက်သွားပေးပါနော်တမီခရမ်းဆွဲလေးအော်အေးဟုတ်တယ်ဆွဲသီးလေးချိပြီးသွားအဲ့ဆိုနကတ်တွေပြပေးရအောင်နကတ်လေးမဟုတ်သမီးအဲ့နာစိတ်နကတ်တွေပြောอ่ะစိတ်နကတ်တွေပြောသူညောင်းွားပြီလေအေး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 သူညောင်းွားပြီပေါ့နော်ကေဒီမာပြပေးမယ်ရော့ဟိုကေဒီမာနော်ရကူတယ်လဲဆုကပေးထားလို့ကျင်လာလေပို့ပေးပါတယ်ကဲနကလေးတွေပြပေးမယ်ကွယ်နကလေးတွေပြပေးမယ်ဒီမှာတအားချက်ဖို့ကောင်းတဲ့နကလေးပြပေးမယ်နော်ဒါလေးကိုပြပေးမယ်ဒါလေးက30နဲ့33သိန်း9000 33သိန်း9000မှာလက်တန်းလက်စွပ်လေးတဲ့တမိသားဒါမှရှော့ကင်စည်းလေးပြော29သိန်း4000မှာတဲ့ပန်းရည်ဓာတ်လေးနော်ဒါလေးချစ်စရာလေးသမင်းဒါလေး16သိန်း8000နဲ့ဒါလေးက16သိန်း8000ကိုလျှော့ရင်ဘယ်လောက်ကြမလဲ15သိန်းဒါလေးက15သိန်းမှာဒါလေး15သိန်းနဲ့ချစ်စရာလေးဒါလေး15သိန်းရတော့ဒါလေးအရန်တန်တယ်နော်15သိန်းနဲ့ဒါလေးယူပါ15သိန်းမှာရှင်10သိန်း5000ဒါလေးဆို10သိန်း5000မှာ10သိန်းနဲ့5000မှာဒါလေးကဘယ်လောက်လဲဒါလေးပဲကြိုက်တယ်ဒါလေး15သိန်းမှာရှင်15သိန်းချစ်စရာကောင်းတယ်เนาะအဲ့လိုမျိုးပုံစံလေးမကြိုက်ဘူးဆိုဒီလိုမျိုးလေးလည်းလာချစ်စရာလေးဒီမှာခရမ်းစွဲလေးက18သိန်းခွဲပါဒါလေး short အပီလေးပြောပြလိုက်ခုနတဲ့9000ဟုတ်ဒါလေးက18သိန်းနဲ့9000ဖြစ်ပါတယ်အဲ့ဒါလေးကိုဒီမှာစိတ်ကိုကြည့်လိုက်16သိန်းနဲ့ပေးမယ်တဲ့စိတ်ကိုယဉ်ကြည့်လိုက်နော်ဒီမှာစိတ်ကိုယဉ်ကြည့်လိုက်ခရမ်းစွဲရပါမှမဟုတ်ဘူး तू ကစိတ်နဲ့ရွှေနဲ့ရပဲကုန်တာနော်ကုန်ကြစရိတ်ကအဲ့လိုမျိုးပါရှင်အဲ့လိုမျိုးပါရှင်ရှိဝင်ရဲ့ချက်ပေါက်ထဲကိုသွားပေးနော်ရှိဝင်ချက်ပေါက်ထဲကိုသွားပေးပါရှိဝင်ချက်ပေါက်ထဲကိုသွားပေးပါဒါလေးက30နဲ့ဘလောက်ပေးမှာလဲ16သိန်းနဲ့ပေးမှာနော်ဒါလေး16သိန်းပါရှင်ကဲငကကလေးတွေဆက်ပြပေးမယ်နော်ဒါလေးဆိုတအားချက်ဖို့ကောင်းတယ်ဒီလိုပုံစံလေးတူဝေးလေးဒီလိုလေးလေးနားတဲ့ဒီအောက်ထဲလေးကနေပြန်ထွက်လာတဲ့မျိုးလေးဒါလေးဆိုဈေးလေးဘလောက်လဲတဲ့သမီး
29,900 မှာဒီမှာချစ်စရာလေးဒါလေးเนาะ29,900ကိုရှော့လိုက်မှာဆို28,000နဲ့ပြီးလို့ရတယ်တဲ့28,000နဲ့ပြီးလို့ရပါတယ်ရှင်ဒီမှာဒါလေးလည်းချစ်စရာလေးဒီမှာနက္ခတ်လေးတန်းလန်းလေးဒီမှာအနှီကျိုးကုန်းလေးကြိုက်ရင်ပြောပြီးတော့ဒါလေးဆို40ကျော်တယ်နဲ့ပြီးမှာ40ကျော်လေးကိုရှော့ပြီးအောင်မှာဗရန်များကျိုးလေးနော်ချစ်စရာလေးဒါလေးဆိုဆွဲသီးမလို့တော့ပွဲလဲဝတ်လို့ရတယ်နော်ကွယ်ဒါလေးဘယ်လောက်လဲ18,000ဒါလေးဆို18,000ပဲချစ်စရာလေးဒီမှာဒါလေးဆို18,000အေးဟိုမှာဖက်သေးတာလေးဆိုဝတ်ပြပေးမယ်နော်စက္ကန့်တိုင်းမှာအော်တလုံးစိတ်နက္ခတ်လေးမထက်ကုနာပြပေးရပဲဟောအော်ဒီမှာချီဒါလေးဆို20ကျော်လေးနဲ့ပဲပေးမှာနော်ဒါလေးဆိုရင်42တိုင်းဒါလေးကအပွင့်ကြီးရ42တိုင်းဒါလေးဆိုရင်ဒါလေးက28တိုင်းနဲ့9000ဒါလေးဆိုဒါလေးက28တိုင်းနဲ့9000မှာအမလီဒါရအတန်ညအရှိဒီမှာပါဒါလေးဆို28သိန်းနဲ့9000ပါနော်ဒါလေးဆိုတစ်လုံးနဲ့လေးအရန်လာတာဒါလေးစုစုလေးဒီမှာကြည့်တေးချာကြည့်ကြည့်တလားလားဒါလေးဆို28သိန်းနဲ့9000ရှော့ပေးအောင်ပါဘယ်ဟောအိမ်ကန်ဆိုလေးအော်ဒါလေးက16သိန်းစက်6သိန်းနဲ့ပေးထားတာเนาะသူ့မူရင်းဈေးက19သိန်းရှိပါတယ်19သိန်းကို16သိန်းနဲ့ပေးထားတာပါရှင်ဟုတ်ဒါလေးက63သိန်းမှာသူ့ရောင်တစ်ဆက်လုံးကဘယ်လောက်လဲခုနကမှဥစားလေးရလေဒီဗရံများကျိုးလားအော်ဒါလေးလား49ဆော့ပေးလိုက်52သိန်းနဲ့ပေးလိုက်မယ်တဲ့ဒါလေးနော်ဆွဆွေဒါလေး52သိန်းနဲ့ပေးလိုက်မယ်တဲ့ဒါလေးလာနော်ဒါလေးကအရေးတက်ကလေးပါနော်58သိန်းကို52သိန်းနဲ့ပေးလိုက်ပါမယ်တဲ့နော်52သိန်းနဲ့ပြီးမှာပါရှင်52သိန်းနဲ့ပြီးမှာပါကဲခိုင်းကြိုင်း like ကစင်းရတော့မှာဆိုမြားလက်စွပ်ကိုကြိုက်တယ်တဲ့ကဲကြိုက်ရင်ရပါမယ်ရပါမယ်ရှင်ဟုတ်တယ်ညာဟုတ်တယ်ရတယ်ဟောအေးရလာရဲအကုန်လုံးဒီမှာခန်းဆွဲထားလေးဆိုလေးဘလို့လာအပြင်မလေးကြောက်ရည်လေးကလေးဘလို့ပြောနည်းနည်းလေးခြုံတာပေါ့နော်ခြုံမှပူပွင့်အားကောင်းတာဖြစ်နေရခြုံလဲခြုံရဲပွင့်အားလဲကောင်းတယ်ဆိုဖြတ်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 နဲ့အောင်စိန်နဲ့ရောပြီးတော့ဒီလိုဖြစ်နေဒီလိုမျိုးခြုံတာဝမတက်ဆိုပူသဘောကြတယ်ဟိုမခြုံတဲ့ဟာကျတော့အယောင်ငိန်နေရလေခြုံတာကျတော့ဖြတ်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 နဲ့ဆူဆူလေးဖြစ်နေလာ53မှာသူရောင်တဆင်စာလေးကို53သိန်းနဲ့ပေးမယ်ခုနတော့ကလေးမတက်ပြထားတဲ့ဥစ္စာနဂတ်ကလေးရေဒီမှာဆွဲသီးလေးရေလက်စွပ်လေးရေ53သိန်းနဲ့ပေးမှာပါနော်ဒါလေးကို53သိန်းနဲ့ပေးမှာကြည့်ပေးပါဦးနော်ဒါလေး53သိန်းနဲ့ပေးမှာမလို့ကြည့်ပေးပါဦးရှင်ဒါလေးနဂတ်လက်စွပ်ဆွဲသီးလေးပါနော်53သိန်းနဲ့ပေးပါမယ်ဒါလေးဆို10သိန်းဝန်းကျင်လေးပလဲလက်ကောက်လေးရွှေလေးနဲ့ကြိုက်တယ်ဆိုပြောပေးပါဒီမှာဒါလေးဆိုရင်15သိန်းဝန်းကျင်လေးပဲ18သိန်းအဲ့ဒါလေးဝတ်ပြအောင်ဆိုနှစ်ကလေးချုပ်ပြီးတော့မွေးရတယ်ဟမ်ကြာတယ်ခုနကကြာပြီပြီကဲဒါလေးပြပေးပြီနော်ပြောကဲတခြားဟာလေးတွေပြပေးအောင်မယ်မြေဦးဒီမှာဒီလိုမျိုးချဲ့နှက်ခတ်အကြီးတွေကြီးကျင်နေဆိုပြောနော်100ကျော်တွေပေါ့150 180
ပြီးရင်ဒါလေးတွေဆို123သိန်းအဲ့လိုမျိုးလေးပေါ့နော်အစုံ100ကျော်တန်းနေရှိပါတယ်ရှင်ဒါလေးတွေလည်း100ကျော်ဒါလေးတွေကအပွင့်အကြီးတွေနဲ့လောက်ထားလို့နော်100ကျော်လေးတွေပါဒါလေးတွေအားပေးခြင်းနဲ့ဆိုလဲပြောပေးနော်ဒီနေ့ဟိမ4000မှာမရလိုက်ဘူးနော်သူကဆွဲချိုးအရှိလေးရတယ်ပေးလိုက်တော့အင်ဆန်တရလေးရှောက်ပြောနေရော့ဟုတ်ပါဒီမှာဒီမှာရရလားရှင်25သိန်းနဲ့ပေးလိုက်တော့ချက်ကြည့်လေစေးလိုက်ပို့လာပါမှာလက်တွေကင်ခါလို့အရန်လာအဲတလုံးနဲ့လေသူရောလက်စုကြည့်ပဲဆိုဘလောက်လဲတဲ့ဒါ30မရအောင်ဟုတ်ဒါလေး25နဲ့ယူပါတဲ့နာမည်ဘာတူလဲမမင်းဟေးဒါလေး25နဲ့ရရနော်တအားလာတဲ့စိန်လေးရလေနော်ဖြူဖွေးနေရပဲတော်တော်လာတယ်နော်ဒါလေး25သိန်းနဲ့မမေ25ယူလို့မှတ်ပေးပါနော်25ယူလို့မှတ်ပေးပါမမေရေ28သိန်း20အဂျိုးလေးပါဖြစ်တယ်အော်ဟုတ်မရပါဘူးရှင်မရလို့ပါနော်ရလို့ပါရှင်ကွန်မြူလိုက်ကွန်မြူလိုက်ထက်ကိုကြည့်ဘဝကလေဒီမှာဘောလီကျိုးအဖြူကိုဘလို့အုပ်တာလဲဆိုတာဒီလိုမရဘူးလို့လို့25ယူရဲ့နော်ကျေးဇူးတင်ပါတယ်ဟုတ်ပါဘူးနဂတ်ကိုပြောတာသူကဆက်လင်းဝါကိုရီးယားနဂတ်ငါကိုရီးယား25ပဲဟုတ်လားအေးဟုတ်တယ်နော်ဒီမှာဆွဲသီးလေးတွေ40ကျော်ဝင်းကျင်လေးတွေကြည့်ပေးပါအောင်เนาะဒီမှာ40ကျော်ဝင်းကျင်လေးတွေကြည့်ပေးပါအောင်ရှင်တင်းရိုလင်းကချက်ကို90တင်းရိုလင်းကချက်ကို90အကြီးတွေလည်းရှိတယ်အကြီးတွေတည်းအားမှအရန်လာတဲ့အကြီးမျိုးပြပေးမယ်ဒီဟာကြီးရောအရန်လာဒီဥစားကြီးဒါကစီးကတရာ42တိုင်ကဲကြည့်ပေးပါအောင်ဒါလေးတွေ40ကျော်ဝင်းကျင်လေးတွေအရန်လာရဲ့နော်တန်တန်လေးနဲ့လှလှလေးရွေးပြီးလိုက်မယ်ဒါလေးစုတ်ဘယ်လောက်လဲဟာဒါတန်လဲ38တိုင်ကျော်ပဲဖတ်လျှော့ပေးအောင်မနော်38တိုင်ကျော်ဘူးတမီနည်းနည်းလေးတွက်ပေးကြည့်ဒီမှာဒီမှာအရန်လာပြီးရန်တန်တဲ့ဥစားဒီမှာဟာလေးโอ้อะยันละบาเรอามีนะ56ตัง700นั่นมาเนี่ย34ชิมาๆๆๆมันลุกตับ34ตังหละครับ34ตังมาคุณน่ะว่าดาลี28อยู่25อยู่โยไล่ไปล่ะยีละได้ปูเนาะยีพี่พี่ล่ะอ๋อเย็บพี่ๆเอ๊ะพี่จะมาเนี่ยมาม่าเปลี่ยนเนาะมาเนี่ยเนาะดีอ่ะเลย25อยู่สู่ฉะปอกลาพี่ๆล่ะรู้ทีมา25อยู่กูเย็บไล่พี่อ๋อเอ๊ะๆพี่ๆอล้วยนี่มาซุโลทีมาดีองค์ษาเลียะนี่ GI เลยเนาะ GI อผุอตั่นเลยบา G color เลยชื่อบาเนาะดาเลียะ GI G color เลยชื่อดาลิสู300จ่อเลยเนาะดาลิไฉ่เตะสู่ฉะปอกกูลาแกไปบาผู่คุ้ยตั่นดีมาทีโลမျိုးนี่เนาะเปียงบ้องซิงละกောက်เตะเปียงบ้องซิงละกောက်เตะตะมิเปียงบ้องซิงละกောက်ကောင်းစိတ်ဟန့်ချိတ်ပြရတယ်။တရားကြောက်စိမ့်လား။အဲ့တကြောက်စိမ့်။ပေးအောင်ချက်เสียလေး။ကြောက်စိမ့်။အော်ဒါလေးမယူဘူးလား။မယူပြဘူးလား။ဒီမှာပြောင်းကောင်းစိမ့်လက်စွတ်လေးနော်။ကျွန်တော်ပြန်ဟန့်ချိတ်ပြရတယ်။တရားယူသွားပြီလား။ယူ။ဆိုတော့အဲ့ဒါယူတယ်ထင်တယ်။လက်ကယူလား။ဈေးချင်းပြနေတော့။ဒါလေးက50ကျော်ပါ။ဒီကမရှိတော့ဘူးတော့ခွာ။ဒါလေးချက်စရာလေးကြည့်အောင်ကြောက်စိန်လေးနော်ချက်စရာလေးပါဒါလေး9သိန်းနဲ့9တောင်ဟုတ်9သိန်း9တောင်
ဒါလေး9သိန်း9000နဲ့ဘယ်ဘက်လဲရမှာလဲလို့ကြည့်နေ啊ဩဒီလိုလေးဒီမှာပါဒါလေးက9သိန်း9000မှာကြောက်စိမ့်နေတော့အရန်ချစ်ဖို့ကောင်းတယ်ဥစားလေးအမထက်ကတော့ဒါလေးတန်နေထင်တာပဲ9သိန်း9000ဒါလေးက9သိန်း9000မှာကြောက်စိမ့်လေးပါနော်9သိန်း9000မှာရှင်ကြောက်စိမ့်လေးပါရှင်9သိန်း9000မှာရှင်ကဲအဲ့ဒါဆိုရင်ဒါလေးကြိုက်တယ်ဆိုလဲချက်ပေါက်ကိုသွားပေးပါမမထက်ကစင်ရတော့မှာမို့လို့ပါနော်စင်ရတော့မှာမို့လို့ပါဒါလေးလှရလေ9သိန်း9000နဲ့ချစ်အောင်ကြောက်စိမ့်လေးတွေချစ်စရာလေးတွေချစ်တာဒါလေးရှင်စပင်ကလာလာဒီမှာလေးဒီဟာလေးစိုးတာအော်နော်နော်အားရတယ်တမင်းဒီဟာလေးတမင်းဒါလေးလေးနော်နော်ရချက်ပေါ့တော့ဆက်လာဒီမှာဆက်ချက်လေးအေးဒီမှာလေးဒါလေးလေးပထမဦးဆုံးဟမ်ဒီမှာအဲ့ဟာလေးလာအေးဟိမလေးချစ်စုံလေးကြည့်နေရမမခက်ကိုမကြည့်တော့ဘူးလို့ထင်နေတာကြည့်တယ်33နဲ့ရမလားဆိုဘယ်ဟာလေးလဲရှင်33သိန်းနဲ့ရမလားဆိုနေစဉ်းစားလိုက်အောင်ပါဟိမလေးရေကျေးဇူးအများကြီးတင်ပါတယ်နော်မဟုတ်ဘူး33သိန်းဆိုတာထက်တီးရလေးလေ30ကျော်နော်ဟုတ်ပါဘူးလား42သိန်း33သိန်းဆိုရင်哦我好苦好苦好苦把它拉来打了这样来不好这样啦它冬在被它啊你冬在冬在它被啊都得屁屁都啦哦你在看你你好歹你在看出了没有啊你啊怎么了呢你妈打你啊啊现在打你你得表高兴你啊你ဟိုတရုတ်ကလာတဲ့ပြောင်ကောင်းစိမ့်လို့ဆက်ပြီးပြီးမဟုတ်ဘူးနော်ဒီရုပ်စာလေးကဒီပြောင်ကောင်းစိမ့်လေးကအရေလှတဲ့အရေလည်းနစ်နေရပဲအပြင်မှာဒါပေမဲ့ရွှေရလည်းဒီမှာအပြည့်ပဲနော်ရွှေရလည်းဒီလိုအပြည့်ပဲဆိုတော့ဒါလေးကိုမှ16သိန်းလားဟုတ်တယ်16သိန်းနဲ့ဆိုတော့အရန်တန်ပါနော်ဒါလေး16သိန်းရတော့ဝတ်ပျော်တာပေါ့နော်ဒါလေး16သိန်းခုနကတော့ယူမယ်ဆိုရင်မလာလို့ဆိုပြီးတော့မယူနဲ့ပေါ့အေးဟုတ်တယ်လာလိုက်တာဒီမှာဒီနီလဝမ်း14ရှိမယ်နော်တအားလာတယ်ဒီမှာနီလဝမ်း14ရှိတယ်အရန်လာတယ်ဒီဟာလေးတစ်ချက်လောက်ကြည့်လိုက်မယ်နော်နီလာဆွဲသီးလေး20ထားပေးဘယ်ဟာလေးလဲမရှိတော့ဘူးယူဝိုင်းလေတမိနီလာဆွဲသီးကယူဝိုင်း23နဲ့30ထားပြီးတယ်30 20ဟောမဟုတ်ဘာဒါလေး43သိန်းမှာနီလာလေးကနည်းနည်းချိုရနော်ဒါပေမဲ့သူ့ရဲ့အချိုအားကြတော့သူကသူ့ရဲ့သဘောကဒီတိုင်းပဲသူကသဘာဝအချိုလေးပဲ27နဲ့ပေးတာဟုတ်အေးဟုတ်တယ်လေးဟုတ်တယ်27နဲ့ပထမဆုံးယူထားသေးရဲ့လေမဟုတ်လားသူတို့ပဲ27ယူလို့ဆိုပြီးပြောတာလေဟုတ်တယ်ဟေးอ๋อเอไอ้อะไรตั่บไปมั้ยเนาะตะมี้ตาลีอกုံตั่บละดี14โหเปียวไปมั้ยนักแกกะลีอ่ะ68ติง9ตังพี่มาลีอยังล่ะ68ติง9ตังซวยตีลีอ่ะจ้าတော့43ติง9ตังเลสุลีกะบะลาวละ37ติงตังตาลีอ่ะ37ติงตังอารมณ์โห140ตะไถ9ตัง140 39ตังเนี่ยช่อไปไล่ยิง125ตะอสิทธิ์เนี่ยไปไล่เหมือนเด้ตู้อย่าง24เปลี่ยนเปียวบ่แม่นရှင်มิตาลูกบ่าရှင်นี่อ่ะ16เนี่ยไปไปท่าล่ะရှင်ปฐมตะอย่างแล้วมีอ๋อดาลี่อ่ะ16ตังเนี่ยไปไปท่าล่ะเด้ဟုတ်တယ်လीตูเหมียวပြောด่าอีโหเว้ตูรู้เว้เบนาตั้วไอ้เปียวเนี่ยมาไม่ติดอ่ะ16ดา16ตังเนี่ยไปท่าล่ะเนาะดาลีโอတော့အဲ့လိုမစိမ့်ကားသွားနဲ့เนาะ16သိန်းဆိုဈေးစစ်ပြီးတော့မှเนาะ20ကျော်တအားချော့ပေးလိုက်တာရွှေဘိုးတော့မရှိဘူးယူထားတာရွှေတွေတလောက်အများကြီးကို16သိန်းနဲ့ရမလားเนาะဒါရွှေတွေရွှေဘိုးပဲရှိရဲ့ဟေးဘယ်လောက်ဟုတ်တယ်အဲ့ဒါ30ကနေ33 33ကနေ35တက်လာတာဈေးက49
ဒီစခွန်နဲ့ကိုယ်ဟဲ့ဟဲ့ဟဲ့39အပိတ်နဲ့ပေးလိုက်မယ်တကယ်4သိန်းပဲกว่าတော့တယ်เนาะညီမငေးရေညီမငေးစွစွရေ4သိန်းပဲกว่าတော့ရေမမထက်ဆင်းရတော့မှာเนาะ line จ่าว่ามาဆိုလို့အရန်จ่าနေဖုန်းကတအားပုနေဒီဟာလေးเนาะဒီဟာလေးဖြုတ်လိုက်တော့အရန်ပုอ่ะခဲဒီမှာဒါလေးဒါလေးဒီဆွဲတီးလေးရေနှက်ကကလေးရေလက်စလေးရဒီမှာတရအစိမ့်နဲ့ပေးထားတာအတန်နဲ့เนาะချစ်စရာလေးတရအစိမ့်နဲ့သူများရှိမှာသားဝင်ဒီလိုဆွဲဒီလေးတောင်မှတရကြောပေးရမှာเนาะတရကြောပေးရမှာချစ်စရာလေးပါဟေး38ထားတဲ့မဟုတ်ဘူးတဲ့အဲ့ဒါ तू ကအလကားအဲ့ဒါအကောင့်တူကြီးနဲ့ရှောင်းနှောက်နေရတဲ့ جماعه ပစီ چھن ပစီရှင်ဒါလေးယူလိုက်လေတရားအစိမ့်နဲ့ချစ်စရာလေးလှလုံလို့เนาะဒါလေးချစ်စရာလေးဒါလေးရလေ450ကို430နဲ့ပေးလိုက်မယ်ရော့ဒါလေး430နဲ့ပဲယူလိုက်တော့430နဲ့ပဲပေးလိုက်ပါပြီရှင်ဒီလောက်တောင်ကုန်အကြီးကြီးကိုသူကလက်စွပ်လဲရှိရဲ့လက်ကောက်လည်းရှိတယ်เนาะကဲဒါလေး16သိန်းယူခြင်းနဲ့လို့16သိန်းယူလို့ဒါပြောချလိုက်ပါတော့ဟဲ့မကြောက်ဘူးလားပြန်အမဝေးကိုမျိုးလိုက်ဟဲ့အာနာတာဆင်းတော့ခဏ45ပဲဟာကြီးလဲအော်ရတယ်ရောက်ပြောတာ15သိန်းကြည့်ဘာသာစီးရโอ้ซะชิดเองมีเนี่ยชาเตยาเดโอ้ปงปุ๊ดตัวละ4มาแล้วเนี่ยโอเคโอ้นี่ปงปุ๊ดตัว4มาแล้วโอเคโอ้ตรงมาดูอีตรงจะไปเอาเอาลูกขา55ไปไล่ไปชิไอ้เป็ดนี่ใช่ป่ะแก55ไปไล่ไปไอ้เป็ดนี่55ตั้งอยู่โลเยไปไล่เย็นน่ะปีชวยหลอ35သိန်းနဲ့ဒါရေးလိုက်ပါတော့ရှင်ရှင်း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 35သိန်းလို့ဒါရေးလိုက်ပါတော့ရှင်ဟုတ်ပါတယ် violet ဆန်ရမ်းတော်တယ်နော်အရမ်းတော်တယ်နော်ညနေလေအစီတွေပြန်နေစီတွေပြန်နေပြီနော်แก15ตั้งอยู่โลเยไปတော့เนาะตั้วတော့มั้ยมันทั่วหมดทั้งซวยจูนี่บล็อกเลย430เนี่ยแท้ก็แผ่ไปไล่ไป400เนี่ยถ้าซีอันตรายอยู่430เนี่ยไปไปได้มั้ยเนาะถ้านี่430เนี่ยอเป็ดอยู่ไล่တော့ตัวดิมาเล็กกောက်นี้ဆိုလဲရှော့ပြုံးมาလက်စွတ်လေးဆိုလဲရှိသေးတယ်သူက1ဆက်လေးရအောင်လုပ်ပြီးมาဒီလက်ရှိတဲ့ချက်ပေါင်းပါပြောလို့ရချက်ပေါင်းလာလား38ဆို39ဆိုပေးထားဟုတ်တယ်မလား39နဲ့ပဲနောက်ဆုံးယူလိုက်တဲ့ဟမ်မိုးဘောမိုးတော့နာမည်တွေလည်းအစမ်းပြားတယ်တော့ဒီမှာ39သိန်းနဲ့ပေးလိုက်ပြီဆိုတော့အရန်တန်သွားပြီเนาะ No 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 ပြုတ်ကြအောင်မှတမျိုးပေါ်တယ်ကဲအဲ့ဒါဆိုရင်ဘာလုပ်ရမှာလဲခြုံထားตั๋วတော့มั้ยเอ้อล่ะဆိုလို့ရှိရင်ไบไบလောက်ရတော့มั้ยเนาะ 3.8k ရောไบไบလောက်ရมาတော့1မျောတတိုင်းစင်းမိတ်ဆက်ออกมาล่ะอีซันဒီมาซะได้ฉิยะได้อีซันเนาะไอ้ซันอย่างฉุบกองน่ะเนา
တရန်တပေါ်ကောင်းတယ်ဒီမှာရွှေယူဝန်းမှာလက်လီလက်ကရရဲနော်လက်လီလက်ကဆိုင်နေရဒီလိုမျိုးဟိုအထယ်လေးတွေဆိုရပြီဆိုအများကြီးလာယူကြတာလို့မျိုးရန်တပေါ်ကောင်းတယ်ဒီမှာလူကျင်တဲ့သူတွေဆိုင်ကိုလည်းလာလို့ရတယ်36လမ်း64 65ကြောင်းเนาะအားလုံးပဲလာယူလို့ရပါတယ်လာဝယ်လို့ရတယ်အပြာလက်စွပ်လေးလားအပြာလက်စွပ်လေးက32သိန်းတထောင်မှာ33သိန်းတထောင်ဆက်ငါနဲ့ရမလားတဲ့တမော်ဒီဒီနားမှာချထားဘယ်ရောက်သွားလဲချက်ပေါက်ရောက်သွားပြီဟောချက်ပေါက်မှာဆက်လိုက်ယူမယ်ဟုတ်လားချက်ပေါက်မှာဆက်လိုက်ယူမယ်သူရှိလို့ပါနော်သူရောင်လေးတွေရောမေးနေသေးဗောအေးရော့ရော့ချက်ပေါက်မှာအများကြီးအဲ့လိုမျိုးတခါတည်းအသွဲလိုက်ယူမဲ့သူရှိလို့နော်အဲ့ဆိုမမထက်စင်တော့မဆွနော်ပါမဆွန်း 3.7 ညာနော်ဟွန်းဆိုင်ချက်တဲ့အဲချက်စီရလေးဖုံးပြီးမဲဖောက်ပေးလိုက်မယ်တဲ့ဟုတ်တာပေါ့မဲဖောက်ပေးမယ်ခေါ်ချင်တဲ့လူခေါ်9010ရောက်กว่าကဲ9010ရောက်တဲ့ယေး9010ရောက်တဲ့အေးဟေးဟေးငါတော့ဆယ်ရောက်ဆိုဘာလေးဖွဲ့ရမလဲစဉ်းစားလိုက်အောင်ပါကဲကျွန်တော်တောင်းရင်နေအမျက်ပြရရှင်ဟုတ်ဒီ300ခိုင်တော့အဲ့ဒီရေးပေးကဲရွှေရည်ဝန်းကတဲ့သုံးနှစ်နေ300ခိုင်တော့အမျက်ပေးတဲ့ဆိုတာရေးပေးပါတဲ့ဆယ်ရောက်ကနေစပြီးတော့နောက်10ရောက်ကိုထပ်ရွေးလိုက်မယ်တဲ့နော်မထက်လို့လိုက်အေးရေးပေးမယ်နော်သုံးနှစ်နေရင်ရွှေရည်ဝန်းက300ခိုင်တော့အမြတ်ပေးနေပါတယ်ဆိုတဲ့ဥစ္စာလေးကိုရေးပေးကြပါ9010ရောက်ကဲဆင်းငံနေလေး10ရောက်ကိုနာမည်ခေါ်သွားပေးခြင်းလို့เนาะကဲခေါ်သွားပေးပါမရှင်ကဲအခုချိန်မှာလူကများတာတဲ့ဟုတ်တာပေါ့ 3.8k ဟုတ်ပါတယ်ရှင်ဟုတ်ပါရဲ့ရှင်ကေဒီမှာဒါလေးဆိုရန်ချက်ဖို့ကောင်းပါတယ်ဆိုနေမှာဆက်ဆရာကဟုတ်လားပရိစိတ်ချလိုက်မယ်เนาะ15စစ်ပြီးမလာတဲ့သူကျွန်တော်တို့ချက်တော့ဟုတ်ပါဘူးဟုတ်ရည်လိုက်တော့နကကလုံးကဲဆိုင်ကြီးနော်ဆရာပြပါတယ်နော်ဆိုင်ကြီးဒါလေးဆိုဆက်ဆယ်ရင်းကြော်ပဲရှင်ဆိုင်ကြီးနော်မှတ်ထားပြလိုက်နော်ဆိုင်ကြီးဟုတ်ဆိုင်ကြီးပြီးတဲ့နာမည်မှတ်ချက်နော်အေးတဲ့မတ်အေးဘာပုံနဲ့လဲတခါပြောအေးဘုရားပုံလေးနဲ့ဘုရားပုံလေးနာမည်အေးချစ်ရီမောင်ချစ်ရီမောင်နဲ့ယောက်ျားလေးပကွက်လေးနဲ့ယောက်ျားလေးပကွက်လေးနဲ့cherry pew တဲ့နပုံကမာလေးပုံကမာလေးပုံနပုံပကျကျတကူကြွားဝင်ဝင်းဝင်းဝါဝါဝင်းဝင်းဝါဝါတဲ့ကမာလေးမေးထောက်နေပုံနဲ့ကမာလေးမေးထောက်နေတဲ့ပုံနဲ့မာလာမြင့်နဲ့ကမာလေးအကြီးနဲ့ရောက်နေတဲ့မလီလောက်လိုက်တာချင်းဇွန်ဇွန်နဲ့နော်ကမာလေးပုံဝါစပင်းလောက်လိုက်တာအရင်မှဒီမှာချေအောင်ခဲနေအောင်စိတ်ငယ်ညိုလေးငယ်တဲ့ဟာဒါလေးတန်တော့ပဲဒါ93သိမ်းမယ်ဒါလေး93သိမ်းမယ်နော်စိတ်ကြီးဖိုင်လက်ဆန်ဖိုင်လက်ဆန်တင်မူ UCH တင်မူ UCH တင်မူ UCH ကဲဆယ်ရောက်ပြည့်ဝပါပြီရှင်ဆယ်ရောက်ပြည့်ဝပါပြီရှင်ကဲပြေဝါပါပြီရှင်ကျေးဇူးများကြီးတင်ပါတယ်ရှင်ဤတုံစပင်လေးခါပြန်လိုက်ကောက်တာနော်ပြန်អော်ပေးမယ်တဲ့မတ်အေး
cherry on cherry on cherry pew cherry pew win win wa တဲ့မာလာမြင့်တပိစာပြောလာစွန်းစွန်းညိုလေးငယ်ညိုလေးငယ်တဲ့ပပပဖြူဖာယိုလက်ဆန်တင်မျိုးယူတင်မျိုးယူကျေးဇူးများတင်ပါတယ်ရှင်ဒီနေ့အားပေးကြတဲ့ခန္ဓာရဲ့ရှိရသားသမီးပြည်သူပြည်သားအားလုံးပဲမိဘပြည်သူတွေအားလုံးကျမ်းမာချမ်းသာကြပါစေစိတ်ချမ်းသာကိုချမ်းသာနဲ့အန္တရာယ်ကင်းပေးရှင်းကြပါစေအလုတ်ကင်နေစားတတ်တဲ့ကိုတိုးတက်ပြီးတော့အောင်မြင်ကြပါစေအဆင်ပြေချောမွေ့ကြပါစေလက်တွေရွှင်ငွေတွေဝင်ကြပါစေရှင်ကဲကျေးဇူးများတင်ပါတယ်နော်အားပေးတဲ့အတွက်ကျမ်းမာချမ်းသာပါစေကျေးဇူးတင်ပါတယ်အားရကတုကိုဆိုင်မတ်拜拜မနေ့ထက်ကြိုင်မြေမျိုးသွားပြီးတပတ်ခါကြိုင်မြေမျိုးကအိမ်ကရံမြေခွက်လေးတွေအားပေးချပါအောင်နော်အခုသွားရောက်မဲ့မြေမျိုးမှာရောက်မဲ့မြေခွက်တွေရလေသူကအိမ်ကရံကရံမှာပါပြီးသားမြေခွက်တွေနော်အိမ်ကရံမှာပါပြီးသားမြေခွက်တွေပါရှင်拜拜အိမ်မလာလာမကြပါစေရှင်